အားလုံးပဲမင်္ဂလာပါကျွန်တော်တို့ Freedom Fighter အဖွဲ့အနေနဲ့ပတ်စံပုံတူနေ့ညတိုင်းပြုလုပ်နေကြဖြစ်တဲ့လေးမျက်နှာစကောင်းဝိုင်းအစီအစဉ်အနေနဲ့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ကဒီနေ့အစီအစဉ်ကို Moderator ဖြစ်လုပ်သွားမယ်ခဲ့ထပ်ပါဟိုကျွန်တော်ဒီနေ့ကတော့ဟိုပုံမှန်စကောင်းဝိုင်းအစီအစဉ်လေးလိုမျိုးမဟုတ်ပဲねဟိုကျွန်တော်အထူးအစီအစဉ်ဖြစ်ပါတယ်ဒီနေ့ကတော့ဒီ debate ပေါ့နော်ဒီပမာဒီနေ့ဖွဲ့စည်းတင်တာမတင်တာဒီကနေ့ပတ်သက်ပြီးကျွန်တော် debate ပြုလုပ်သွားမှာပါဆိုတော့ဒီ debate နဲ့ပတ်သက်ပြီးကျွန်တော်တို့ဟိုဘာကြောင့်လုပ်ရလဲဆိုတာနည်းနည်းရှင်းထားချင်ပါတယ်ဟိုဒီကျွန်တော်တို့ဒီပြီးခဲ့တဲ့နှစ်တခြားလုံးလေကျွန်တော်တို့ဒီကျွန်တော်လေးမျက်နှာစကောင်ဝိုင်းအနေနဲ့ဒီဒါလောက်တေးစကောင်ဝိုင်းနဲ့ကျွန်တော်ပုံမှန်လုပ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တကယ်အပြင်မှာတော့ဒီຫນွေဥတော်လည်းစာဖြစ်တဲ့နောက်ပိုင်းမှာပို့ပြီးတော့ဒီဒါလောက်တေးလုပ်ဖို့အထူးသဖြင့် debate လုပ်ဖို့ပို့ပြီးခက်ခဲလာတယ်ပေါ့နော်ဒီလိုမျိုးမတူညီတဲ့အမြင်မျိုးခလဲဖို့ဆွေးနွေးဖို့ခက်ခဲလာတယ်ဆိုတော့ဒါကိုလည်းကျွန်တော်တို့ဒီဆွေးနွေးမှုပေါင်းနေကျင်းလာတဲ့ပြဿနာရှိတယ်ပေါ့နော်ဒါကိုကျွန်တော်တို့ဟိုတနည်းတစ်ပုံပြန်ပြီးဖန်တီးချင်တာလေးပါပါတယ်နောက်တစ်ခုကဒီနေ့ဆွေးနွေးမယ့်အကြောင်းအရာပေါ့နော်ကျွန်တော်ဒီဗမာပြည်နယ်ကိစ္စပေါ့နော်ဒီဗမာပြည်နယ်ကိစ္စဆိုရင်လည်းကျွန်တော်ဒါဟိုနှိုင်းယှဉ်စဉ်းစားမယ့်ဟိုသုံးဟိုချင်းချင်းစဉ်းစားမယ့်အပိုင်းတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒါတွေမှာကျွန်တော်ဆိုရှယ်မီဒီယာမှာဆွေးနွေးရတဲ့အခါမှာအများစုကဟိုအုပ်စုတွေပဲကွဲသွားကြတယ်ပေါ့နော်ဟိုထောက်ခံတဲ့သူနဲ့မထောက်ခံတဲ့သူတွေအုပ်စုတွေပဲကွဲပြီးဒီကနေကျွန်တော်တို့ဖြေရှားဖို့ခက်လာတယ်ဒီအကြောင်းတွေဖြစ်လာတယ်ပေါ့နော်ဆိုတော့ဒီကနေကျွန်တော်တို့ဒီ debate ကရည်ရွယ်ချက်ကတော့ဒီမတူညီတဲ့အမြင်တွေစဉ်းစားချက်တွေဒီပေါ်ကနေကျွန်တော်တို့ဘာတွေကျွန်တော်တို့သင်ယူလို့ရမလဲဘယ်လိုမျိုးစဉ်းစားချက်တွေဖြစ်မလဲပေါ့နော်ဘယ်လိုမျိုးပိုကောင်းတဲ့အဖြေတွေရမလဲဒီလိုမျိုးစဉ်းစားချက်တွေကနေကျွန်တော်ပို့ကျွန်တော်ရဲ့ပေါင်းစည်းမှုတွေစုဖွဲ့လှုပ်ဆောင်မှုတွေဘယ်လိုမျိုးမြင့်တင်မလဲပေါ့နော်ဒီလိုမျိုးဖြစ်ဖို့ကျွန်တော်ရှိရပါတယ်ဆိုတော့ဒီနေ့လောက်သွားမဲ့စကောင်းပုံစံလေးလည်းရှင်းပြထားခြင်းပါတယ်စကောင်းကကျွန်တော်အပိုင်း၃ပိုင်းရှိတယ်ဒီ recording ပွားတဲ့တောက်လျှောက်မှာပေါ့နော်ပြီးသွားရင်တော့ recording အပြီးမှာတော့ဒီအလွတ်ဆွေးနွေးရဲ့ session ကျွန်တော်ပုံစံအတိုင်းရှိပါတယ်ဆိုတော့ဆက်ဆွေးနွေးခြင်းတဲ့သူတွေအတွက်ပေါ့နော်ဒီစကောင်းဝိုင်းလောက်သွားမဲ့ဒီအပိုင်း၃ပိုင်းပထမအပိုင်းကတော့ဒီဖိတ်ထားတဲ့ speaker ၄ယောက်ရှိတယ် speaker တွေကိုကျွန်တော်တစ်ယောက်ချင်းစီ9မိနစ်စီဖွင့်ဆွေးနွေးသွားမှာဖြစ်တယ်ပြီးသွားရင်တော့ဒီဒုတိယအပိုင်းကတော့အမေးအဖြေခံတာဖြစ်တယ်အမေးအဖြေရောဝင်ပြီးဆွေးနွေးလို့လည်းရပါတယ်ဒီတက်ရောက်တဲ့သူတွေအနေနဲ့ကိုယ့်ရဲ့အမြင်တွေအကြံပြုချက်တွေအမေးနေခွင့်နေရှင်ဆွေးနွေးလို့ရတယ်လူတွေလည်းဆွေးနွေးလို့ရတယ်ဟိုပုံကိုယ်ရေးတိုက်ခိုက်တာမျိုးမပါဘူးပေါ့နော်ပြီးတော့ဒီအပြုသဘောဆောင်မှုနဲ့ဒီဆွေးနွေးချက်တွေဖြစ်တယ်ဆိုရတယ်ကျွန်တော်အချိန်ဟိုတော့အတက်နိုင်ဆုံးတို့လူရင်းပြောပေးဖို့ပဲပေါ့နော်နောက်တော့အပိတ်ပေါ့နော်အပိတ်ကတော့ဒီခုနစပီကာတွေကိုကျွန်တော်တို့ဒီဖြောင်းမြန်အလှည့်ပေးပြီးတော့ကျွန်တော်တို့အပိတ်5မိနစ်စီကျွန်တော်ပြောပြီးတော့ပိတ်မယ်ပြီးကတော့ကျွန်တော် recording ပိတ်ပြီးရဲ့နောက်ပိုင်းမှာဒီလိုကအလွတ်ဆက်ပြီးဆွေးနွေးခြင်းနဲ့ဆွေးနွေးကျွန်တော်ဆွေးနွေးတဲ့အချိန်တစ်သက်ရှိတယ်ပေါ့နော်အချိန်မှာတော့ speaker တွေကတော့ဟိုရှိကြမှာရှိနေပေါ့နော်ဒါကတော့ဟိုတသက်ကျွန်တော်အလွတ်ဆွေးနွေးခြင်းဖြစ်သွားမယ်ပေါ့နော်ဆိုတော့ဒါကတော့ဒီစကောင်းပုံစံလေးကိုကျွန်တော်အကျဉ်းလေးရှင်းပြဖြစ်ပါတယ်ဆိုတော့ကျွန်တော်စလိုက်ပါတော့အားလုံးလည်းစောင့်နေကြပြီဆိုတော့ဒီနေ့စကောင်းဝိုင်းပေါ့နော်ဆိုတော့ဒီဗမာပြည်နယ်ဖွဲ့စည်းတင်ပြီလားပေါ့နော်ဗမာပြည်နယ်ဒီဖွဲ့စည်းဖို့ကျွန်တော်စဉ်းစားချက်တွေလည်းအများကြီးရှိကြတယ်ဒီဒိုင်းသူရေးခြေခံတဲ့စဉ်းစားချက်တွေလူမျိုးကြီးဝါဒကိုတိုက်ဖြတ်ဖို့အတွက်စဉ်းစားချက်တွေစသဖြင့်စဉ်းစားချက်တွေရှိကြတယ်တစ်ဖက်မှာလည်းဖွဲ့စည်းတဲ့အခါမှာပြဿနာရှိနိုင်တယ်ဆိုရင်စဉ်းစားချက်စသဖြင့်ဒီနေ့ခေါင်းစဉ်မှာအဆိုဘက်ကရောအခြေဘက်ကဆွေးနွေးမဲ့သူတွေရှိကြတယ်ပေါ့နော်ဆိုတော့ကျွန်တော်ပထမစဉ်းစားချင်းဒီspeaker အနေနဲ့မတ်ငြိမ်းပြီးကိုဖိတ်ချင်ပါတယ်မတ်ငြိမ်းပြီးကတော့ဒီအားလုံးလည်းဟိုတည့်ရလည်းတည့်ချလိမ့်မယ်ပေါ့နော်ဒီຫນွေ online မှာပါဝင်နေတဲ့လူငယ်တယောက်ဖြစ်တယ်ပြီးတော့ဒီတိုင်းသားအရေးဖက်ဒရယ်အရေးပြီးတော့လည်းနိုင်ငံအရေးဒီအပိုင်းတွေမှာလည်းလေ့လာနေသူတို့ဖြစ်ပါတယ်ဆိုတော့ကျွန်တော်မဲ့ငင်းပြို့ဖိတ်ခေါ်ပါတယ်အခွင့်9မိနစ်ဆွေးနွေးဖို့ပေါ့နော်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ကိုရထရေးဟိုငင်းဘက်ကအတန်အခုအတန်အဆင်ပြေရလားဟုတ်ကဲ့ဟုတ်အဆင်ပြေပါတယ်ဒီမှာကျွန်တော်ပြည်သက်တယ်နည်းနည်းပြောပြရကျွန်တော်မဲ့ငင်းပြကွာအပြင်ရောက်နေပေါ့နော်အပြင်ရောက်နေတော့ဒီဟိုပြောတဲ့အခါမှာတခုခုလိုအပ်ချက်ရှိသွားရင်လည်းနားလည်ပေးဖို့ကျွန်တော်ပြောထားချင်ပါတယ်ဟုတ်အဆင်ပြေပါတယ်မင်းပြောလို့ရပါပြီဟုတ်ကျေးဇူးပါကိုရက်ထက်ရှင်းပြပေးတဲ့အတွက်ဟိုကိုရက်ထက်ပြောသလိုပဲပေါ့နော်အခုကဟိုဒီနေ့စကားဝိုင်းကိုဟိုတကယ်ပြောဖို့အားခဲထားပါတယ်ဟို PowerPoint presentation တွေလုပ်ဖို့လည်းပြင်ဆင်ထားပါတယ်ပေါ့နော်ဒါပေမဲ့အခုကြားဖြတ်ပေါ့နော်ဟိုအရေးပေါ်အပြင်မှာတွေးဆမှုတစ်ခုရှိဖို့ဟိုခီးသွားတာအပြင်ထွက်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ presentation လည်းမလုံးနိုင်ဘူးပေါ့နော်ပြီးတော့ဟိုနောက်ထပ်တစ်ခုကကြတော့ဟိုအခုကအချိန်တိုက်ဆိုင်ဆိုင်ဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့နော် debate ပုံစံနဲ့တစ်ချိန်လုံးဟိုပါပြီးတော့ဟို
ပြင်ထားပေမဲ့မပါနိုင်ဘူးဖြစ်သွားတာပေါ့နော်အဲ့ဒါကြောင့်မလို့ဖြစ်နိုင်လို့ရှင်เนาะနောက်ထပ်တစ်ရက်ပေါ့နော်ပြန်ချိန်ညပြီးတော့ပြောတာမျိုးကိုဟိုတောင်းဆိုခြင်းပါတယ်ဆိုတော့ဟိုကိုဆောင်ခါရောကိုအောင်ဖုံးမော်နဲ့ကိုဟင်းတဲ့ကျော်လုံးနဲ့လည်းအတူဆွေးနွေးကြရတဲ့အတွက်ဝမ်းသာပါတယ်ပြီးတော့ဒီចောင်းသားလူငယ်တို့ကအာဒီတော်လန်ရေးကိုမောင်းနေတဲ့အဓိကအားတစ်ခုလို့ယုံကြည်တဲ့အတွက်ပေါ့နော်အခုလို့တွေးကြောက်ကောင်းတဲ့တမကចောင်းသားရင်းနဲ့အတူဆွေးနွေးပေးရတဲ့အတွက်လည်းဂုဏ်ယူပါတယ်ဆိုအရင်ဆုံးပြောချင်တာကတော့ဒီဒီဟာကဒီကိုရက်ထက်တို့စီစဉ်လာတာ၄မျက်နှာ debate လို့ဆိုပေမဲ့ကျမကတော့ဒီ debate အစားပေါ့နော်အခုအခြေအနေရဒီ dialogue အနေနဲ့ပဲကျမဘက်ကဆွေးနွေးနေတဲ့ဟာကိုနည်းနည်းဆွေးနွေးသွားပါမယ်ပြီးလို့ရှိရင်တော့ခဏထွက်သွားပြီးတော့ဟိုပြန်ပြီးတော့ဝင်လာမယ့်အနေထားရှိတယ်ပေါ့နော်ဒီမှာဟိုတွေ့နေရတာတခုရှိတာကြောင့်မလို့ဆိုတော့ဟိုဒီနေ့ပေါ့နော်ကျမတို့အတူဆွေးနွေးကြတာကဒါကအဖြေမှန်စီကိုအနည်းဆက်ဆုံးရအောင်ပေါ့နော်ပူတွဲကြိုးပမ်းကြတာနောက်ဒီပူတွဲအဖြေတရက်ကိုရှာဖွေကြတာလို့ပဲဟိုကျမသဘောထားပါတယ်ပေါ့နော်ဆိုတော့ဗမာမြန်မာဖက်ဒရယ်ယူနစ်ရှိတင်တလားဆိုတော့ဘာကြောင့်ရှိတင်တလဲဆိုတော့ဒီ context ကိုပေါ့နော်အရင်ဆုံးအချင်းချုပ်လေးပြောပါမယ်အချိန်ရလည်းမလုံလောက်တဲ့အတွက်အချင်းချုပ်လောက်ပါပဲဆိုတော့ဒီနိုင်ငံရဲ့ဖြစ်စဉ်ကိုကြည့်လို့ရှိရင်မတူတဲ့ပေါ့နော်ဟို parallel ဖြစ်နေတယ်တော်လိုင်းကြီးကနှစ်ခုရှိပါတယ်ဆိုတော့ဒီနိုင်ငံမှာတော်လိုင်းကြီးနှစ်ခုကတပြိုင်နက်တည်းဖြစ်နေတာပေါ့နော်တစ်ခုကဒီဗမာမြန်မာတွေရဲ့တော်လိုင်းကြီးပေါ့နော်ဒီတော်လိုင်းကြီးကဒီဆ ਿਆ နာရှင်စနစ်ကိုအဲဒီဆ ਿਆ နာရှင်စနစ်နဲ့စစ်တပ်အုပ်စိုးမှုနဲ့ကိုစန့်ကျင်ပြီးတော့ပေါ့နော်ဒီမိုကရေစီကိုတောင်းဆိုတဲ့ဒီရုန်းကန်မှုတော်လိုင်းမှုဖြစ်ပါတယ်ဆိုတော့နောက်ထပ်တစ်ခုကကြတော့ဒီဗမာမြန်မာမဟုတ်တဲ့တိုင်းသားလူမျိုးစုတွေရဲ့တော်လိုင်းကြီးပါအဲ့ဒါကဒီဆ ਿਆ နာရှင်စနစ်နဲ့လူများစုဗမာကြီးစိုးလွှမ်းမိုးမှုကိုစန့်ကျင်ပြီးတော့ပေါ့နော်နောက်ပြီးတော့ဒီအလားတူတံမြန်တက်ရောက်ဖြစ်ပေါ်တဲ့ဒီခြားသောလူမျိုးကြီးဝါဒတွေရောပေါ့နော်တခါတည်းစန့်ကျင်ပြီးတော့ဒီဒန်းတူရင်းနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အတွက်ရုန်းကန်မှုတော်လှန်မှုဖြစ်ပါတယ်ဒီနှစ်ခုကတူတယောင်ဖြစ်ပေမဲ့အခြေခံကြကြကြည့်လိုက်မယ်ဆိုလို့ရှိရင်မတူပါဘူးပေါ့နော်ဆိုတော့တူတာတွေလည်းရှိသလိုအခြေခံအဖြစ်မတူနေတာလည်းရှိရဲဆိုတာတိမှတ်ပြဖို့လိုပါတယ်ပေါ့နော်ဆိုတော့ဒီဗမာမြန်မာမဟုတ်တဲ့တိုင်းသားလူမျိုးစုတွေရဲ့တော်လှန်ရေးဟာပါအတွက်လဲဆိုလို့ရှိရင်စစောကပြောသလိုပဲဒီဆ ਿਆ နာရှင်စနစ်နဲ့လူများစုဗမာကြီးစိုးလွှမ်းမိုးမှုကိုစန့်ကျင်ပြီးတော့ဒန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အတွက်ရုန်းကန်မှုဖြစ်တယ်။အဲ့မှာဒန်းတူရေးဆိုတာမှာ equality တွေမကဘဲနဲ့ equity ပေါ့နော်။ဟိုဒန်းတူညီမျှမှုရောတာတူညီမျှမှုရောဆိုတဲ့အရာနှစ်ခုစလုံးပါဝင်ပါတယ်။ဆိုတော့ဒီဗမာပြည်နယ်ဒီဗမာမြန်မာပြည်နယ်ဟို unit ကိစ္စတွေဘာကြောင့်မလို့ဟိုဆလာတာလဲဆိုတော့အကြောင်းတွေကိုပြောလို့ရှိရင်ဒီမှာအာဒီအာနာပိုင်းခြားမြောက်ဝေမှုတွေဒီလွတ်တော်ပေါ့နော်ဒီလူမျိုးစုလွတ်တော်အမျိုးသားလွတ်တော်ထက်လွတ်တော်စသဖြင့်ခေါ်တဲ့ဒီ federal မှာရေးပါတယ်လွတ်တော်မှာကိုယ်စားပြုပါဝင်မှုတွေဆိုတော့ဒါတွေအကြောင်းကိုကျမတို့အမြဲတစေအရင်ကလည်းထပ်တလဲလဲပြောထားပြီးသားဖြစ်ပါပေါ့နော်ဆိုတော့အခု session မှာတော့အချိန်မလုံလောက်လို့ဟိုအကျယ်ထက်ပြီးတော့မပြောတော့ပါဘူးဆိုတော့ဒီ parallel နှစ်ခုဖြစ်တဲ့အပြင်နောက်ထပ်တစ်ခုကကြတော့ဗာလဲဆိုတော့ဒီပါတီ3ရက်ပေါ့နော်ဒီနိုင်ငံရေးဖြစ်စဉ်မှာဒီပါတီ3ရက်ကဗာတွေလဲဆိုတော့ဒီလူများစုနဲ့လူများစုထောက်ခံတဲ့နိုင်ငံရေးပါတီနဲ့အစိုးရဆိုတဲ့ဒီပါတီတစ်ခုပေါ့နော်နောက်ထပ်စစ်တပ်ဆိုတဲ့ဟာရဲ့နောက်ထပ်တစ်ခုကကြတော့ဒီတိုင်းသားလူမျိုးစုတွေဆိုတဲ့3ရက်ပေါ့ဒီနေရာမှာဒီတတိယပါတီဖြစ်တဲ့ပေါ့နော်လူနည်းစုလူမျိုးစုတွေရဲ့အခန်းကဏ္ဍအဲ့ဒီအခန်းကဏ္ဍကိုအမြဲတမ်းပေါ့နော်ဘေးဖယ်ထားတာနောက်ပြီးတော့နောက်ချန်ထားတာပေါ့ marginalize လုပ်ထားလေးရှိပါတယ်ဆိုတော့ဒီမှာဒီနိုင်ငံမှာငြိမ်းချမ်းရေးတို့ရင်ကြားစေရေးတို့ဟိုအဲ့လိုပေါ့အရေးကြီးတွေတို့လုပ်ငန်းစဉ်ကြီးတွေတို့ဆိုပြီးတော့လေအကြိမ်ကြိမ်အလီလီပေါ့အစိုးရဆက်ဆက်လုပ်ခဲ့ကြတယ်ဒါပေမဲ့အဲ့ဒီကြိုးပမ်းမှုတိုင်းကတခါမှမအောင်မြင်ဘူးပေါ့နော်ဘာဖြစ်လို့မအောင်မြင်တာလဲလို့ပြန်ကြည့်လို့ရှိရင်တောက်လျှောက်ပေါ့နော်အခုအချိန်ထိတောင်မှလူမျိုးကြီးဝါဒတည်ရှိရဲဆိုတာကိုလူများစုအုပ်စိုးသူတွေကအမြဲတမ်းလိုလိုငင်းပယ်မျက်ကွယ်ပြုခဲ့ကြတယ်နောက်ပြီးတော့ဒီလူမျိုးစုတွေရဲ့ဖြစ်တည်မှုနဲ့တောင်းဆိုချက်တွေကိုအမြင်ချင်းမြောင်းတဲ့လူမျိုးရေးတွေဆိုပြီးတော့အမြဲတမ်း ignorant လုပ်တယ်ပြီးတော့ patronize လုပ်တယ်ပေါ့နော်ဆိုတော့အဲ့ဒီအပြုမှုတွေကတောက်လျှောက်ရှိနေခဲ့နောက်ပြီးတော့ဒီ2021ဆရာနာမသိခင်တော့ဆိုလို့ရှိရင်လေဒီစစ်တပ်နဲ့လူများစုပါတီအစိုးရကနိုင်ငံရေးကိုဒါအဓိကလုပ်ခဲ့တယ်လို့ဖြစ်ခဲ့ဆိုတော့အခုຫນွေဥတော်လိုင်းရေးကာလမှာကျတော့ဒီစစ်တပ်ကိုဖြုတ်ချရေးပေါ့နော်ဆရာနာရှင်စနစ်ကိုမြေပြတ်တုံးရေးနဲ့ဒီလူများစုထောက်ခံတဲ့စုဖွဲ့မှုပေါ့ဥဆောင်မှုတွေရုံးကန်မှုကဒါအဓိကဒီလူနည်းစုရေးတို့လူမျိုးစုရေးတို့ဖက်ဒရယ်တို့ဆိုတာအဒီအပယိကတွေတာမညောင်ညတွေပေါ့မုန်းစီတော့ဗဲစီနေမှမသိတဲ့ဟာတွေမလိုလားအပ်တဲ့အရာတွေပေါ့နော်အဲ့ဒီလိုမျိုးပြောဆိုသဘောထားကြတာတွေကလူအများစုမှာရှိနေတော့မှာပေါ့ဆိုတော့အဲ့ဒီလိုပေါ့နော်ဒီလူမျိုးစုအရေးပေါ်မှာအရင်တိုင်းအဲ့ဒီလိုပေါ့နော်သဘောထားနဲ့ပဲဆက်ဆံနေုံမယ်ဆိုလို့ရှိရင်လက်ရှိဒီဖက်စစ်စကားစပြုတ်ကြရင်လည်းပြည်တွင်းဆေးဟာပြီးဆုံးမှာမလားဆိုတာကိုပြန်ပြီးတော့စဉ်းစားကြဖို့တင်တယ်ပေါ့နော်အဲ့တော့ဒီနိုင်ငံရဲ့ဖြစ်တည်မှုအရှိတရားကိုလည်းပြောချင်ပါတယ်ဆိုတော့ဒီနိုင်ငံရဲ့ဖြစ်တည်မှု context ကလူမျိုးစုရေးနဲ့ပေါ့နော်မွေးရပါတသားတည်းဖြစ်နေတာပါဆိုတော့ဒီလူမျိုးစုတွေကဒီနိုင်ငံရဲ့ပူပေါင်း
ဒီပူးတွဲပြီးတော့တီထောင်သူတွေပေါ့ကိုဖောင်ဒါတွေဖြစ်တယ်ဆိုတော့မမေ့ကြဘူးလေလို့ပါတယ်ပေါ့နော်ဆိုတော့ဒီအတုအယောင်ပြည်တော်စုမှာဟိုဖြစ်ပွားနေတဲ့ကမ္ဘာတက်တန်အရှိကြဆုံးပြည်ရင်းစစ်မှာပင်မအစိတ်အပိုင်းရပါလဲဆိုရင်လူမျိုးတွေကြားထဲမှာဒန်းတူရေးမရှိတာအဓိကအစိတ်ပိုင်းတည်းရဖြစ်ပါဝင်ပါဆိုတော့ identity politics ပေါ့ဒီအမှတ်တရုတ်နိုင်ငံရေးပေါ့ဒီလူမျိုးစုနိုင်ငံရေးတွေမလုံးကြနဲ့ဆိုပြီးတော့တားမြစ်ကြပါမယ်အဲ့ဒီတားမြစ်မှုတွေကိုယ်တိုင်ကဒီ identity ကနေပြီးပြေလွတ်မနေပါဘူးပေါ့နော်ပြီး identity ဆိုတဲ့ဟာမှာလေလူမျိုးစုတစ်ခုရတာလည်းလူမျိုးရေးရတာလည်း identity မဟုတ်ပါဘူးပေါ့နော်ကျန်တဲ့အရာတွေအသက်အရွယ်ကအစဘာသာရေးကအစကျန်တဲ့အရာတွေအားလုံးကလည်းဒီဘာသာစကားတွေအားလုံးကလည်း identity တွေပါပဲပေါ့နော်အဲ့ဒါကိုလည်းသတိမလွတ်ကြဘူးလို့ပါတယ်ပြီးတော့အခုမှဒီလူမျိုးအခြေပြုပြည်နယ်သစ်တွေပေါ့နော်ထပ်တိုးလုပ်လို့ရှိရင်လူမျိုးအခြေပြုပြဿနာတွေဖြစ်လာမှာဆိုပြီးတော့လည်းပြောကြပါတယ်အဲ့ဒီဆိုရင်ချက်တွေကလည်းဟိုအခြေအမြစ်လည်းရှိပါတယ်ကျိုးကြောင့်လည်းတင်ပါတယ်ဟိုဒါတွေကလည်းမမှားပါဘူးဒါပေမဲ့ဒီနိုင်ငံရဲ့တက်တန်းနဲ့အမျှပေါ့နော်ဖြစ်ပေါ်နေပြီးသားပေါ့နော်တခါမှမဖြေရှင်းနိုင်ခဲ့ဘဲနဲ့ဘေးဖယ်ထားတယ်ကြော်ခွာထားတယ်ဒါကိုရှော့ထားလိုက်တယ်ပေါ့အဲ့လိုလုပ်ခဲ့တဲ့ဟိုကိစ္စကဒီလူမျိုးစုတွေကြားရတဲ့ဟာဒီအမျိုးသားတန်းတူကြီးဖြစ်တယ်ဆိုတာလည်းအရေးကြီးပါတယ်ဆိုတော့ဒါကိုအရေးမထားလောက်စရာမမှုလောက်စရာပေါ့နော်အဖြစ်သဘောထားပြီးတော့ပယ်ချလို့မရပါဘူးဒီပြဿနာကိုဖြေရှင်းတဲ့နေရာမှာဒီလိုလူမျိုးတွေကြားထဲမှာရှိနေတဲ့ပဂတိဖြစ်တည်မှုเนาะပဂတိဖြစ်တည်မှုကိုရှောင်ရှားမယ်ဆိုရင်အဲ့ဒီရှောင်ရှားတဲ့ဟာအဖြေမဟုတ်ပါဘူးဆိုတော့ကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေရင်ဆိုင်ဖြေရှင်းရမှာဖြစ်ပါတယ်ဆိုတော့ဒါကိုဘေးဖက်ပါထုတ်လို့လည်းမရတယ်လို့ကြော်ချလို့လည်းမရဘူးလို့ပဲကျမတို့ကတော့မြင်ပါတယ်ဆိုတော့အဆင့်လိုက်ပေါ့เนาะတက်တဲ့ရင်ဆိုင်မှသာရမယ်အခြေအနေရှိနေတယ်ဆိုတာကိုလည်းအတိအမှတ်ပြုကြရမှာပါဆိုတော့ဒီနေရာမှာလည်းအခုကျမတို့ကလူမျိုးအခြေပြုပေါ့နော်ဟိုပြည်နယ်တွေတီထောင်ရေးဆိုတဲ့ဟာတခုတည်းကိုပြောနေခဲ့တာမဟုတ်ဘူးဆိုတာကိုလည်းရှင်းရှင်းလင်းလင်းထပ်ပြီးတော့ပြောချင်ပါတယ်ဒါအရင်ကလေးကလည်းကြိမ်ကြိမ်ပြောထားပြီးသားဆိုတော့လေဒီပမာမြန်မာတွေရဲ့ Federal Unit ဆိုတာအပြင်အခြားသောလူမျိုးပေါင်းစုံ Unit တွေဒီ Federal Unit ဒီ Battery Unit တွေပေါ့နော်အစရှိတဲ့လူမျိုးအခြေပြုရော Battery အခြေပြုရောပေါ့နော်ဒီတင်းတင်းလျောက်ပတ်တဲ့ဖွဲ့စည်းကြရေးဟူတာပြောနေကြတာဖြစ်ပါတယ်ဆိုတော့ဒါတစ်ချက်ပါအာနောက်ထပ်တစ်ခုကကြတော့ဒီဘာကြောင့်မို့နော်ဒီလိုဟာကိုဒီလို unit ကိုလှုပ်ချင်ရတာလေတပတ်ကတောင်းဆိုကြရရှိတယ်လို့ပေါ့နော်ဟိုကျမတို့ဒီဗမာတွေကိုတိုင်းကရောဘာဖြစ်လို့ဒါကိုလှုပ်ချင်ရတာလဲဆိုတော့အာဒါကိုဒီယုံကြည်မှုပေါ့နော်ယုံကြည်မှုတည်ဆောက်ဖို့အတွက်ဒီအဖြေရှာဖို့အတွက်လမ်းမှာပေါ့နော်အစိတ်အပိုင်းတစ်ခုအဖြစ်ပေါ့နော်ဟိုလှုပ်ချင်တာဖြစ်ပါတယ်ဘာလို့ယုံကြည်မှုလို့ဆိုတဲ့နေရာမှာဒီနိုင်ငံမှာလူအဖွဲ့အစည်းတွေကြားထဲမှာပေါ့နော်လူအဖွဲ့အစည်းတွေဆိုတာမှာဒီနိုင်ငံကလူအဖွဲ့အစည်းတစ်ခုတည်းမဟုတ်ဘူးလူအဖွဲ့အစည်းတွေအများကြီးဆိုတာကိုလည်းဟိုထင်ရှားအောင်ပြောချင်ပါတယ်ပေါ့နော်ဆိုတော့ဒီလူအဖွဲ့အစည်းတွေကြားထဲမှာနိုင်နိုင်ဆိုင်ဆိုင်အမြင့်တွေနေသေးဖြစ်တာကမယုံကြည်မှုပြဿနာလည်းပါဝင်ပါတယ်ပေါ့နော်ဆိုတော့ဂရီးသစ္စာဖောက်ပြက်တဲ့သမိုင်းစဉ်ကြီးကလည်းအရှိရှိပါတယ်ဆိုတော့ဒီလိုအရေးပေါ်နေတဲ့ကာလတွေမှာဥပမာဒန်းလူကြီးများရေးတို့တရားမျှတရေးတို့လုပ်မယ်ကျင်းပြောင်းတဲ့အမျိုးသားရေးတွေလူမျိုးရေးတွေမလုပ်ဘူးဆိုပြီးတော့ကောင်းပေညွန့်ပေးပြောပြီးတော့လက်တွေ့မှာတကယ်တမ်းမှာအကောင့်ထဲမပေါ်ခဲ့တာလည်းတသက်တာရကတွေအများကြီးပဲရှိပါတယ်ဆိုတော့ဒီလိုဒန်းလူမျိုးမရှိရရေးခွဲခြားဆက်ဆံတာတွေပေါ့နော်ပြည်တွင်းမှာအကြမ်းဖက်တာတွေဒီပြည်တွင်းအကြမ်းဖက်မှုတွေရက်ဆက်ကြမ်းကြုတ်ပြစ်မှုကြီးတွေမြောက်ပြောအဲ့ဒါတွေနဲ့ပဲအဆုံးတက်နိုင်တဲ့အစိုးကြောတန်တရားလဲနေတာဆယ်စုနှစ်များစွာချီးနေပြီဆိုတာအားလုံးလည်းအသိပါဆိုတော့အခု2021နွေဦးတော်လှန်ရေးကာလမှာဗမာမြန်မာလူမျိုးစုနဲ့ဗမာမြန်မာမဟုတ်တဲ့လူမျိုးစုတွေကြားထဲမှာအရင်ကတည်းကစာလို့ရှိရင်နားလည်မှုပူပေါင်းမှုရှိလာပြီအဲ့ဒါအမှန်ပါပဲအဲ့ဒါအရှိတရားပါပဲနော်ဒီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်မှုသဘောတူကြွေးကြော်လာကြပြီအဲ့ဒါလည်းလက်တွေ့အရှိတရားပါပဲဒါပေမဲ့အဲ့ဒီလိုဆိုပေမဲ့အဲ့ဒီလိုမျိုးနားလည်မှုပူပေါင်းမှုတိုင်းတာတစုံတရာရှိလာပြီဆိုပေမဲ့ပေါ့နော်ဒီပြည်ထောင်စုကိုဘယ်လိုပုံစံတည်ထောင်ကြမလဲဆိုတဲ့အပေါ်မှာတော့လုံးဝကိုစန့်ကျင်ဘက်တွေကိုယ်လွှဲနေစေဖြစ်နေတယ်သဘောတူညီချက်လည်းမရှိသေးဘူးပေါ့နော်ဆိုတော့အတူလေးချုပ်ပြီးလို့ရမှာလေဟုတ်ရတယ်အဲ့ဒါဆိုလို့ရှိရင်အာစူးစမ်းပြီးတော့တူချုပ်လိုက်မယ်နော်ဆိုတော့ဆိုတော့ဒီဖက်ဒီအတူနေကြမလားကွာရှင်းရမယ်ကွာရှင်းရမလားပေါ့နော်ဒီနိုင်ငံကပြဿနာတွေနဲ့ဒီလိုမျိုးပဲဖြစ်နေတယ်အမြင်တွေကလည်းတကယ်တမ်းဟိုအခြေခံတွေကအစမတူကြဘူးဆိုတော့အဲ့တော့ကွာရှင်းရမယ်ဆိုလို့ရှိရင်နိုင်ငံတွေခွဲထွက်တာပေါ့ဒါလည်း why not ပေါ့နော်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးဒီ session မှာအချိန်မရတဲ့အတွက်ကြောင့်မလို့နောက်တည်တဲ့ဆက်ပြောကြမှာဆိုတော့လက်ရှိပဂတိအရှိတရားတွေအရာတော့အတူနေကြဖို့ပဲဖြစ်နေတယ်ပေါ့အတူနေတဲ့အခါမှာဖက်ဒရယ်လမ်းကြောင်းတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအခါမှာဒီဟာကဟို
တို့ချုပ်ရရင်ဒီဖက်ဒရယ်ဆိုတာလည်းပမာမြန်မာလူမျိုးစုတွေရဲ့ကာလရှည်ကြာလိုလားချက်ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုအမြဲတမ်းညှင်းဆန်ခဲ့တာမြန်မာစစ်တပ်နဲ့အုပ်စိုးသူဆက်ဆက်ဖြစ်တယ်နောက်အဲ့ဒီဖက်ဒရယ်မှာမှာပမာမြန်မာတွေအတွက်လည်းဖက်ဒရယ်ယူနစ်ရှိရမယ်ဆိုတော့ပါကလည်းဒီပမာမြန်မာမဟုတ်တဲ့လူမျိုးစုတွေရဲ့ကာလကြာရှည်တောင်းဆိုချက်ပဲရှိတယ်။အဲ့ဒါကိုလည်းမြန်မာစစ်တပ်နဲ့အုပ်စိုးသူအဆက်ဆက်ကနှစ်ပေါင်းများစွာညှင်းဆန်ခဲ့တယ်။ဒါကိုအမြင့်ချင်းမြောင်းတဲ့လူမျိုးရေးလိုပဲတစိုက်ကပ်ပြီးတော့ဟိုပယ်ချခဲ့တယ်အမြင့်။ဆိုတော့ဒီအခုဒီဆရာနာသိမ်းပြီးနောက်မှာလည်းလက်ရှိဖက်ဆစ်စစ်တပ်ကလည်းဒီပမာမြန်မာပြည်နယ်ကိုလက်မခံဘူးဆိုတာကိုသိမ့်မကြသေးခင်ရပဲပြောထားပြီးသားလည်းဖြစ်တယ်ပေါ့။ဆိုတော့ဟိုတန်နေတာကတော့ဒီပမာမြန်မာပေါ့နော်ကျဲမှာဆိုလို့ရှိရင်နိုင်ငံရေးကောင်းဆောင်နေတဲ့ပြည်သူရဲ့သဘောထားကိုပဲဟိုရှင်းရှင်းလင်းလင်းဖြစ်ဖို့ကြံနေတာလို့ထင်ပါတယ်ဆိုတော့ဒီနေရာမှာကျမတို့ကလူမျိုးစုအခြေခံတဲ့ပြည်တော်စုကိုမလိုချင်ဘူးလို့လွယ်လွယ်ပြောလိုက်လို့ရပါတယ်ပေါ့နော်ဒါပေမဲ့ပကတိသမိုင်းကိုလည်းပြန်ကြည့်ပါပေါ့ဒါကဘယ်ကနေပြီးတော့လာတာလဲပေါ့နော်ဘယ်ရုန်းကန်မှုတွေကနေလာတာလဲဆိုတာကိုလည်းထောက်ထားကြဖို့လည်းလိုပါတယ်နောက်ပြီးတော့ဒီဟာကဒီပမာမြန်မာဖက်ဒရယ်ယူနစ်ဆိုတာကတစုံလုံးစာအတွက်အဖြေမဟုတ်ဘူးဆိုတာလူတိုင်းလူတိုင်းသိပါတယ်ဘယ်အရာမှလည်းတစုံလုံးစာအတွက်တခုတည်းသောအဖြေဆိုတာမဟာဖြေကျော်စည်းလို့တခုတည်းသောအဖြေဆိုတော့ဘယ်အရာမှမရှိပါဘူးပေါ့ဥပမာအဖြစ်အခုလက်ရှိဒီဖက်ဆစ်စစ်တပ်ပြုတ်ကျသွားလို့ရှိရင်လည်းတစုံလုံးစာအဖြေကြီးရမှာမဟုတ်ပါဘူးပေါ့နော်ဆိုတော့ဒါပေမဲ့ဒါဒီအားလုံးကအဖြေတွေအတွက်ပေါ့နော်တခုနဲ့တခုအပြန်အလှန်ဆက်ဆက်နေတဲ့အဖြေတွေရဲ့အစိတ်အပိုင်းအဖြေရဲ့အစိတ်အပိုင်းဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီ unit ရေးရလဲယုံကြည်မှုပြန်လဲတိဆောက်ရေးအတွက်တန်းတူရေးအတွက်ပေါ့နော်အဖြေရဲ့အစိတ်အပိုင်းဖြစ်ပါတယ်ဆိုတော့ကျမတို့ကရေရှည်မှာလွတ်လပ်မှုတန်းတူညီမျှမှုတရားမျှတမှုကိုအာမခံတဲ့လူအဖွဲ့အစည်းတွေအတွက်ပေါ့နော်ဟိုလူအဖွဲ့အစည်းတွေဖြစ်ဖို့ရည်ရွယ်တယ်ဆိုပေမဲ့အဲ့ဒီအဆင့်ကိုကျမတို့ကဓာတ်ရိုက်ပေါ့နော်တန်းပြီးတော့သွားနိုင်သလားပေါ့နော်အဲ့ဒါကိုပြန်ပြီးတော့စဉ်းစားကြည့်ဖို့လိုပါတယ်ကိုကိုကိုပြန်မေးရမှာဒီနိုင်ငံရဲ့ဖြစ်တည်မှုပကတိကိုထောက်ထားကြည့်ပြီးတော့ဒီလူမျိုးရေးပကတိပြဿနာတွေကိုရင်မဆိုင်ရဲပဲနဲ့ရင်မဆိုင်ပဲနဲ့ပေါ့နော်လူမျိုးရေးကိုရှောင်ရှားပြီးတော့ဒီအလေအဆင့်တွေကိုကြော်လွှားပြီးတော့လူမျိုးစုကိစ္စတွေမပါဘဲနဲ့ပေါ့နော်ဒီပြဿနာကိုဖြေရှင်းနိုင်မယ်လက်တွေ့အလုပ်လုပ်နိုင်မယ်လို့တကယ်ယုံကြည်ပါသလားပေါ့နော်အဲ့ဒါကိုလည်းကိုပြန်စဉ်းစားကြဖို့လိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါဟုတ်ဟုတ်ကဲ့ဆိုတော့အဲ့ဆိုကျွန်မခဏထွက်သွားလိုက်ပါဦးနော်ဟုတ်ကဲ့ပြဟုတ်ကဲ့ပါဟုတ်မင်းကြီးလေးဆွနေပြကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်နောက်ထပ် speaker တရားကိုဖိတ်ချင်ပါတယ်နောက် speaker ကိုအောင်ဖုံးမော်ပါကိုအောင်ဖုံးမော်ကတော့ဒီနိုင်ငံရေးတွေးခေါ်ပြီးတော့တသနာနာနဲ့ပတ်သက်တဲ့ဆောင်းပါးတွေရေးသားတူတူဖြစ်ပါတယ်အာကျွန်တော်တို့ဒီဒီရှင်ကုမဖြစ်ခင်တော့ဒီတင်ချာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်လူသိများအနေနဲ့ရှိတယ်ပေါ့နော်လက်ရှိမှာတော့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကမှာအလုံးမှုဆောင်ချက်လုပ်များဖြစ်ပါတယ်ဆိုတော့ကောင်းဖို့မဟုတ်လဲဆွေးနွေးဖို့ဖိတ်ခေါ်ပါတယ်အချိန်9မိနစ်ရပါတယ်ဟုတ်ကဲ့ဟုတ်ကောင်းကောင်းကြားရတာမသိဘူးဟုတ်ကဲ့ကြားရပါတယ်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့အာကျွန်တော်စပြောရမှာတော့ကျွန်တော်အထင်လို့လဲဆိုတော့ကျွန်တော်တို့ကဒီ debate ကိုလုပ်တဲ့အခါမှာဒီဗမာပြည်နယ်ဖွဲ့စည်းဗမာပြည်နယ်ဖွဲ့တင်လားမဖွဲ့တင်လားဆိုတဲ့အိစာကိုကျွန်တော်တို့ debate လုပ်ကြတယ်ဆိုတဲ့အခါမှာကျွန်တော်အထင်ကကျွန်တော်ဒီဟာကိုပြန်ပြီးတော့အခြေဘက်ကနေပြောရမယ်ဆိုရင်ခုနကပြောခဲ့တဲ့အားလုံးပေါ့နော်အခြေဘက်ကနေပြန်ပြောရမယ်ဆိုရင်ကျွန်တော်အထင်ကကျွန်တော်ကဒီကိစ္စတစ်ခုတည်းကိုပဲကျွန်တော်ဟိုဟာကျွန်တော်ဆန့်ကျင်ပြီးပြောရမှာမဟုတ်ဆိုလို့ကျွန်တော်ဗမာပြည်နယ်ဖွဲ့တင်တယ်မဖွဲ့တင်ကျွန်တော်မဖွဲ့တင်ဘူးလို့ကျွန်တော်ညင်းမှာမဟုတ်ဖွဲ့တင်ဘူးလို့ကျွန်တော်ညင်းတယ်ဆိုတာထက်ကျွန်တော်ညင်းမယ်ဟာညင်းမယ်ဟာကျွန်တော်ဘာကျွန်တော်ညင်းပါလဲဆိုတော့ဒီတစုံလုံးပေါ့နော်တစုံလုံးပေါ့ဒီတစုံလုံးဆိုတာတစုံလုံးဆိုတာကျွန်တော်တို့အခုလက်ရှိဒီကျွန်တော်တို့ရဲ့လက်ရှိနိုင်ငံရေးပြဿနာလက်ရှိနိုင်ငံရေးအကျပ်တဲကိုကျွန်တော်တို့ဖွင့်ဆိုတဲ့ပုံစံပြီးတော့ဒီတစ်ဆက်သေးအနေနဲ့ဒီနိုင်ငံရေးအကျပ်တဲကိုဖွင့်ဆိုတဲ့ပုံစံပြီးတော့တစ်ဆက်သေးအနေနဲ့နိုင်ငံရေးအကျပ်တဲကိုအဲ့လိုမျိုးဒီဖြည့်ရှင်းဖို့ကြိုးစားတဲ့ပုံစံဒီပုံစံတွေအားလုံးကျွန်တော်ကဒီပုံစံတွေအားလုံးနဲ့ပတ်သက်တဲ့အဲ့လိုမျိုးအဓိကချုံရင်းချက်တခုကိုကျွန်တော်ထောက်ပြပြနေတာပေါ့အဓိကချုံရင်းချက်တခုအဲ့ချုံရင်းချက်ကနေပဲအခုကျွန်တော်ထင်တာအဲ့လိုလက်ရှိပေါ့ဒီဗမာပြည်နယ်ဖွဲ့ရေးလားမဖွဲ့ရေးလားဆိုတဲ့အဲ့လိုမျိုးဒီပြဿနာတွေစီကိုအဲကျွန်တော်တို့နောက်ဆုံးရောက်တယ်လို့ကျွန်တော်မြင်တယ်အဲ့တော့ဘယ်ကနေစရမလဲဆိုရင်အခုမငိမ့်ပြပြောလို့ပဲမငိမ့်ပြခုနပြောသွားတာတခုရှိတယ်ပေါ့နော်ဒီကျွန်တော်တို့ဗမာပြည်မှာအဲ့လိုတော်လင်းကြီးက2ရက်ရှိရဲဆိုတာမျိုးတော်လင်း2ရက်ရှိရဲဒါမှန်တယ်အဲ့လိုမျိုးတစ်ဖက်မှာဒီဗမာပေါ့ဒီဟိုလူများစုဖြစ်တဲ့ဗမာလူမျိုးတွေရဲ့မျိုးတွေနဲ့ပြီးတော့သူတို့ရဲ့ကိုယ်စားပြုမှုရှိတယ်ဆိုပြီးတော့ကိုယ်ယူဆထားတဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရှိမယ်ပြီးရင်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရှိမယ်ပြီးရင် NU အခုလက်ရှိအမျိုးသားညီအစိုးရရှိမယ်စသဖြင့်ပေါ့လက်ရှိဒီအင်အားစုတွေပေါ့ဒီအင်အားစုတွေဗမာတော်လိုင်းပေါ့ဗမာလူမျိုးစုကြီးရဲ့လူမျိုးစုလူများစုကြီးရဲ့တော်လိုင်းရှိမယ်ပြီးရင်တစ်ဖက်မှာကျတော့ဘိုးအစင်စက်ထဲကရှိခဲ့တယ်ဆိုတော့ဒီလွတ်လပ်ရပြီးကြတဲ့အဲ့လိုမျိုးပေါ်လာတဲ့ပေါ့လွတ်လပ်ရပြီးကြတဲ့ပေါ်လာတဲ့ဒီအမှမဟုတ်တဲ့တိုင်းသားတွေရဲ့တော်လိုင်းဆိုတာရှိရပေါ့
ဒီတော်လိုင်းရနှစ်ရက်ရှိတယ်လို့ပြောတယ်သူကတော်လိုင်းရနှစ်ရက်ရှိတယ်ဟဲ့မျိုးအဲပြီးတော့ကျတော့ဒီမှာတူရိုင်းလည်းရှိတယ်မတူရိုင်းလည်းရှိတယ်ပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်အမြင်မှာကဒီနှစ်ခုစလုံးမှာဒီနှစ်ခုတစ်မျိုးစလုံးမှာပေါ့နော်ဒီအဲဗမာလူမျိုးကြီးတွေဗမာဒီလူများစုရဲ့အဲ့လိုလူများစုရဲ့လူများစုနဲ့သူ့ကိုကိုးစားပြုတယ်လို့ခေါ်တယ်ဒီအစုဖွဲ့တွေရဲ့တော်လိုင်းရပဲဖြစ်ဖြစ်ပြီးတော့ကျတော့အဖက်မှာရှိတဲ့ဒီလူမျိုးငယ်တွေလူနည်းစုတွေရဲ့တိုင်းသားတွေရဲ့အဲ့လိုမျိုးတိုင်းသားရဲ့အဲ့လိုမျိုးတစ်ချိန်လုံးကျွန်တော်တို့လက်ရေးစကြရကျွန်တော်တို့အာဒီတော်လန်လာတဲ့အဲ့လိုမျိုးအာတော်လန်ရေးပဲဖြစ်ပေါ့နော်ကျွန်တော်အမြင်ကအခြေခံအားဖြင့်ကျွန်တော်အမြင်ကဒီလက်ရှိပေါ့ကျွန်တော်တို့ရဲ့အဲ့လိုမျိုးကျွန်တော်တို့ရဲ့နိုင်ငံရေးအကြက်တဲကိုအဲ့လိုမျိုးဖွင့်ဆိုတဲ့ပုံစံပြီးတော့ကျွန်တော်အပြေထုတ်တဲ့ပုံစံတွေကကျွန်တော်အထင်ကတိတ်တော့မကွာခြားပါဘူးလို့ကျွန်တော်ထင်တယ်တိတ်တော့မကွာခြားပါဘူးကျွန်တော်အမြင်ခုနပြောလို့ပေါ့ကျွန်တော်တို့ကဒီဗမာလူမျိုးကြီးတွေဘက်ကနေပြီးတော့ဒီလူမျိုးငယ်အဲတော်လင်းသမားတွေကိုကျွန်တော်ကပြောတယ်အဲ့လိုမင်းတို့ကကျင်းမြောင်းတဲ့အဲ့လိုမျိုးအာကျင်းမြောင်းတဲ့အဲ့လိုမျိုးအဲကျင်းမြောင်းတဲ့လူမျိုးရဲ့အလံကိုကင်ပြီးတော့မင်းတို့ကတော်လန်နေရပဲလို့ပြောတယ်ဒီကလုံးဝအဲ့လိုမျိုးဟိုလက်မခံတဲ့ဒါမှားတယ်အဲ့လိုပြောမျိုးတွေကလုံးဝကျွန်တော်တို့စန့်ကျင်တဲ့ဆိုတာကိုစန့်ကျင်တဲ့ဆိုတာကျွန်တော်လက်ခံတယ်ဒါပေမဲ့လို့ကျွန်တော်အမြင်ကအာဘတ်မာကျွန်တော်တို့ဒီပေါ့ရှိနေတဲ့တော်လင်းအင်အားစုနှစ်ရက်လုံးရဲ့အဲ့လိုမျိုးပြဿနာတွေအဲ့လိုမျိုးကျွန်တော်ဖွင့်ဆိုတဲ့ပုံစံအဲအဖြေရှာတဲ့ပုံစံကတိတ်ပြီးတော့နှစ်မျိုးစလုံးကအဲ့လိုမျိုးတိတ်ပြီးတော့မကြဲပြန့်ပါဘူးတိတ်ပြီးတော့မပွင့်လင်းနေပါဘူးအမြင်မပွင့်လင်းပါဘူးလို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်အမြင်ကနှစ်မျိုးစလုံးဟာကျွန်တော်တို့ကနိုင်ငံရေးပြဿနာကိုအဲ့လိုမျိုးဒီ populist ပြဿနာတစ်ခုပါ populist ပြဿနာလူအများစုအဲ့လိုမျိုးကိုစားပြုရေးပဲဖြစ်ဖြစ်လူအများစုကိုစားပြုရေးပဲဖြစ်ဖြစ်ပြီးတော့လူနည်းစုဒီလူမျိုးစုတွေကိုစားပြုတာဖြစ်ဖြစ်ကျွန်တော်တို့ကပြဿနာကိုကျွန်တော်အဲ့လိုမျိုးဖွင့်ဆိုထားပြဿနာကိုကျွန်တော်ကဒီလူမျိုးစုတွေအသီးသီးအဲ့လိုမျိုးပို့ပြီးတော့ကိုစားပြုမှုရရှိရေးလို့ဖွင့်ဆိုကောင်းဖွင့်ဆိုမယ်အဲဒါမှမဟုတ်တစ်ဖက်မှာအဲ့လိုမျိုးလူအများစုရဲ့တစ်ခုလုံးနေနဲ့အဲ့လိုမျိုးပို့ပြီးတော့ကိုစားပြုမှုရရှိတဲ့လို့ဖွင့်ဆိုကောင်းဖွင့်ဆိုမယ်အဓိကကျွန်တော်တို့ဒီနိုင်ငံရေးပြဿနာတစ်ခုလုံးကိုကျွန်တော်တို့ကဖွင့်ဆိုတဲ့ပုံစံကိုကိုနိုင်ကွာကျွန်တော်တို့ကအဲကိုစားပြုမှုဆိုတဲ့ဒီစံနှုန်းပေါ်အခြေခံပြီးတော့ကျွန်တော်တို့အားလုံးကလဲပတ်နေအောင်ကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒီဟာကျွန်တော်အမြင်မှာအဲ populist ဝါရလို့ကျွန်တော်ထင်တယ် populist ဝါရလို့ကျွန်တော်ထင်တယ်အဲလူများကြိုက်ဝါရဆိုတာလူအများစုသဘောကြတိုင်းကျွန်တော်တို့ကလူများကြိုက်ဝါရလို့ဆိုလို့ရမဟုတ်ဘူးလူများစုသဘောကြတိုင်းကျွန်တော်တို့ကလူများကြိုက်ဝါရလို့ပြောမယ်ဆိုရင်ကျွန်တော်တို့ကလူများစုကြိုက်တဲ့ဟာတိုင်းကိုသွားပြီးတော့စန့်ကျင်နေရလို့ဖြစ်နေလိမ့်မယ်ကျွန်တော်ထင်တာပါတော့အဲ့တော့ကျွန်တော်ပြောတဲ့အဲ့လိုမျိုးလူများကြိုက်ဝါရဆိုတာဘယ်လိုမျိုးလဲဆိုတော့သူကနိုင်ငံရေးပြဿနာတွေအားလုံးပြီးတော့နိုင်ငံရေးအဆိုပြုချက်တွေအားလုံးကျွန်တော်တို့ကဒီအဲပြီးတော့ဒီအဖွဲ့အစည်းတွေပေါ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေအားလုံးကျွန်တော်တို့ကနိုင်ငံရေးအလုံးစုံဖြတ်တဲ့အခါမှာသူတို့တံပိုးဖြတ်တဲ့အခါမှာကျွန်တော်တို့ကဒီကိုစားပြုမှုဆိုတဲ့စံနှုန်းအားဖြင့်စံနှုန်းတစ်ရက်အားဖြင့်ကျွန်တော်တို့ကအားလုံးကိုကျွန်တော်ကလိုက်လံပြီးတော့သုံးသက်တာစုံဖြတ်တာကိုဆိုလိုတယ်ကျွန်တော်ကအခုလက်ရှိအချိန်မှာအလုံးမျိုးကျွန်တော်တို့အဲဒီကျွန်တော်တို့ရဲ့နိုင်ငံရေးအကြက်တွေကိုအလုံးမျိုးဖွင့်ဆိုထားတဲ့ပုံစံအဲပြောဖြည့်ရှင်းမှုကြိုးစားတဲ့ပုံစံတွေအားလုံးကဒီအန်ဒီဘက်ကအလုံးမျိုးဗမာအင်အားစုတွေရဲ့ဗမာအင်အားစုတွေရဲ့အလိုမျိုးတော်လိုင်းပဲဖြစ်တဖက်ကလူမျိုးငယ်အင်အားစုတွေတော်လိုင်းပဲဖြစ်အားလုံးကဒီစံနှုန်းပေါ်မှာကျွန်တော်လက်ပတ်နေရအောင်ကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်တွေ့ရဒီအလူမျိုးငယ်တွေအဖွဲ့ဆိုပေါ်ကျွန်တော်တို့လူမျိုးစုတွေတီးတီးလိုက်အဲ့လိုမျိုးဒီအတိုင်းပြည်ရဲ့အဲ့လိုမျိုးအုပ်ချုပ်ရေးထဲမှာကျွန်တော်ကိုစားပြုခွင့်မရဘူးဆိုတဲ့အခြေခံနဲ့ဖွင့်ဆိုတယ်တဖက်မှာကျတော့ဒီဗမာလူမျိုးကြီးတွေကကျတော့အတရလုံးနေနဲ့အဲ့လိုမျိုးတရလုံးနေနဲ့ကိုစားပြုမှုတော့မရှိဘူးဆိုပြီးတော့ဖွင့်ဆိုတယ်အဲ့တော့ဒီပြဿနာတွေအားလုံးကကျွန်တော်အမြင်ကဘယ်လိုလဲဆိုတော့အာကျွန်တော်တို့ကအဲ့လိုမျိုးဒီအမားပြင်းနဲ့ဖွဲ့ရေးမဖွဲ့ရေးဆိုတဲ့ကိစ္စကိုကျွန်တော်တို့စဉ်းစားတဲ့အခါမှာလဲခုနပြောလို့ပဲအဓိကကျွန်တော်ကလူတွေရဲ့အဲ့လိုမျိုးအထင်မြင်တွေကိုကိုစားပြုမပြုလူမျိုးစုတွေရဲ့အထင်မြင်တွေကိုကိုစားပြုမပြုဆိုတဲ့အဲ့ရှူဒေါင်းတစ်ခုတည်းကနေပြီးတယ်မယ်ကျွန်တော်တို့အားလုံးကစဉ်းစားနေလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့အဲ့ဒီလိုစဉ်းစားချက်တွေရောကျွန်တော်တို့အဲ့လိုစဉ်းစားချက်တွေရောအဲ့လိုစံနှုန်းပေါ်စံနှုန်းတစ်ခုတည်းကိုအခြေခံတဲ့စဉ်းစားချက်အဲ့လိုမျိုး populist စံနှုန်းအဲ့လိုမျိုးလူကြိုက်လူများကြိုက်စံနှုန်းတစ်ခုတည်းကိုအခြေခံတဲ့စဉ်းစားချက်တွေရောကျွန်တော်တို့ရဲ့ဒီလူမျိုးစုပြဿနာကို၌ကိုဖြေရှင်းဖို့အတွက်ကိုကျွန်တော်တို့အထောက်အကူဖြစ်ပါမလားဆိုတော့ကျွန်တော်လည်းတန်တရားရှိလာပေါ့နော်ဘာလို့လဲဆိုတော့အခုလက်ရှိအချိန်မှာအဲ့လိုမျိုးစံနှုန်းပေါ်အခြေခံပြီးတော့အဲ့လိုမျိုးဖြေရှင်းဖို့ကြိုးစားတဲ့ကြိုးပမ်းချက်တွေအဲကျိုးပန်းချက်တွေကအကုန်လုံးကဒီတိုင်းပဲကျိုးပန်းနေကြပါအခုလက်ရှိမှာ NUCC ရှိမှာဒီအမျိုးသားညီညွတ်အဲ NUCC ရှိမှာအမျိုးသားညီညွတ်အစိုးရရှိမှာပြီးရင်ကျွန်တဲ့ EU ကိုအကုန်ရှိမှာဒီထဲမှာအကုန်ပါမယ်အကုန်ပါပြီးတော့ဆွေးနွေးကြတယ်ဆွေးနွေးကြအကုန်လုံးကအဲ
ဟုတ်လားပြဿနာကိုဒီရှုထောင့်အောင်အခြေခံပြီးကျွန်တော်တို့အဲဘယ်လိုမျိုးကျွန်တော်လူမျိုးစုတွေပို့ပြီးတော့ကုစားပြုခံရအောင်လုပ်မလဲဘယ်လိုမျိုးအဲ့လိုမျိုးအဲပြည်သူလူထုတရားလုံးနဲ့အဲ့လိုမျိုးကုစားပြုခံရအောင်လုပ်မလဲပြည်သူလူထုရဲ့အထင်မြင်နေစံနာတယ်ဘယ်လိုမျိုးကုစားပြုခံရအောင်လုပ်မလဲစသဖြင့်အဲ့လိုစံနှုန်းနေတယ်ကျွန်တော်တို့အဲ့လိုစံနှုန်းနေတယ်အဲ့ဟိုမှာဗဟိုပြုပြီးတော့ကျွန်တော်တို့ကအဲဒီလူမျိုးစုပြဿနာကိုဖြေရှင်းဖို့ကြိုးပမ်းကြတဲ့အခါမှာကျွန်တော်အမြင်ကအဲ့လိုမျိုးအဲကုစားပြုမှုစံနှုန်းကိုကင်ဆယ်ပြီးတော့အဲကိုင်းဆွဲပြီးတော့ကျွန်တော်တို့ကပြဿနာကိုဖြေရှင်းဖို့ကြိုးပမ်းတယ်ပြီးတော့ကျွန်တော်ပြဿနာကိုဖွင့်ဆိုဖို့ကြိုးပမ်းတဲ့အခါမှာအဲ့လိုမျိုးဖြေရှင်းဖို့ကြိုးစားနေတဲ့လူတွေကုန်ထိုက်ကြတယ်အဲ့ဆန်နှုံးနဲ့ပြန်ပြီးတော့ပိုင်းဖြတ်ခံရဆိုတော့ကျွန်တော်မေ့တယ်အဲ့ဆန်နှုံးအဲ့ကိုစားပြုမှုဆန်နှုံးကဖြေရှင်းဖို့ကြိုးစားနေတဲ့လူတွေကုန်ထိုက်ကြတယ်သူကပြန်ပြီးတော့တက်ရောက်တယ်ပြန်ပြီးတော့အဲ့လိုမျိုးဒီဆန်နှုံးနဲ့ပြန်ပြီးပိုင်းဖြတ်ခံရအဲ့လိုပိုင်းဖြတ်ခံရတဲ့အခါမှာဟုတ်ဟုတ်ထုတ်ပြီးတော့ပြီးတော့မဟုတ်ပြီးတော့မဟုတ်အဲ့လိုပိုင်းဖြတ်ခံရတဲ့အခါမှာအခုလက်ရှိကျွန်တော်တို့နောက်ဆုံးအဲ့တော့ကျွန်တော်တို့ရောက်ရှိလာတဲ့အဲ့လိုမျိုးဒီမှာဟိုဘယ်လိုပြောရမလဲ NUC ရဲ့မှာဆိုရင်အခုဆိုရင်လက်ရှိမှာလုံးဝတော့ဒီဖွဲ့ဂျာကလာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြီပေါ့နော်ဒီလုပ်ငန်းစဉ်တွေအားလုံးကလည်းရပ်ဆိုင်းသွားပြီရပ်ဆိုင်းသွားပြီတဲ့ဆိုတော့ကျွန်တော်အမြင်မှာခုနပြောလို့ပဲအဲ့ပြဿနာရဲ့အခြေခံကအခြေခံကျွန်တော်တို့ကနိုင်ငံရေးအဲ့လိုမျိုးဖြစ်စဉ်တွေအကုန်လုံးကိုနိုင်ငံဖြစ်စဉ်တွေအကုန်လုံးပြီးတော့နိုင်ငံအစိုးပြုချက်တွေအကုန်လုံးလူပုဂ္ဂိုလ်တွေပြီးတော့အဖွဲ့အစည်းတွေအကုန်လုံးကျွန်တော်တို့ကဒီ populist sentiment လူများကြိုက် sentiment ဖြစ်တဲ့အဲ့လိုမျိုးလူတွေရဲ့အထင်မြင်ကိုကိုစားပြုမပြုပြီးတော့လူမျိုးစုတွေရဲ့အထင်မြင်ကိုကိုစားပြုမပြုဆိုတဲ့စံနှုန်းတွေလည်းကျွန်တော်တို့ကလိုက်ပြီးတော့အဲ့လိုမျိုးပိုင်းဖြတ်တယ်ပြီးတော့ကျတော့ဒီဟာကိုဖြစ်ဒီပေါ်မှာဒီအခြေခံပေါ်မှာဖြစ်ရှင်းမှုကြိုးပမ်းတဲ့ကြိုးပမ်းချက်တွေကြိုးပမ်းချက်တွေခင့်နေလို့ပဲလို့ကျွန်တော်မြင်တယ်အဲ့လိုကြိုးပမ်းနေသူတွေကကျွန်တော်မြင်ကကြိုးပမ်းနေသူတွေကုန်ထက်ကလည်းတံပြန်အဲ့စံနှုန်းနဲ့ပြန်ပိုင်းဖြတ်ခံရပြီးတော့အဲ NLD ဆိုလည်းတကယ်ကိုစားပြုရလားလို့တိုင်းသားတွေကမေးကောင်းမေးမယ်တိုင်းသားတွေကိုလည်း NLD ကတကယ်ကိုစားပြုရလားလို့မေးကောင်းမေးမယ်အဲ့လိုအခြေခံကနေပြီးတော့ပြန်ပြီးတော့နောက်ဆုံးကြာအခုရက်ဆိုင်ကြာတာပဲကျွန်တော်ပြောတယ်အခုဆိုရင်NUC ကနေ NUG ကိုထိန်းကြရမှာဆိုတော့အချက်ကို CIA ဘက်ကလက်မခံဘာကြောင့်လဲတို့ကတို့ကိုစားပြုရလို့ယူဆရတယ်ဘာမှလည်းတိုင်းသားအင်အားစုတွေကကြာတော့တို့ဒီကိုစားပြုမှုကကိုစားပြုမှုတကယ်မဟုတ်ဘူးအားလုံးမပါဝင်ဘူးဆိုတော့ပြန်ထောက်ပြတယ်အဲ့တော့အဲ့လိုအခြေခံနဲ့ကျွန်တော်အမြင်ကကျွန်တော်တို့ဖြည့်ရှင်းလို့မရလို့ကျွန်တော်မြင်တယ်ဘလို့မှဒီလူမျိုးစုရဲ့ပြဿနာကိုဖြည့်ရှင်းလို့မရတယ်လို့မြင်တယ်ပေါ့နော်မြင်တယ်ပေါ့နော်အဲ့တော့ဒီဗမာပြည်နယ်ဖွဲ့စည်းအဖွဲ့အစည်းပြဿနာပဲဖြစ်ဖြစ်ဘလို့လူမျိုးစုရေးရာစဉ်းစားချက်မျိုးပဲဖြစ်ဖြစ်ကျွန်တော်အမြင်ကဒီလူမျိုးစုရေးရာစဉ်းစားချက်တွေလူမျိုးစုရေးရာပေါ့အခြေပြုပြီးတော့စဉ်းစားချက်စဉ်းစားချက်တွေအဖြေထုတ်တဲ့အဖြေထုတ်ချက်တွေကလူမျိုးစုရေးရာပြဿနာကိုနိုင်ကိုတော့ကျွန်တော်ဖြေရှင်းဖို့အတွက်ဘလို့လောက်နေလို့ကျွန်တော်မြင်အဲ့တော့ဟုတ်အဲ့ဒါအဲ့လောက်ပါပဲဟုတ်ကျွန်တော်ပြောတာများသွားဟုတ်နောက် session ကျွန်တော်ထပ်ဆွေးနွေးကြအောင်ဟုတ်ကျေးဇူးပါဟုတ်ကဲ့ဟုတ်ဆိုတော့ဆိုတော့ဟိုအမြင်တွေအများကြီးကျွန်တော်တို့စကြားနေရပြီပေါ့နော်ဆိုတော့နောက်ထပ်ကျွန်တော်စပီကာကိုဖိတ်ချင်ပါတယ်အခုပြောမှာတော့မောင်ဆောင်ခါပါမောင်ဆောင်ခါတော့အရင်တော့ဒီ NLD ပါတီဝင်အဟောင်းလူငယ်ပါတီဝင်တယောက်လည်းဖြစ်ခဲ့တယ်ကျွန်တော်လူတိညာတော့ဒီကြပြာရေးရနဲ့ပတ်သက်ပြီးတော့လူတိညာကြတယ်ပြီးတော့ဒီလူလက်စာဒီပြောဆိုခွင့်နဲ့ပတ်သက်ပြီးလှုပ်ရှားမှုတွေမှာလည်းအရင်တော့ပါဝင်ခဲ့ရမျိုးရှိတယ်ပြီးတော့ Newton ရဲ့အစမှာလည်းဒီတပိတ်လှုပ်ရှားမှုမှာပါဝင်ခဲ့တယ်လက်ရှိမှာတော့ကျွန်တော်တို့တော်များသိတဲ့အတိုင်းပဲပမာပြည်သူလူမျိုးရေးတက်တော် PDL မှာကုကေမှုဖြစ်လှုပ်ဆောင်နေပါတယ်ဆိုတော့မောင်ဆောင်ခါကိုဒီလက်ရှိကျွန်တော်ဒီဒေတာရဲ့ counseling ပေါ့နော်ပမာပြည်နယ်ဖွဲ့စည်းတင်မိတာဆိုတဲ့ counseling နဲ့ပတ်သက်ပြီးတော့ဒီအဆိုဘက်ကနေဆွေးနွေးဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အချိန်ခွင့်မရပါဘူးဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျဟိုဟာကျွန်တော်ရဲ့ဟာကိုကိုကိုရက်ထက် mention တော့အထူးသဖြင့်ပေါ့နော်ဒီဟိုဟာပေါ့ကျွန်တော်ကလူခွင့်ရေးတက်ကြွလှုပ်ရှားသူတယောက်ဆိုတာကြည်ကြည်လည်လည်ပြောချင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့ကဒီလူခွင့်ရေးကိုယုံကြည်တဲ့အတွက်ပါတီကိုဝင်ခဲ့တယ်ပါတီကလူခွင့်နဲ့ဆန့်ကျင်တဲ့ကိစ္စတွေလုပ်တဲ့အတွက်ကျွန်တော်ပါတီအထွက်တယ်ဒါပေမဲ့လူခွင့်ရေးကိစ္စရက်တွေကိုကျွန်တော်က site light မှတ်တဲ့ဆွေးကံခဲ့တယ်။ဒီနေ့အချိန်ထိတိုင်းလဲကျွန်တော်စစ်တပ်တစ်ခုကိုကျွန်တော်တို့ထူထောင်ရတဲ့အခါမှာလဲဒီကျွန်တော်တို့တက်မှာကျွန်တော်တို့ရဲဘော်တွေဟာဒီတုံမန်းနဲ့ပတ်သက်တဲ့အခွင့်အရေးတွေတုံမန်းနဲ့ပတ်သက်တဲ့စီမင်းစည်းကမ်းတွေပေါ့နော်လူခွင့်ရေးနဲ့ပတ်သက်တဲ့ဟာတွေကိုလိုက်နာကြဖို့ဟိုအဲ့ဒါတွေကိုအရေးတည်ယူပေါ့နော်အဓိကထားပြီးတော့ကျွန်တော်တို့လုပ်လို့ရှိတယ်ပေါ့နော်ဆိုတော့ပြောချင်တာကဟိုအခုကျွန်တော်တို့ဒီဗမာပြည်နယ်ကိစ္စကိုပြောတဲ့အခါမှာတခါလေးကြတော့ကျွန်တော်တို့ကဒီဆန္ဒဒီလူမျိုးစုအရေးကိုအရန်အခြေခံပြီးစဉ်းစားတယ်လို့ဟိုတွေးမြင်မှုမှာဆိုတာပါသို့တော့ကျွန်တော်ဒီဗမာလူငယ်တယောက်အနေနဲ့ရောဆန္ဒ
ဟိုကျွန်တော်တို့စဉ်းစားမိရတဲ့ဟာတွေရှိတာပေါ့စဉ်းစားမိရတဲ့ဟာတွေရှိတယ်ဆိုတော့ဥမာဟိုကျွန်တော်လည်းဟိုတရက်ကအင်တာဗျူးတစ်ခုမှာပြောတယ်အဲ့ဒါအဓိကတော့ဒီအဲကျွန်တော်တို့ဒီဗမာတွေကဟိုအခြားလူမျိုးစုတွေနဲ့ကျွန်တော်တို့ကစဉ်းစားတဲ့အခါမှာပြည်တော်စုအရေးကိုတိုင်ပင်ကြတဲ့အခါမှာအာကျွန်တော်တို့ရဲ့ဗမာလူမျိုးစုအထံရပျောက်နေလေးရှိတယ်။အဲ့ဒီခါကျတော့ကိုကပဲပြည်တော်စုအားလုံးရဲ့အပိုင်လူလူဖြစ်သွားပြီးတော့ကိုကဗမာကိုကိုစားပြုဖို့အတွက်ခန့်နေ။အခြားသူတွေကတော့ကချင်ကရင်ဂရင်းနီမွန်ရခိုင်စသဖြင့်ဗျာအကုန်လုံးကအာဟိုသူ့ရဲ့လူမျိုးစုအထိုင်နေတဲ့ဒီမှာစကားပြောဖို့ ready ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကဗမာကိုကိုစားပြုရဲဆိုတာမျိုးကိုဟိုပုံမွေလင်းလင်းပေါ့နော်ဟိုဟိုရဲရဲဝံ့ဝံ့မခံယူလို့ကြောက်ငါတို့အားလုံးနဲ့ဆိုင်တယ်လို့ဟိုအားလုံးကဟိုပဲမောင်းပိုင်ရှိထားတယ်လို့ပုံစံမျိုးနဲ့ကျွန်တော်တို့ကအဲ့ဒီလူမျိုးစုအထိုင်ကြောက်နေတာကိုကျွန်တော်တို့တွေးမိတယ်ပေါ့နော်ပြီးရင်ဒီခင်းနေချက်ချပါပါပြောလို့ရတယ်ဆိုတော့ကျွန်တော်တို့ဟိုမှာအခြားလူမျိုးစုတိုင်းမှာလူမျိုးစုအလံနေရှိပြီမဲ့ကျွန်တော်တို့ဗမာလူမျိုးစုမှာဗမာလံမရှိတာပေါ့နော်ဆိုတော့အဲ့ဒီအနေစတာပေါ့အဲ့တော့ကျွန်တော်တို့နိုင်ငံတစ်ချောက်တမိုင်းတစ်ချောက်ပေါ့နော်မြန်မာနိုင်ငံတမိုင်းတစ်ချောက်မှာကျွန်တော်တို့ကဟိုမနေနေပြည့်ပြောသွားတယ်လို့ပဲပေါ့နော်ကျွန်တော်တို့ဒီဒီပြဿနာတွေပေါ့နော်ဒီ1948အဲ့ဒီဒီအဲ့ဒီနောက်ပိုင်းကနေဆလိုက်ခဲ့တဲ့ဒီပြည်တွင်းစစ်ပေါ့နော်ပြည်တွင်းစစ်ရဲ့အဓိကပြဿနာကလည်းလူမျိုးစုရေးရာမှာနိုင်ငံရေးအရပေါ့နော်တန်းတူညီမျှမှုမရှိတာကိုပိုင်ပြဌာန်းခွင့်တွေပျောက်ဆုံးနေတာဒါတွေကနေဆတာဆိုတာကိုလည်းကျွန်တော်တို့ကလုံးဝမေ့ထားလို့မရအောင်အဲ့တော့ဒီနေရာမှာကျွန်တော်အထူးသဖြင့်ကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုးဟိုပြဿနာတွေကိုဖြေရှင်းဖို့ပေါ့နော်ဒီတော်လန်ရေးပြီးသွားရင်လည်းကျွန်တော်တို့ကြားထဲမှာပြည်တွင်းစစ်တွေမဖြစ်ဖက်နဲ့ပြည်နယ်တွေအချင်းချင်းတဟဇာတာဖြစ်ဖို့ဆိုရင်ကျင်းတွေကိုပဲအဲဗမာပြည်နယ်လူဟာမျိုးကရှင်းစားဖို့လိုအပ်တယ်ဆိုတာကိုကျွန်တော်ပြောချင်တယ်ပေါ့နော်ဒါပေမဲ့အဲတစ်ချက်ထဲမှာကျွန်တော်ဘာလို့လဲအဲကျွန်တော်တို့ရဲ့ယူဆချက်ကျွန်တော်တို့ရဲ့စဉ်းစားမှုကိုပြောချင်လဲဆိုတော့ဗမာပြည်နယ်တို့အဲ့လိုဆွမ်းနာပြောလို့လူမျိုးစုပြည်နယ်စဉ်းစားချက်တွေဒီအဲကျွန်တော်တို့နိုင်ငံရဲ့အဲဒီအနီမဖန်နိုင်တော့မဟုတ်ပြန်ဒါဟာကျွန်တော်တို့ကြော်လွှားရမယ့်အရှင်းတစ်ခုအနေနဲ့ပဲကျွန်တော်ရှုမြင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တကယ်နောက်ဆုံးသွားရမှာကတော့တကယ်ကိုပဲလူမျိုးစုတွေကိုအခြေမခံတော့နိုင်ငံတော်ဖြစ်ပါလိမ့်မယ်သူတို့လည်းပဲအခုချိန်မှာတော့ကျွန်တော်တို့ဟာအခြေအနေရကျွန်တော်ပြောလို့ပဲဒီနှစ်ရှည်လများဖြစ်ပေါ်လာတဲ့ဒီလူမျိုးစုပြဿနာတွေတန်းတူညီမျှမှုတွေပျောက်ဆုံးနေတဲ့ပြဿနာတွေကိုအရင်ဦးဆုံးပြန်လည်ဖြေရှင်းမှုအတွက်ဗမာပြည်နယ်ဟာ shift တစ်ခုအနေနဲ့အရွေးတစ်ခုအနေနဲ့အဲလိုအပ်တယ်ဆိုတာကိုကျွန်တော်ပြောချင်တယ်အဲ့ဒါပုံပမာနှိုင်းရမယ်ဆိုတော့ဗျာကျွန်တော်တို့ဒီအထူးသဖြင့်ကျွန်တော်တို့ဒီစိတ်ကန်းနေမရှိတဲ့ပင်လယ်ကမ်းရပ်တွေမှာတမောကြီးပေါ်ကိုကျွန်တော်တို့ကအဲဒီလူတွေကတမောကြီးပေါ်ကိုတက်ဖို့ဆိုရင်ကျွန်တော်တို့ကဖြေငယ်လေးတွေနဲ့အရင်ဆုံးအဲ့ဒီတမောအခြေကိုတွားရတာကိုအဲပြီးတော့မှအဲ့ဒီတမောကြီးပေါ်ကိုကျွန်တော်တို့ကတက်ဖို့ကြိုးစားရအဲ့ဒီဘောမျိုးပါကျွန်တော်တို့ဒီအဲ့လိုမျိုးဒီအားလုံးစုစည်းညီညွတ်တဲ့ပြည်တော်စုကိုအရင်ရဖို့ဆိုရင်ဂျင်းတွေကိုပဲအဲ့လိုလူမျိုးစုအခြေပြုတဲ့ပြည်နယ်တွေပါမယ်အဲတစ်ဖက်မှာလည်းသူတို့ကြီးပဲလည်းမဟုတ်ဘူးနော်ဒီအဲပထဝီကိုအခြေပြုတဲ့ဒေတာကိုအခြေပြုတဲ့ပြည်နယ်တွေလည်းပါမယ်ပေါ့ဗျာဒီလိုမျိုးပါပြီးတော့ဒီအဲကျွန်တော်တို့ကအဲ့ဒီတမောပေါ့ကိုယ့်ရဲ့လှေပုံစံနေနဲ့ခေါင်းစဉ်ပုံစံနေမျိုးစုံနဲ့ကျွန်တော်တို့ကချင်းကန်မယ်အဲပြီးတော့မှအဲ့ဒီပြည်အောင်စုလို့ကျွန်တော်တို့ဟိုဒါပုံပမာနှိုင်းတဲ့တမောပေါ်ကိုကျွန်တော်တို့ရောက်တဲ့အခါမှာနောက်တစ်ဆင့်ပေါ့နောက်တစ်ဆင့်ကိုကျွန်တော်တို့ကထပ်ဆင်းသားလို့ရမယ်လို့ကျွန်တော်တို့ကထင်တယ်ကျွန်တော်လည်းနားလေတယ်ဒီလူမျိုးစုပြည်နယ်တွေဟာနိုင်ငံတကာမှာဖက်ဒရယ်အရာကိုပဲဒါဒိတ်အောင်နေတယ်အဲခေတ်နောက်ပြန်ဆွဲတဲ့သဘောရှိရဆိုတော့နားလေတယ်တိုးတော်လည်းပဲနိုင်ငံရေးအရာဖြေရှာဖို့ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအခြားသောဗမာမဟုတ်တဲ့တိုင်းရင်းသားလူမျိုးစုတွေနဲ့တပြေးညီတဲ့ကြံတပြေးတဲ့ထိုင်ပြီးတော့ဆွေးနွေးဘူးဆိုရင်ကျွန်တော်တို့မှလည်းပြည်နယ်တစ်ခုစဉ်းစားဖို့လိုတယ်လို့ကျွန်တော်တို့ထင်တယ်အထူးသဖြင့်ကျွန်တော်တို့ဒီဘက်မှာကျွန်တော်ဟိုပါဘောနော်ဒီအခြားဤအောင်ကောင်းဆောင်တယောက်ကျွန်တော်တို့ဗာပြောဘူးလဲဆိုတော့ဟိုခင်ဗျားကဒီဒီရွာတရွာမှာကြီးလုပ်ချင်တော့အဲ့ဒီရွာမှာအိမ်တစ်လုံးတော့ပိုင်ဖို့လိုတာပေါ့ဆိုတာမျိုးပေါ့ဗျာအဲ့တော့ကျွန်တော်တို့ဗမာပြည်နယ်ကိစ္စဒီအစွမ်းတော်ကကိုအောင်ဖုံးမော်ပြောတယ်လို့မျိုးကျွန်တော်တို့ဒီ popular နိုင်ငံရေးပုံစံမျိုးဖြစ်ကောင်းဖြစ်နေနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဟာအဲ့ဒီအချင်းတစ်ခုကိုမကြော်လွှားဘဲနဲ့အခြားနောက်ထပ်အချင်းတစ်ခုကိုရောက်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ကျွန်တော်မြင်တယ်အဲတချို့အရာတွေကကြတော့ဗျာဒီဟို
အရန် theory ဆန်တဲ့ဟာမျိုးနဲ့မလွယ်ဘူးဗောနော theory ရောလက်တွေရောပေါင်းဆက်ပြီးတော့ဖြစ်နိုင်ခြေတွေစဉ်းစားပြီးတော့ပဲကျွန်တော်တို့ကနိုင်ငံတော်ကိုတိဆောက်လို့ရတာဟိုကျွန်တော်ကတော့ဒီကျွန်တော်တို့ကိုယ်တိုင်လည်းဒီလက်နက်ကင်လန်းစင်ကိုရွေးချယ်ပြီးခင်ဗျာအီယာကိုနေမီတော်တော်များများနဲ့အီယာကိုကောင်းဆောင်နေရဲ့တဘောတွေသူတို့ရဲ့အယူဆတွေနားထောင်တယ်နေမီကန်လူတို့ရဲ့တဘောတွေနားထောင်တယ်သူတို့ကဘယ်လိုမျိုးကိုယ်စဉ်းစားကြလဲပြီးအောင်သူ့ကိုပေါ့နော်အဲ့တော့သူတို့ရဲ့စဉ်းစားချက်တွေလဲကျွန်တော်တို့ဗမာတွေကထည့်သွင်းစဉ်းစားဖို့လိုရတယ်အဲ့တဘောပါပဲကျွန်တော်မြင်တာကတော့အဲ့တော့ပြန်ချုပ်ရမယ်ဆိုရင်ဗမာပြည်နယ်ကိစ္စဒီအားလုံးရဲ့ဒီအမြင်တွေပေါ့နော်အခြားသူတွေရဲ့အမြင်တွေကိုအခြေပြုထားတာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့လိုမျိုးအခြေမပြုဘဲနဲ့လဲဗမာတွေရဲ့စဉ်းစားချက်ကြီးတက်တက်နဲ့လဲပြည်အောင်သူ့ကိုတိဆောက်လို့မရနိုင်ဘူးဆိုတော့ကျွန်တော်အတိအလင်းပြောချင်ပါတယ်ခင်ဗျာကျေးဇူးအများကြီးပါโอเคเจสุจะมาเลยสนิทไปด้วยก็ส่งข่าวสรุปเราจะรอบถัดสปีกเกอร์เดียวก็จะเราเพจขึ้นมาเลยรอบสปีกเกอร์ก็โกเฮงอกุปกะก็ป่ะโกเฮงก็ลุคคินตะจาทุชาตุตุဖြစ်တယ်ပြီးတော့ဒီ Barmix ATS အဖွဲ့ spoke person တူလည်းဖြစ်ပါတယ်ဒီအလုတ်တမိုင်းလှုပ်ရှားမှုတွေပြီးတော့တမိုင်းဆိုင်ရာနိုင်ငံရေးဆောင်မာတွေမျက်မှောက်ခေနိုင်ငံရေးဆောင်မာတွေပြီးတော့ဒီမင်းမဲ့ဝါရီနဲ့ပတ်သက်တဲ့ဒီစောင်းမားတွေအတိုင်းနဲ့ပတ်သက်ပြီးတော့လေးလာရေးသားနေတူတူဖြစ်ပါတယ်ဆိုတော့ကိုဟင်းကိုဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးပြဖို့ဖိတ်ပါတယ်အချိန်9မိနစ်ရပါတယ်ဟုတ်ကဲ့ဗျာဟုတ်အဲ့တော့ကျွန်တော်တို့ဟို main point ကိုပဲတခါရတန်းသွားချင်အောင်ဒီမြန်မာပြည်နယ်အယူအဆပေါ့နော်ဒီအယူအဆကကျွန်တော်တို့ဘယ်ကာလမှာစပေါ်တာလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့တွေးဖို့လိုမယ်ဒီ21ရာစုမှာဆိုရင်တော့ကျွန်တော်တို့ဒီအပေါ်ရန်အပြင်ပြောရင်ဒီအနာရှင်အဆက်ဆက်ဒီ status quo အနေနဲ့ဖြစ်နေတဲ့ဒီခုနှစ်ပြည်နယ်တိုင်းဒေသကြီးခုနှစ်ခုဒီမူအစားထိုးတဲ့အနေနဲ့ NUG ကဒီ federal move တစ်ခုကိုသူကတင်ပြတယ်14ပြည်နယ် move ပေါ့ဆိုဒီဟာကိုစတင်တဲ့လှုပ်ရှားမှုအနေနဲ့ဒီ PPLA တို့လိုအဖွဲ့အစည်းတွေတခြားသောဒီပညာရှင်တွေရဲ့တုံ့ပြန်မှုနဲ့အတူကြော်ကြားလာတဲ့လှုပ်ရှားမှုတစ်ခုဖြစ်လာတယ်ပေါ့ဆိုဒီနေရာမှာလည်းတချို့သောပညာရှင်တွေကဒီဗမာပြည်နယ်အယူအဆကိုသူတို့ပဲဖန်တီးတယ်လို့မျိုးဒီ pioneer ဆန်ဆန်ပုံပေါ်ရမျိုးလည်းရှိတယ်။ဒါပေမဲ့ဒီယူဆကိုကျွန်တော်တို့တမိုင်းမှာပြင်ကြည့်တဲ့အခါဒီဟာကဒီရှစ်ပြည်တော်ရှမ်းဖက်ဒရယ်မူပေါ့နော်။ဒီကနေပြီးတော့တဖန်ပြန်လဲရှင်တန်လာတဲ့ဒီတမိုင်းနဲ့ကယူဆတစ်ခုဖြစ်တယ်လို့ပြောလို့ရတယ်။ဒီ1960ဝန်းကျင်မှာဒီရှမ်းမူကိုဒီရန်ကုန်တက္ကသိုလ်ဘာသာပြန်ဌာနကတိကတူဖြစ်တဲ့ဦးတင်ကြီးကသူကဒီပင်လုံးဟိုခေါင်းဆောင်တူဦးအနေနဲ့ဝင်ဆွေးနွေးရင်းနဲ့ဖော်ပြခဲ့တယ်ပေါ့။တင်ပြခဲ့တယ်ဒီသဘောတရားကိုပဲဒီရှစ်ပြည်နယ်ရန်ဟိုရှစ်ပြည်တောင်ဗမာပြည်နယ်ယူဆပေါ့ဒီယူဆကိုပဲ2008ဝင်ကျင်မှာလည်းပဲဒီစီလုံးညညတော့ဒီမိုကရေစီအဖွဲ့ချုပ်နိုင်ငံကဒီရှမ်းဝိုင်းနိုင်ငံဒီမှာဦးရွှေအောင်ပြီးလို့ရှိရင်ဒီရှမ်း NLD ပေါ့နော်လူခွန်ထွန်ဦးတို့သူတို့တွေကဒီယူဆတွေကိုထပ်ပြီးတော့တင်ပြတယ်အဲ့ဒီအတွက်ကြောင့်လည်းဒီစေအာနာရှင်ရဲ့ဖိနှိပ်မှုကြောင့်ဖန်ဆီးခံခဲ့ရတယ်ဒီ2013မှာလည်းပဲအလားတူပဲဒီရခိုင်တိုင်းရင်းသားတိုးတက်ရေးပါတီကဒီဒေါက်တာအေးမောင်တို့ဖွဲ့ပြီးသူတို့ကဒီညီနောင်တိုင်းရင်းသားများပါတီဖက်ဒရေးရှင်းဆိုတဲ့ပွဲမှာဒီရှားသောတိုင်းရင်းသားဟိုအခြေပြုပါတီရင်းနဲ့တူတူဆွေးနွေးခဲ့ကြပူတယ်။2016မှာလည်းပဲလာတူပဲဒီမြေပြည်တော်မှာကျင်းပတဲ့ပထမအကြိမ်ပြည်ထောင်စုမြန်ချိုင်းညီလာခံမှာဒီရှစ်ပြည်တော်ဗမာပြည်နယ်အယူအဆကိုဆွေးနွေးခဲ့ကြတယ်လို့ကျွန်တော်သိမှတ်ပူတယ်။ဆိုတော့ဒီရှစ်ပြည်တော်ဆိုတာဘာလဲပေါ့နော်။ရှစ်ပြည်တော်ဆိုတာဂျုံနယ်လားပေါ့ဦးလို့စကားနဲ့ပြောရင်တကယ်တော့ရှိပြည်နောင်ဆိုတာကဒီကျွန်တော်တို့ဒီတိုင်းဒေသကြီးခုနှစ်ခုကိုပေါင်းပြီးတော့မြန်မာပြည်နယ်ဗမာပြည်နယ်အနေနဲ့သွားတက်မှတ်လိုက်တယ်ပေါ့ဟိုဒါရေဘူးရအဖြစ်ပြောတာပေါ့ဆိုဒီဟာကိုကျွန်တော်ကိုကားလို့ရတာကဒီရခိုင်တိုင်းရင်းသားတိုးတက်ရေးပါတီကဒေါက်တာအေးမောင်သူအင်တာဗျူးတစ်ခုမှာပြောသွားတာကိုကျွန်တော်ကိုကားလို့ရတယ်ပြီးလို့ရှိရင်ဒီလူပေါင်းတက်စာစဉ်အတွဲ3အမှတ်30မှာပါတဲ့ဒီရှမ်းပြည်နယ်မူကိုမဖြစ်မနေအခြေခံမှုလို့လဲဆိုတဲ့စောင်းပါဒီဆောင်ပါမှာဒီစာရေးသူလွန်တွေငင်းရေးတဲ့စာကိုကျွန်တော်တိုက်ရိုက်ကိုကားပြီးတော့ဟိုကိုကားပြီးလို့ရတယ်ပေါ့ဆိုတော့ဗာရေးထားလဲဆိုရင်ဗမာတိုင်းရင်းသားတွေကအခြားတိုင်းရင်းသားတွေထက်ပိုပြီး9 unit ယူထားတာကိုလက်မှတ်ခံနိုင်တာဖြစ်တယ်ဗမာတိုင်းရင်းသားတွေကအခြားတိုင်းရင်းသားတွေနီးတူဗမာပြည်နယ်တစ်ခုကိုပဲယူရမယ်ဒါကိုရှစ်ပြည်နယ်မူကိုအခြေခံတယ်လို့ခေါ်တယ်ဆိုဒီနေရာမှာကျွန်တော်တို့ကဗမာပြည်နယ်အယူဆလို့ပြောရင်ရှစ်ပြည်နယ်မူလို့တပ်ဟိုပိုင်ချလို့ရတယ်ပေါ့ဒါပေမဲ့ဗမာပြည်နယ်အယူဆကိုတင်ပြရတဲ့မှာရှစ်ပြည်နယ်မူပဲလက်ခံကြတာမဟုတ်တခြားသောဒီရှစ်ပြည်နယ်မူမဟုတ်တဲ့ဒီဝိသေသတိတိကျကျမရှိသေးတဲ့အင်အားစုတွေလည်းရှိတယ်အထူးသဖြင့်ဒါဆိုတာဒီကိုဆောင်ခါတို့အဖွဲ့လို့ဒီ PPLA တို့လိုမျိုးပြီးလို့ရှိရင်ဒါဒီပညာရှင်ဦးအောင်ထူးတို့လိုမျိုးဒီလိုမျိုးလူသိများတဲ့အင်အားစုတွေကတင်ပြတဲ့ဒီ
ဝိသေသတိတိကျကျမရှိသေးဘူးဒါဗနေပြည်နယ်လည်းမပြောဘူးဘလို့ဝိသေသတွေရှိရလည်းမပြောသေးတဲ့ဗမာပြည်နယ်အယူဆတစ်ခုလည်းထပ်ပေါ်လာတယ်ဆိုတော့တရားကဗမာတိတာလဲဆိုရင်ဒီဆရာဦးအောင်ထူရဲ့2020အတွင်းမရှိမဖြစ်လိုအပ်တဲ့ဂျာကာလာအခြေခံဥပဒေအပိုင်း30ဆိုတဲ့ဒီအစီအစဉ်အင်တာဗျူးလေးမှာသူပြောရတာတခုရှိတယ်အမျိုးသားကြီးအလံထောင်တဲ့ပြည်နယ်တွေရိုးတဲ့ဆိုအမျိုးသားပြည်နယ်ပြီးလို့ရှိရင်ဒီအဲ့ပြည်နယ်ကြီးတန်းမှာမှတခြားပြည်နယ်တွေကလက်ခံလို့ရှိရင်ပြည်နယ်အတလေးကြီးခွဲလို့ရတယ်ပေါ့ပြီးလို့ရှိရင်ဒါမတူညီတဲ့လူမျိုးစုတွေစုဝေးနေတဲ့နေရာတော့မျိုးသားများပြည်နယ်ပေါ့ဆိုလိုတာရန်ကုန်တိုင်းလိုနေရာမျိုးတွေပေါ့ဗျာဆိုဒါမျိုးအယူဆအစ်တစ်ခုလည်းထက်ရှိလာတယ်ဒါကတော့ရှိပြည်နယ်မူလည်းမတူတဲ့ဒီမျိုးစားအစ်တစ်ခုလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဘလိုဝဲဖြစ်စီရှိပြည်နယ်မူပဲဖြစ်စီဝိသေသအတိအကျမရှိသေးတဲ့အယူဆပဲဖြစ်စီဗမာပြည်နယ်ကတော့လိုအပ်တယ်လို့ပြောနေတာက common point တစ်ခုဖြစ်နေပေါ့ဆိုတော့ဟိုကျွန်တော်ကဒီနေရာမှာနှစ်ခုခွဲပြီးရှင်းပြရတော့မှာဗမာပြည်နယ်ယူဆကိုဝေဖန်လို့ရှိရင်ရှိပြည်နယ်မူကိုလည်းဝေဖန်ပြရမယ်ရှိပြည်နယ်မူမဟုတ်တဲ့ဒီမူအစ်စ်ကိုလည်းကျွန်တော်ဝေဖန်ပြရမယ်ရှိပြည်နယ်မူရတော့ရှင်းတယ်ဆိုတော့ဒီတိုင်းဒေသကြီးတွေကိုစုဝေးတဲ့အတွက်ကြောင့်ဒီတိုင်းဒေသကြီးတွေကဒီ economic prosperity ရှိပြီးတာလိုအပ်တဲ့ infrastructure ရှိပြီးတာအဲဒီအတွက်ကြောင့်သူတို့မှာကဒီ imperialist ဆန်နဲ့ဒီ hegemony တခုရှိပြီးတာဆိုလိုတာကထားပါတော့တိုင်းဒေသတွေကနေပြီးတော့တောင်ပေါ်ဒေသတွေကနေပြီးတော့လာတဲ့ migrant workers တွေကအချိန်ပြန်သူတို့လူကားအများဆုံးမှုခံရမှာပဲပြီးလို့ရှိရင်တခြားတခြားသောဒီ imperial ဆန်နဲ့ဟိုပတ်မမှုကသူ့မှာရှိနေတယ်အဲဒီအတွက်ကြောင့်ဒီရှိပြည်နယ်မူရဆိုလို့ရှိရင်တော့ economic prosperity ရှိပြီးတာဒေသတွေကိုဗမာကိုပေးတဲ့အတွက်ကြောင့်အဲ့အခြေအနေရောက်မှသာတကယ်ဗမာလူမျိုးကြီးဝါဒဆိုတာကြီးကဟို economic အရာရော political အရာရောအလုံးလိုက်အကောင်လိုက်ကြီးထွက်လာမှာဒါ point တစ်ခုပေါ့ပြီးလို့ရှိရင်ဒီနောက်တစ်ခုကတော့ဒါဆရာဦးအောင်ထူလို့ BBL လေးတို့ကတင်ပြတဲ့အယူဆဒီဟာကျတော့သူကဟိုအတိအကျမပြောထားဘူးဘယ်ဟာကဘယ်ထဲမှာပါမယ်လဲမပြောထားဘူးဝိသေသမရှိသေးဘူးပေါ့ဟိုဆွေးနွေးရအောင်မယ်ဆိုတာမျိုးပဲသွားတယ်ဆိုတော့ဒါနဲ့ပတ်သက်ရင်ကျွန်တော်ကမေးရမှာကဟိုဘယ်ပြည်နယ်ကိုအမျိုးသားရေးအလံထောင်ရင်းမှာလဲပဲပြုနေဟိုအမျိုးသားများအလံထောင်တိုင်းမှာလေဒီဟာကဘဒုမှာအာနာရှိတယ်လေပေါ့ဒီဟာရဲ့ representation ကိုဘဒုကရနေတယ်လေဒီဒေတာမှာရှိတဲ့လူတို့ကရနေရလားဒီအဖွဲ့အစည်းကရနေရလားဒီပြည်ထောင်ရှင်ကရနေတာကျွန်တော်ဒါကိုမေးဖို့လိုလိမ့်မယ်လို့ကျွန်တော်ယူဆတယ်ပြီးလို့ရှိရင်ဒီအခြေခံကိုကျွန်တော်ပြန်သွားမယ်ဆိုလို့ရှိရင်ဒေတာတော့လူမျိုးစုအခြေခံနဲ့ပြည်နယ်ပေါ့သူဒီဟာကဟိုကျွန်တော်မြန်မာရဲ့တမိုင်းနိုင်ငံကြီးတမိုင်းမှာဒါအရေးပါတဲ့အချက်တစ်ခုအနေနဲ့ရှိနေတာပေါ့တစ်ဖက်မှာဒီဒီမိုကရေစီလှုပ်ရှားမှုရှိမယ်တစ်ဖက်မှာဒီလူမျိုးစုခြေခံတဲ့လူမျိုးရေးလှုပ်ရှားမှုရှိမယ်ဒီနေရာမှာဟိုပြည်ထောင်စုကိုသွားကျင်တဲ့အဖွဲ့အစည်းတွေလည်းတမိုင်းထဲမှာရှိခဲ့သလိုခွဲထွက်ရေးသွားကျင်တဲ့အဖွဲ့အစည်းတွေလည်းတမိုင်းထဲမှာရှိခဲ့ဆိုဘလို့ပဲပြောပြောဒီလူမျိုးစုခြေခံတဲ့ဒေတာတွေမှာလူနည်းစုတွေနေရာရဖို့စူးစမ်းလာရမယ်ဆိုတာကဒါလူမျိုးစုခြေခံတဲ့နိုင်ငံတွေလူမျိုးစုခြေခံတဲ့ ideology ကိုယူတဲ့ဒေတာတိုင်းရဲ့နိုင်ငံရေးမှာပါတယ်အဲ့လိုပါတဲ့အတွက်ကြောင့်ဒီလူမျိုးစုအခြေခံပေါ်ပိတ်မိနေပြီးတော့ရေရှည်မှာလူမျိုးစုအလံကိုပဲထူလာရတယ်။အဲ့ဒီအတွက်ကြောင့်ဒီလူမျိုးစုအလံအောက်မှာရှိနေတဲ့အုပ်ချုပ်သူလူသားစားပေါ့ ruling class ပေါ့အစိုးရဖြစ်မယ်။ဒါမှမဟုတ်လို့ရှိရင်ချမ်းသာကြွယ်ဝရဲ့လူဖြစ်မယ်။ဒီလူကပဲဒီအောက်သူတို့အောက်မှာရှိတဲ့တကယ်ဖိနှိပ်ခံရမဲ့လူတွေရဲ့စုဝေးတော်လှန်မှုကိုကျော်နေအောင်လုပ်လာတယ်။ဆိုလိုချင်တာကဗျာဒီကရှင်အစိုးရဖြစ်လာရပဲထား။ဒါကျွန်တော်ရဲ့ဟိုလူပြောမယ်တွင်းတော့ပါတဲ့လူမျိုးပဲကျွန်တော်ပြောမှာပေါ့နော်။ကရှင် ruling class ရှိမယ်။ကရှင်လူချမ်းသာတွေရှိမယ်။ဆိုဒီလူတွေ ਨੇ ရှမ်းနေနေကြမှာမုန်းတီးမှုရှိလာမယ်။အလားတူပဲရှမ်းပြည်နယ်မှာလည်းကရှင်ကလူမျိုးစုဖြစ်သွားမယ်။ရှမ်းလူမျိုးစုဖြစ်လာမယ်။ဒီကြမှာမုန်းတီးရကရှင်နဲ့ရှမ်းကြမှာရှိနေဦးမှာပဲ။ဘာမှတူကြီးပြောင်းလဲသွားတာမျိုးမရှိဘူး။အဲ့တော့ကရှင်အများစုရှိတဲ့နေရာမှာရှမ်းနေရ representation ရဖို့လှုပ်လာမယ်။အဲ့ဒါရဲ့အဆုံးသတ်ကဘာဖြစ်လာမလဲဆိုရင်ကဘာမှာဖြစ်နေတယ်လို့မျိုးဒီ people of color ဖြစ်နေရုံနဲ့ဒီလူဟာကိုယ့်ရဲ့နိုင်ငံရေးပြည်ယုတ်တစ်ခုလို့ဖြစ်လာတယ်။ तू ကဘာယူဆတွေကိုခံယူလဲဘလို့စံတွေကိုခံယူလဲဆိုတာမသိတော့ဘဲနဲ့ဒီလူဟာကိုယ်နဲ့လူမျိုးစုတူယုံနဲ့ဒီလူကိုအားပေးရမယ်ဆိုတာမျိုးရှိလာမယ်။ဒါပေမဲ့အဲ့ဒါရဲ့ပြဿနာကသူထားပါတော့ဗမာပြည်နယ်ထဲမှာတချင်လူချမ်းသာတွေရောပါလီမန်နဲ့ရောက်နေမယ်။အစိုးရနဲ့ရောက်နေမယ်။အဲ့ဒါကဒီဗမာပြည်နယ်ထဲမှာရှိတဲ့ကချင်ဆိုင်ကားသမားတယောက်ရဲ့နေစဉ်ဘဝကိုတော့ဗမာအကျိုးရှိမှာမဟုတ်ဘူး။ဒါပေမဲ့ဗမာစိုက်ကားတရားသမားတယောက်ကသာပါလီမန်နဲ့ရောက်နေလို့ရှိရင်တော့တေချာတဲ့အိတ်ကချင်းစိုက်ကားသမားရဲ့နေစဉ်ပေါ်မှာလည်းအကျိုးရှိလိမ့်မယ်။ဒါဆိုသူတို့ရဲ့ economic socio economic condition တွေကလူမျိုးစုဆိုတာထက်ပိုပြီးတော့တူနေတယ်။ပြီးတော့တကယ်လက်တွေ့ဘဝလည်းဆိုင်တယ်။ဟုတ်ကဲ့ဗျ။ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့ကလူမျိုးစုအခြေခံမျိုးသားရေးအလံအောက်ကနေပဲကျွန်တော်တို့တွေးနေတယ်များကဒီမုန်တီးမှုတွေဈာမှာပဲကျွန်တော်တို့ကပိတ်မိနေမှာပေါ့နော်။ပြီးလို့ရှိရင်ဒီဒဏ်ရာတွေကကျွန်တော်တို့ဟို
ရရှိကြလာလို့ရှိရင်ဒီဒဏ်ရာကိုမေးပြောက်စေမဲ့မော်ဖင်းကိုပဲကျွန်တော်တို့ရှာနေတော့မှာတကယ်အနှစ်တကယ်အရင်းကိုကျွန်တော်တို့ရှာဖို့အတွက်တမိုင်းကိုပြန်လှန်ဖို့လည်းလိုမယ်ပြီးရင်တမိုင်းနဲ့မှဒီလူမျိုးကြီးအလံကိုဘာကြောင့်ဆက်လွင့်ခဲ့ရလဲဆိုတော့မေကုန်းအထိပါကျွန်တော်တို့မေကုန်းထုတ်ဖို့လိုလိမ့်မယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဒီလိုမျိုးဒီအချက်လက်တွေအစားဒီချိန်လေးလာပြီးတော့ဆွေးနွေးပြပါတယ်ဆူကြပါတယ်ဆိုတော့ကျွန်တော်တို့ဒါဒုတိယပိုင်းကျွန်တော်သွားပါမယ်ဒုတိယပိုင်းကတော့ဒီအမေးဖြေခံတာပေါ့နော်ဒီတက်ရောက်တဲ့သူတွေကိုယ့်ရဲ့အမြင်တွေမေးခွန်းတွေရှိရင်ကျွန်တော်ဆွေးနွေးလို့ရတယ်မေးတဲ့အခါမှာလည်းကိုကမေးချင်တဲ့သူရှိရဆိုရင်နည်းနည်းထည့်ပြီးပြောလို့ရတယ်ပေါ့နော်ဒါကတော့မရှိရင်တော့ကျွန်တော်တင့်တော်တဲ့သူကိုပြန်ပြောပါမယ်ဆိုတော့ကိုပြောချင်တာရှိရဆိုဒီချက်ထည့်ရလည်းပြောလို့ရတယ်ဒီလက်ထောင်ပြီးတော့လည်းပြောလို့ရပါတယ်ပြောတဲ့အခါမှာအတက်နိုင်ဆုံးတူတူနဲ့လူရင်းလေးပြောပေးဖို့ပေါ့နော်ဒီနေ့တက်တဲ့သူတွေများတော့ကျွန်တော်အချိန်လေးနဲ့ငဲ့ရတယ်အဲပြီးတော့ဒီနေ့ဆွေးနွေးတဲ့အကြောင်းအရာနဲ့ပေါ့နော်သက်ဆိုင်တဲ့ဟာတူလေးပြောပေးဖို့မေတ္တာရက်ခံပါတယ်ဆိုတော့ကျွန်တော်စလိုက်ပါမယ်အာကိုကျော်သူဟန်စပြီးဆွေးနွေးရပါမယ်ဟောဟုတ်ကဲ့ဟုတ်ကျေးဇူးပါဟိုလေကျွန်တော်နောက်ဆုံးမိတ်ပေါ့နော်ဟိုဆွေးနွေးရတဲ့အကိုပေါ့နော်သူဆွေးနွေးတာလေးတစ်ချက်ဟိုရေးရမယ်လို့ပြောချင်တာတခုရှိရပါတော့အဲ့ဒါပါလဲဆိုတော့သူကဒီခုနရှစ်ပြည်တော်မူကိုဝေဖန်တဲ့အခါမှာရှစ်ပြည်တော်မူကဒါပြောမယ်ဆိုရင်အဲ့လိုရှစ်ပြည်တော်မူပေါ့နော်ဒီတိုင်းပြည်ခုနှစ်တိုင်းကိုဒီမှာပြည်နယ်ဖြစ်တက်မှတ်လိုက်တော့မှပို့ပြီးတော့တော့မှဟာဟိုဘာမှကြီးစိုးရေးဝါဒဖြစ်သွားမယ်ဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့ဟိုဆိုလိုတာအဲ့ဒါကိုကန့်ကွက်ရတဲ့အကြောင်းရတာဘာမှကြီးစိုးရေးဝါဒမဖြစ်အောင်ဆိုတဲ့သဘောမျိုးဆိုတော့တကယ်တော့ရှစ်ပြည်တော်မူဆိုတာကဟိုတိုင်းသားတွေဘက်ကဆိုပြတာပေါ့နော်ဗမာတွေဘက်ကဆိုပြတာဗမာတွေကအဲ့ဒါကိုအသေးအတန်ညင်းပြီးတော့အခုချိန်ထိဟိုညင်းဆန်ထားတာပေါ့နော်အဲ့တော့ဆိုလိုတာဗမာလူမျိုးတွေဟာလာကိုအရင်ကြီးတာဝါမှဆိုလို့မနေတက်လို့ပေါ့နော်အဲ့ဒါညင်းဆန်နေလို့တော့သဘောများတက်ရောက်နေလားမသိဘူးတကယ်တကယ်ကတော့ဟိုအဲ့ဗမာပြည်နယ်မဖွဲ့ရေးကိုဟိုငင်းဆန်ကြတဲ့ဘောနော်လူတော်တော်များတရိထားမိတာကြအဲ့လိုမျိုးဟိုတိတ်ပြီးတော့ယုံကြည်မရှိတဲ့ဟာတွေကိုထက်ထည့်ပြီးတော့ပြောဆိုရလို့ကျွန်တော်မြင်မိတယ်ဘောနော်။ဒါဆိုခုနပြောသလိုပေါ့ဟာကချင်ပြည်နယ်မှာဆိုလို့ရှိရင်ဟာရှမ်းလူငယ်ဖြစ်တယ်လားရှမ်းပြည်နယ်မှာဆိုလို့ရှိရင်တော့ကချင်ကလူငယ်စုဖြစ်တယ်ဆိုတာအခုတည်းပဲရှိနေရပါဘူး။အဲ့လိုရှိနေလို့ဆိုပြီးတော့လည်းဘယ်ကချင်မှာလားမင်းကငါပြည်နယ်မှာလာနေရဆိုပြီးတော့နှိပ်ကွတာမျိုးမရှိဘူးပဲကချင်ကမှလည်းရှမ်းကိုသွားပြီးနှိပ်ကွတယ်အဲ့လိုမျိုးပေါ့နော်။ဒါလိုမျိုးဟာကိုပြည်နယ်မှာဖြစ်နေလို့ဆိုပြီးတော့တခြားလူစားကိုဒီလိုတက်ကိုသွားနှိပ်ကွတယ်ဆိုတာမျိုးကဒါစိတ်ကူးရင်ပေါ့နော်ဒါအဲ့လိုမျိုးအပြင်မှာလက်တွေ့မရှိနိုင်တဲ့အခြေအနေမျိုးလိုပဲမြင်တယ်ပေါ့နော်။ဗမာရန်ကုန်တိုင်းဆိုလို့ရှိရင်လူမျိုးပေါင်းစုံနေတာပဲပေါ့နော်။တက်လို့တို့သူရန်ကုန်တိုင်းမှာမဟုတ်ဘူးရှမ်းပြည်နယ်မှာလည်းလူမျိုးပေါင်းစုံနေတာပဲဆိုတော့ဗမာလည်းရှိရပဲကချင်လည်းရှိရအောင်တို့ရခိုင်လည်းရှိရင်ရှိပါဆိုပြင်အကုန်လုံးကတိုင်းနယ်ပြည်နယ်14ခုလုံးကအကုန်လုံးလူမျိုးပေါင်းစုံနေကြတော့ဘယ်သူမှမသိသန့်ဟိုဥစားရှိကြတာမဟုတ်ပေါ့နော်။ဒါပေမဲ့အဲ့ပြဿနာကိုဟိုလိုပြောမယ်ပြည်နယ်ပဲဗမာပြည်ပဲဖွဲ့လို့ရှိရင်မသိလို့ရှိရင်လားရခိုင်ပြည်နယ်မှာရှိဗမာတွေကပဲအကုန်ပြန်လာတော့မလို့ဒါမဟုတ်ကျမ်းညီမရှိဗမာတော့ပြန်လာဆက်ဆိုအဲ့လိုမျိုးပေါ့နော်တီးတန့်စီခွဲနေရတာမဲ့သဘောမျိုးတွေလည်းဆွေးနွေးကြတာတွေ့ရတယ်ပေါ့နော်အဲ့ဒါတော့နည်းနည်းလေးထူးခြားလို့ဆင်မိတယ်ပြီးတော့ဟိုဗမာပြည်နယ်ဖွဲ့လို့ရှိရင်ခုနကကိုယ်စားပြောလဲမှန်ပါတယ်ဒီဗမာပြည်နယ်ဟိုခုနတိတိကျကျပေါ့နော်ဒီတိုင်းခွန်တိုင်းကိုပေးမလာမပေးဘူးလားဆိုတဲ့ဟာကိုမပြောတဲ့ခါကျတချို့ကျဘလို့တင်လဲဆိုတော့ဒီဗဟိုတိုင်းတို့ဟလာဒီဟိုရန်ကုန်တိုင်းတို့ဟလာမော်နေကိုပြန်ပေးရမယ်လို့ဆက်ဆိုရှားပေါ့နော်ရီတိုင်းဆိုကြည့်အဲ့လိုမျိုးတွေလည်းတချို့ဗမာဟိုဖွဲ့ရမှာကြောက်တဲ့သူတွေအရလို့ဆွေးပူကြတယ်ပေါ့ငါတို့ဗမာပြည်နယ်ကြီးရောဟလာမြန်မာပြည်အလဲပိုင်းကဟလာကိုယ့်ကလေးပဲကျန်တော့မယ်ဆိုတာမျိုးတွေးပူကြလည်းရှိရပါအဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်တော့ဟိုတစ်ဖက်ပေါ်တော့ဒီဗမာပြည်နယ်အစိုးပြုတဲ့သူတွေကတော့ area ဘယ်လောက်ဆိုတာဟိုပါတခါလေးထည့်ပြီးတော့ပြောလို့ရှိရင်တော့ပို့ပြီးတော့ဟိုစီးအောင်လို့ကောင်းမယ်လို့ထင်တယ်အဲ့ဒါဆိုရင်တော့နည်းနည်းလေးဟိုဗမာပြည်နယ်ဖွဲ့ဖို့ကြောက်တဲ့သူတွေကိုနည်းနည်းလေးပို့ပြီးတော့ဟိုလက်ကမ်းလို့ရမယ်ပေါ့နော်ဆိုရင်ကြောင့်နည်းနည်းအဲ့ဒါဝေဝါးနေတော့ဝေဝါးနေလေးပို့ပြီးကြောက်လေးပေါ့နော်အဲ့လိုမျိုးတွေလည်းဖြစ်တာကိုတွေ့ရပါတယ်ခင်ဗျအဲ့ဒါလေးတော့ချက်တော့ဟိုစင်းနေဝိုင်းပြီးပေါ့နော်အားလုံးကြီးစင်းနေပြေးကြပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ကိုကျော်တို့နဲ့စင်းနေပြေးကြည့်စုပါဆိုတော့အာကျွန်တော်နောက်တစ်ယောက်ကိုလည်းလှည့်ပေးနိုင်တယ်ပြီးတော့မှကျွန်တော်စပီကာတွေပြန်ဆင်းပြီးပို့သွားလိုက်မယ်ဟုတ်အာဆူဘင်ဆွေးနွေးလို့ရပါတယ်အာဟုတ်ကဲ့ကိုကျေးဇူးများတင်ပါတယ်ဟိုကဘူးဆွေးနွေးသွားတဲ့သူတွေရတယ်လေတကယ်ဟိုကလေးစားတဲ့သူတွေဖြစ်တယ်ဆွေးနွေးသွားရလဲကောင်းပါတယ်ဟိုတစ်ဖက်ကဘာမှပြင်းနေပိုစီးတဲ့ဆိုတဲ့ဟာလေတကယ်ကို justify ဖြစ်တယ်မြန်မာနိုင်ငံက2.90%ကျော်ဖြစ်လာတဲ့ကျွန်တော်ပြဿနာက identity ပုံမှန်ဖြစ်လာဆိုတော့ကောင်းကောင်းထောက်ပြသွားတယ်ပြီးတော့တစ်ဖက်မှာလည်းကျွန်တော်တို့ဘာမှပြင်းနေကိုဟိန်းတို့ထောက်ပြသွားတာဘလို့ပုံစံဖွဲ့စည်းမှာလဲပေပီနာတွေဘာမှပြင်းနေဖွဲ့စည်းမှာလဲဆိုတော့တကယ်ဒါ practical issue ပေါ့နော်ဆိုတော့အဲ့အတွက်အရန်ကိုပဲကျွန်တော်ဟိုဆွေးနွေးသွားအရန်ကောင်းပါဆိုတော့ကျွန်တော်ဒီဝင်ဆွေးနွေးခြင်းတဲ့အကြောင်းအရာကတော့နံပါတ်1ချက်ကျွန်တော်လဲမြန်မာနိုင်ငံရဲ့ identity ဟို base ဖြစ်လာပြည်သူတော်မူတည်ပြီးတော့မှဘာမှပြင်းနေဟာလိုခါမျိုးရှိမှကျွန်တော်တိုင်းသားရဲ့အားလုံးနဲ့ရည်ရှည်နှစ်ပေါင်းခွန်ဆိုကျွန်တော်ဖြစ်လာပြည်သူတော်မှာ trust ပေးပြန်ရနိုင်မယ်ဆိုတော့ဟိုဆောင်ကားတို့ကျွန်တော်တို့ map ပြီးလို့ပြောတဲ့ဟာကိုသဘောတူတယ်ဒါပေမဲ့တစ်ဖက်မှာလဲဟိုကျွန်တော်ကအခုသူတင်နေလို့နေတဲ့လူတယောက်အနေနဲ့ဗာမြင်ရလဲဆိုတော့ဒီ young generation ပေါ့နော်ကျွန်တော်ကဟို generation set လို့ပဲပြောပြောဒီအခုလက်ရှိတော်လည်းရမှာ terrain ပါတဲ့ young generation မှာဗာမြင်ရလဲဆိုတော့ဒီ territorial base ကိုသူတို့သွားကျင်တယ် regional base ကိုသွားကျင်တဲ့ဟာလေကျွန်တော်မြင်ရဥမာစကိုင်းမှာရှိတဲ့လူငယ်တွေက federal ပြန်ဖြစ်လာရင်ငါတို့စကိုင်းပြည်နယ်ဆိုတော့သူတို့မှဆန့်ရှိတယ်ငါတို့စကိုင်းတိုင်းအောင်ငါတို့ federal unit တစ်ခုဆိုတော့မကွေးရဲ့လူငယ်တွေကငါတို့မကွေးတိုင်းပေါ့
မန္တလေးကလူတွေကငါတို့မန္တလေးတိုင်းသူတမန်တနင်္လာရီဆိုငါတို့တနင်္လာရီတိုင်းဆိုတဲ့ဟာမျိုးပြန်ရအောင်ဆိုတဲ့ဟာမျိုးတို့မှဒီလို regionalization လို့ပဲပြောပြော territory based လို့ပဲပြောဒီလိုဆန့်စီလာတယ်ပြီးတော့လူငယ်တွေမှာခုနကပြောတဲ့တိုင်းသားတွေလူမျိုးတွေဆိုတဲ့ဒီ identity based ဆိုတဲ့မှာတို့ကသိမကြည့်အောင်တို့ရဲ့ဟို thinking ကလည်းအရင် progressive ဖြစ်လာတယ်ပေါ့နော်ဆိုတော့ငါတို့ဥပမာဆိုကြပါဆိုငါတို့ဟိုပြည်နယ်မှာဆိုလို့ရှိရင်တန်းဟိုတင်းတိုင်းတန်းပြည်နယ်မှာဆိုလို့ရှိရင်ကျွန်တော်တို့အစ္စလမ်လက်ရှိရဲ့ဟိန္ဒူလက်ရှိရဲ့တခြားတိုင်းသားလက်ရှိရဲ့ငါတို့ကဒီအရေအားလုံးပြောနေရမှာမဟုတ်ငါတို့အားလုံးကပါပြီးတိုက်ပွဲဝင်နေတဲ့ငါတို့ကဖွံ့ဖြိုးရေးမှာဒီ regional development တင်းတိုင်းဆိုတဲ့ဟာမျိုးဖြစ်နေတာဆိုတာမျိုးကိုကျွန်တော်ပြောလာကြတာမျိုးရှိရဲ့ပေါ့နော်ဆိုတော့တနည်းအားဖြင့်ပြောရင်ကျွန်တော်တို့ဟိုအခြေခံကျွန်တော်တို့အစကနဟိုဒီမိုကရေစီကိုပြန်တော့မယ်ဆိုဒီမိုကရေစီကကျွန်တော်တို့ပြည်သူရဲ့ဆန္ဒပေါ်မှာအခြေပြုတာကိုဆိုတော့လက်ရှိမှာကျွန်တော်တို့ကပြန်ဆွေးနွေးရတော့မယ်ဆိုလို့ရှိရင်ခုနကဗမာပြည်နယ်ဒီဆိုတာ ideology ကဘယ်လာလဲကျွန်တော်တို့ကဟိုများသောဖြင့် elite base လာတာပေါ့နော်ခုနတိုင်းတိုင်းသားကျွန်တော်နိုင်ငံအဖွဲ့ကြီးခုနနိုင်ငံရေးဦးဆောင်နေတဲ့အဖွဲ့အစည်းတွေကနေပြီးတော့မှကျွန်တော်လာတဲ့ဟာအခုနောက်ပိုင်းလူငယ်တွေကျွန်တော်တို့ဒီ bottom up ပေါ့ဆိုတော့ဟိုအောက်ခြေလာတဲ့လူတွေကမဟုတ်ဘူးငါတို့ data ဟိုပဲကျွန်တော်တို့ဖွဲ့စည်းမယ် data ကိုပဲကျွန်တော်ပုံမျိုးယူလုပ်မယ်ဒီလိုအစွဲတွေမရှိတော့ဆိုတဲ့ဟာပေါ်မှာလည်းလာနေဆိုတော့ကျွန်တော်တို့ကဟိုပြန်ပြီးတော့ federal တိဆောက်တဲ့အခါမှာဒီ bottom up အခြေပြုကိုကျွန်တော်တို့ဦးစားပေးပြီးသွားမလားဒါမို့ဟို top down ကျွန်တော် elite တွေလိုချင်တဲ့ဟာကိုဦးစားပေးသွားမလားဒီကြားထဲမှာရောကျွန်တော်တို့ဟို balance ပေါ့နော်အဖြေဘယ်လိုပြန်ရအောင်ရှာမလဲဆိုတဲ့ဟာကတကယ်ပဲအရေးကြီးတဲ့ဟာတစ်ခုပြန်ဖြစ်လာပါတယ်ဆိုတဲ့ဟာကိုဟိုကျွန်တော်မြင်မိရပေါ့နော်အဲ့ဒါလေးကိုကျွန်တော်ဝင်ပြီးဖြည့်ဆည်းပြီးဆွေးနွေးချင်တာပါခင်ဗျဟိုကျေးဇူးတင်ပါတယ်ခင်ဗျဟိုတူတူနဲ့လုံးပြီးပြောရတဲ့ဟာဟုတ်ကဲ့ဟုတ်ကဲ့ဆွေးနွေးပြရစီပါတယ်ပထမဆွေးနွေးချင်တာမေးချင်တာရှိရင်လက်ထောက်ပေးရပါတယ်ကျွန်တော်အခုအဖြစ်ကိုကျွန်တော်ပြန်ပြီးတော့ဆွေးနွေးကြမယ်ပေါ့နော်ဆိုတော့အရင်ဆုံးကိုဟင်းကိုဟိုပြန်ပြီးမေးဟိုပြန်ပြီးမေးချင်တယ်ပေါ့နော်ခုနကကိုကျော်တန်ပြောသွားရှိတယ်လက်ရှိမှာလည်းဒီကချင်မှာလည်းရှမ်းနေရှိတယ်ရှမ်းမှာလည်းကချင်နေရှိတယ်စသဖြင့်ဟိုအဆင်ပြေနေကြတယ်ပေါ့နော်ဆိုတော့ဒီလိုမျိုးညီနေတွေခွဲလိုက်ရုံနဲ့ဒီလိုမျိုးချင်းချင်းမုန်တီးမှုတွေဖြစ်မယ်ဖိနှိပ်မှုတွေဖြစ်မယ်ဆိုတာမျိုးကတကယ်ဟုတ်ဝင်တာပေါ့နော်ဆိုတော့ဒီမေးခွန်းရှိတယ်ဆိုတရားလေးကိုဖြေပေးဖို့ဖိတ်ခေါ်ချင်တယ်ပြီးတခြားခုနအရှိအဆွေးနွေးခဲ့တဲ့နေရာမှာလည်းဟုတ်တဲ့ဖြည့်ချင်တာရှိနေ comment ပြလို့ရပါတယ်ဟုတ်ဟုတ်ကဲ့ပါဗျာဟုတ်အာပထမတစ်ချက်ကတော့ဒီအကိုပါပေါ့နော်ဒီအကိုပြောသွားတဲ့တည်းမှာဒီ shipping name မူကဒီတိုင်းရင်းသားတွေက suggest လုပ်တယ်ပေါ့နော်ဒါလည်းကျွန်တော်ပြောသွားတဲ့အချက်လက်တွေထဲမှာလည်းဒီဟာကိုပဲကျွန်တော်ဖော်ပြသွားတာပါဒါပေမဲ့ကျွန်တော်တို့ဒီနေရာမှာတခုတွေ့ရမှာကဒီအကြောင်းအရာတစ်ခုကိုဘယ်သူကပြောတယ်ဆိုတာထက်ဘာကြောင့်ဘယ်လိုဝိသေသကြောင့်ဘယ်လိုအကြောင်းပြချက်ကြောင့်ပြောတယ်ဆိုတာမျိုးကိုကျွန်တော်တို့တွေးတာပို့ပြီးတော့တင့်တော်လိမ့်မယ်မဟုတ်လို့ရှိရင်ဒီလူပြောလို့မှန်ရမယ်ဆိုတာမျိုးထက်ဘာအကြောင်းအကြောင်းနေကြောင်းမှန်ရမယ်ဆိုတာမျိုးကပို့ပြီးယုံကြည်ရှိမယ်လို့ကျွန်တော်ယူဆရပို့ဒါကတော့ဦးနံပါတ်1အချက်ပေါ့နော်နံပါတ်2အချက်ကတော့ဒီလူမျိုးစုဟိုကြားမှာရှိတဲ့ပြဿနာဒါကတော့ဒီဗမာပြည်နယ်ဖွဲ့စည်းတည်ဖြစ်စေမဖွဲ့စည်းတည်ဖြစ်စေဒီလူမျိုးစုအလံထောင်ကြီးခွဲခြားဆက်ဆံမှုကရှိမှာပဲဒါရှမ်းပြည်နယ်မှာရှိတဲ့ကချင်တွေကိုသွားမင်းရင်ဒါသူတို့ကstakeholders ဖြစ်တဲ့အတွက်ကြောင့်သူတို့ခံစားရတဲ့ discrimination ကိုပြောပြပါလိမ့်မယ်။အလားတူပဲဒီကရှင်ပြည်နယ်မှာရှိတဲ့ရှမ်းတွေကိုတော့မင်းလည်းအလားတူပြောပြပါလိမ့်မယ်။ဒါအစီတရားတွေပေါ့လေ။ဟိုဒီပြည်နယ်ရှိလာပြီးဖြစ်စီမရှိလာပြီးဖြစ်စီခွဲခြားဆက်ဆံမှုကနေရာတိုင်းမှာရှိတယ်။ဒါကိုကျွန်တော်တို့ကအတိအမှတ်ပြုပြီးမှသာဖြေရှင်းဖို့ကျွန်တော်တို့ကနေရန်ရှာမှာဖြစ်တယ်ပေါ့။ဟုတ်ကဲ့ဟုတ်ကဲ့ဆက်စုပါ။ဆိုတော့ဒီအဲချက်ထက်ရလည်းမိထားလေးရှိရပေါ့နော်ဒီမှာအာဆိုတော့ဒီမှာအရိယာမိထားရမောင်ဆောင်ခါ ው ပေါ့နော်ဒီမှာပြည်နယ်တည်ထောင်မှုအတွက်အညာမှာစစ်ကောင်စုတိုက်မဲ့အင်အားကြီးတဲ့အုပ်စုတစ်ဖွဲ့တပ်စုတစ်ဖွဲ့လိုတယ်လို့ထင်ပါတယ်အဲ့အတွက်အစင်းသင်းချစ်ပြီလားပေါ့နော်အဲ့ဒါလည်းမိထားတယ်နောက်တော့ကိုအောင်ပုံပါတော့တစ်ခေါက်ပေါ့နော်ဆိုတော့ပြီးတော့အဲ့ဒါနဲ့နောက်ထပ်မိန်းကွားတွေဒီခုနကကိုကျွန်တော်လည်းပြောရတယ်အရှိမလေးကိုဟင်းနဲ့ထောက်ပြသွားတဲ့ချက်ကဒီလက်ရှိဗမာပြည်နယ်အယူဆဟိုလိုမျိုးဟိုတိကျမဖြစ်သေးဘူးပေါ့နော်အဲ့ဘယ်လိုမျိုးရှိတာလဲပုံပြီးနားလေအောင်ပေါ့နော်ဘယ်လို area တွေဘယ်လိုမျိုးဖွဲခြားဖို့ ਈ လုပ်ဖို့ရှိတာလဲပေါ့နော်ဒီရှိပြည်နယ်မူလားဒါမှမဟုတ်ဘယ်လိုမျိုးအဓိကပြောချင်တာလဲဟိုမောင်ဆောင်ခါယုံကြည်ထားတဲ့ဒီဗမာပြည်နယ်ဖွဲ့စည်းတဲ့နယ်ဆိုပုံစံဘယ်လိုမျိုးလဲဒါလည်းနည်းနည်းပုံပြီးရှင်းအောင်ပြောပြနိုင်အောင်မယ်ထင်တယ်ဟုတ်ကဲ့ဆွေးနွေးပါဟုတ်ကဲ့ဆိုတော့ဟိုကဒီနယ်စဉ်းစားချက်တွေကတော့ကျွန်တော်တို့ကဒီဟိုပေါ့အဲ့ဒီ data မှာအခြေပြုကြတဲ့နေထိုင်ကြတဲ့လူတို့ကိုစဉ်းစားစရာတွေဖြစ်အောင်စဉ်းစားဖို့အတွက်အဲကျွန်တော်တို့ကအရင်ဆုံးစလုပ်ရအောင်ပြီးတော့မှဒီလူမျိုးကိစ္စရက်တွေကိုလူတို့ကအာဟိုလက်ခံယုံကြည်လာအောင်ကျွန်တော်တို့တဖြည်းဖြည်းချင်းတွားရအောင်ချက်ချင်းလက်ငင်းကြီးဗမာပြည်နယ်ကိစ္စပြောလိုက်တာနဲ့လူတို့ကပါလာနိုင်ကြအကြောင်းရှိဘူးအခုလဲ
ဗမာပြည်နယ်ကိစ္စကိုဗမာလူစုကမပါလာတယ်ဘူးပြင်ပြမယ်ဆိုရင်ဒါကတဖြည်းဖြည်းချင်းကျွန်တော်တို့ကစီယုံတင်တွင်တွားရမယ်ကိစ္စလို့ကျွန်တော်တို့ကမြင်တယ်ဗောနော်အဲ့ဒီလူလူစုနားလေလာပြီးမှပဲဘယ်ဒေတာတွေဘူးတော့ငါတို့ကဗမာပြည်နယ်အနေနဲ့တတ်မှတ်ကြမယ်ဆိုတာကိုနောက်ထပ်ရှင်းစားမှာပေါ့အဲ့တော့ဟိုဗမာပြည်နယ်ဖွဲ့မယ်မဖွဲ့ဘူးအခြားနောက်တစ်ခုကကျတော့ဒီအဲကျွန်တော်ဘယ်ဒေတာကိုတော့အမျိုးသားပြည်နယ်အမျိုးသားများပြည်နယ်ဒီလိုတတ်မှတ်ခြင်းတတ်မှတ်ချက်တွေဒီအချိန်ယူဖို့လိုရတဲ့အချိန်ယူဖို့လိုရတဲ့နောက်တစ်ခုကကျတော့ဒီတခါလေကျတော့ဒီလူမျိုးစုအခြေခံပြည်နယ်တွေကဆန္ဒဒီသူတို့အချင်းချင်းမှာမုံတူစိတ်ကိုပို့ပြီးတော့အခြေခံသွားနိုင်တယ်လို့ပြောတာကြတော့ကျွန်တော်အနေနဲ့ဆိုရင်ဒါဟာဒီလူလူတို့ကိုအရန်အထင်သေးရရောက်လွန်းတယ်လို့တော့ကျွန်တော်မြင်တယ်အဲ့တော့ဟိုလူမျိုးစုအခြေခံစဉ်းစားချက်တွေဒီချက်ချင်းတော့ဖြစ်နိုင်မှာမဟုတ်ဘူးတဖြည်းဖြည်းချင်းတွားရမယ်အဲတဖြည်းဖြည်းချင်းနဲ့ပဲလုပ်ရမှာပေါ့နော်ဒါပေမဲ့အဲရှင်းလင်းအောင်ပြောရမယ်ဆိုရင်ကျွန်တော်တို့ကဒီ SNN ဒီကအစားဒီ H tape flap မူကိုကြောင်းသွားပြီပါအခုဆိုရင် SNN ဒီကိုရိုင်းလည်းရှစ်ပြည်နယ်မူမလုံးဝမဟုတ်တော့ကျွန်တော်တို့ကိုရိုင်းလည်းအဲရှစ်ပြည်နယ်မူလည်းမဟုတ်ဘူးကျွန်တော်တို့ဒီ12ပြည်နယ်တက်လည်းပုံဝင်ပုံမယ်ပြည်နယ်30 40လည်းဖြစ်နိုင်တယ်ဒါကိုကျွန်တော်တို့ကကန့်တက်စရာအကြောင်းမရှိဘူးအဓိကတော့ကျွန်တော်တို့ဒီအဲလက်ဒီဒီဆန္ဒပြောတဲ့ဒီတော်လန်ရေးသမားတွေနိုင်ငံရေးသမားတွေအဲဆန္ဒလူမျိုးစုခေါင်းဆောင်တွေအတီးတီးပေါ့နော်ဒီလိုမျိုးသူတို့ရဲ့စဉ်းစားချက်ဒီပေါ်မှာအခြေခံပြီးတော့ပြည်내ဖွဲ့စည်းမှုနဲ့ပတ်သက်တဲ့ criteria တွေကျွန်တော်တို့ချဖို့လိုရတယ်။အရင် FGDCC မှာတော့ဒီလို criteria တွေရှိခဲ့ဘူးလေ။ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့ကအတစ် update ထပ်လုပ်ရမယ်။လုပ်ပြီးသွားရင်ဘလို့ criteria တွေနဲ့ပြည့်စုံရင်တော့ပြည်내ဖွဲ့စည်းခွင့်ရှိတယ်ဆိုတာမျိုးတွေကျွန်တော်တို့ကတတ်မှတ်ပြီးသွားရင်ဒီ criteria အောက်မှာရှိတဲ့ပြည်내တတ်မှတ်ချက်တဲ့ညီတဲ့ဘယ်ဒေတာမဆိုပြည်내ဖွဲ့စည်းခွင့်ကိုကျွန်တော်တို့ကခွင့်ပြုပေးရမှာဖြစ်တယ်။ဒါကိုဘယ်သူမှဟန်တာပိုင်ခွင့်မရှိဘူးလို့ကျွန်တော်ကမြင်တယ်။ဒါကပြည်နယ်နဲ့ပတ်သက်တဲ့အဲကျွန်တော်တို့ရဲ့စဉ်းစားချက်ပေါ့နော်။နောက်တစ်ခုကဒီချက်ထဲမှာ memory မေးထားတဲ့ဟာပေါ့နော်။ဒီသူကတော့ဒီစစ်ကောင်စီကိုတိုက်ဖို့ဆိုရင်ဒီဒီဗမာပြည်နယ်တည်ထောင်ဖို့ဆိုရင်အညာမှာစစ်ကောင်စီကိုတိုက်မယ်အင်အားကြီးတဲ့တပ်စုတပ်ဖွဲ့လိုအပ်တယ်လို့ထင်ပါသလားပေါ့နော်။ဆိုတော့ချိန်းတေလိုအပ်တယ်အဲကျွန်တော်မြင်တာကတော့တိထက်ပို့ပြီးတော့ကျွန်တော်တို့အညာဒေသကတည်ရင်တပ်ဖွဲ့တွေနေနေကတိထက်ပို့ပြီးတော့ဟိုဟာဟိုဟိုဟောပါတော့ဒီစစ်တက်စစ်ကိုစစ်နဲ့တူအောင်တိုက်ဖို့ ਨੇ ဒီဆန္ဒဟိုကျွန်တော်တို့ကဒီဘယ်လိုပြောမလဲတိတက်ပူပြီးညီညွတ်ကြဖို့လေလိုအပ်တယ်လို့မြင်တယ်ပေါ့နော်အာဘာလို့အဲ့လိုပြောလဲဆိုတော့ဥမာကျွန်တော်တို့ဒီပြီးခဲ့တဲ့ရက်ကတိုက်ပွဲတစ်ခုမှာဆိုရင်ကျွန်တော်တို့တိုက်နေရင်းနဲ့ကြီကုံသွားလို့ဟိုရာဂာနီစခန်းကိုလက်လွတ်ရတယ်ဆိုတော့အဲဇကားကြီးကျွန်တော်တို့ပြန်ကြားတာပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကဟိုဟိုပါပေါ့နော်ကျွန်တော်တို့ဒီမှာတိတိကျကျပြင်ဆင်မှုလိုအပ်တယ်အဲစနစ်ကျဖို့လိုအပ်တယ်အဖက်ဖက်ကနေစဉ်းစားဖို့လိုအပ်တယ်ဆိုတာကိုပြနေတယ်လို့ကျွန်တော်တို့ကမြင်တယ်အဲ့တော့ကျွန်တော်မြင်တာကတော့ဗျာအဓိကဒီဒေါ်လာရေးဟာရေးရှိစစ်ပွဲဆိုတာကိုဟိုကျွန်တော်တို့ဒီ new ဒေါ်လာရေးမှာဥဆောင်ပါဝင်နေကြတဲ့ဒေါ်လာရေးသမားတော်တော်များများကနားလည်ပြီးဆိုရင်ကျွန်တော်ဒေါ်လာရေးကနိုင်မှုကျိန်းနေသွားပြီဗျာအဲပို့ပြီးတော့လည်းမြန်လာနိုင်ကြည့်ရှိတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးဆိုတော့ဒီဂျာထဲမှာပဲလိတ်ခဲတဲ့လဲနဲ့နည်းနည်းဟိုဖြစ်သွားမယ်လို့ထင်မယ်ဗျဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီဒီဒါကတော့ဆန္ဒဒီမရီဖြေတာကိုကျွန်တော်ပြန်ဖြေတာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်နားလည်တော့ပြန်ရှင်းရမယ်ဆိုရင်ဒီဆုံးဖြတ်တာတော့ပြည်သူတွေကပြန်ပြီးဆုံးဖြတ်နေဒါပေမဲ့ဘလို့ဆန့်နှုံးနေတဲ့ဒီနေကိုဖွဲ့လို့ရမလဲဆိုရင်ဒီအခြေခံသဘောတူညီချက်ကိုတော့ဒီခေါင်းဆောင်တွေပေါ့နော်ခဏပြော elite တွေပဲဖြစ်ခေါင်းဆောင်တွေကလည်းစဆုံးစဉ်းစားမယ်အဲ့ frame ပေါ်မှာပြည်သူတွေကဟိုမျိုးရွေးကောက်ပွဲပဲဖြစ်ဖြစ်ဟိုမျိုးဝါတာရီဖရန်ဒမ်ပဲဖြစ်အဲ့လိုမျိုးပုံစံနဲ့ဒီ bottom up ပြန်ပြီးဆုံးဖြတ်ကြမယ်ပေါ့ဒီနေရာအဲ့လိုမျိုးတော့ကျွန်တော်အခြေခံဖြစ်နိုင်လိုက်ပါတယ်ဆိုတော့ဒါတော့ခုနမေကွန်ရောဒီရှေ့ရဆွေးနွေးချက်ကလည်းအဲ့ဒါနဲ့တော့ချိန်တယ်ဆိုတော့နောက်ထပ်ကတော့ကိုအောင်ဖို့မော်ကိုနေချင်တယ်ပေါ့နော်ခုနကတော့ဒီကောင်ဖို့မော်ကိုဒီချက်ထဲကလည်းနေထားရှိရပေါ့နော်ဒီလက်ရှိနိုင်ငံစုပွဲမှုက popular spec ကိုရောက်တယ်သွားနေရတယ်ဆိုတော့ဒါအလုံးမဖြစ်ဘူးပေါ့နော်ဆိုတော့ဘလို့အနေထားမျိုးနဲ့ဒါကိုကြော်နိုင်လဲပေါ့နော်ဆိုတော့ဟုတ်ပြီပြဿနာရှိရတာဘလို့ဖြေရှာမယ်ပေါ့နော်ဆက်အဲ့ဒါနေချင်တယ်ပြခုနကဒီ dilemma ပေါ့နော်ခုနဆွေးနွေးသွားတယ်ဒီတစ်ဖက်မှာလည်းဗမာပြည်နယ်ရှိဟိုဗမာပြည်နယ်ကဒီအတိတ်ကပြဿနာပေါ့မူဒီဒီရှိတဲ့နယ်လို့စဉ်းစားချက်လည်းရှိတယ်တစ်ဖက်မှာလည်းဒီလူငယ်တွေရဲ့အမြင်သက်တွေလည်းရှိနေဆိုတော့ဒီပေါ်မှာလည်းဘယ်လိုမှတ်ချက်ပေးချင်တာမျိုးရှိတယ်ပေါ့နော်ဆိုတော့ဟုတ်ဆင်းနေပြပါဟုတ်ကဲ့ဟိုဟာဟုတ်ပြီအဲ့ဒီတော့ကျွန်တော်ပြန်ပြီးတော့အစနဲ့ပြန်ရှင်းလင်းနေတာဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဒီပေါ့နော်ဒီဗမာပြည်နယ်ဖွဲ့မဖွဲ့ဆိုတဲ့ဖွဲ့တယ်မဖွဲ့တယ်ဆိုတဲ့ပြဿနာကိုပြောတဲ့အခါမှာ
ကျွန်တော်အနေနဲ့ကဖွဲ့လိုက်ပြီဆိုရင်ဘာဖြစ်မလဲဆိုတော့ဖွဲ့လိုက်ပြီဆိုရင်လည်းဆိုလိုချင်တာခုနပြောလို့ကျွန်တော်တို့အချို့တော့မကျေနပ်မှုတွေဆိုလိုချင်တာပြေလည်သွားကောင်းပြေလည်သွားနိုင်တယ်ပေါ့နော်ခုနပြောတဲ့ဒီတမိုင်းဆန်ဆက်ရှိခဲ့တဲ့ဒီတိုင်းသားလူနည်းစုတွေရဲ့မကျေနပ်မှုတွေပဲဖြစ်ဖြစ်ထားပါတော့အဲ့လိုမျိုးမကျေနပ်မှုတွေလူနည်းစုတွေရဲ့မကျေနပ်မှုတွေပြေလည်သွားကောင်းပြေလည်သွားနိုင်တယ်ဒါမဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့နိုင်ငံရေးစီမံကိန်းတွေပြောကြောနိုင်ငံရေးအလိုမျိုးစိုးပြုတ်ချက်တွေအားလုံးကိုကျွန်တော်တို့ကဆိုလိုချင်တာလူမျိုးစုတွေရဲ့မကျေနပ်မှုပဲဖြစ်ဖြစ်ပြည်သူလူထုရဲ့မကျေနပ်မှုပဲဖြစ်ဖြစ်စသဖြင့်ထားပါတော့အဲ့လိုမျိုးလူတွေရဲ့မကျေနပ်မှုပဲဖြစ်ဖြစ်ဒီကောပြောရင်လူတွေရဲ့မကျေနပ်မှုပဲဖြစ်ဖြစ်အဲ့လူတွေရဲ့အထင်မြင်ပေါ့အခြေခံပြီးတော့လူတွေရဲ့အထင်မြင်နဲ့ကိုက်ညီရကိုက်ညီရဲ့အရာကိုဆိုလိုချင်တာကိုက်ညီရဲ့အရာကိုကိုက်ညီမညီအောင်ဆိုလိုချင်တာမကိုက်ညီညီအောင်ဆိုလိုချင်တာမကိုက်ညီညီအောင်ကျွန်တော်တို့ကလိုက်ပြီးတော့ကျွန်တော်တို့က formulate လုပ်နေရကျွန်တော်တို့ရဲ့နိုင်ငံစီမံကိန်းတွေကိုကျွန်တော်ကစဉ်းစားနေရတယ်နိုင်ငံစဉ်းစားချက်တွေကိုကျွန်တော်တို့အဲ့လိုမျိုးစဉ်းစားနေရတယ်ဆိုတော့ကိုနိုင်ကကျွန်တော်ကကျွန်တော်အမြင်မှာကျွန်တော်တို့ပြဿနာကိုကျွန်တော်တို့ဖြေရှင်းမှုမဖြစ်နိုင်လို့ကျွန်တော်မြင်တယ်ခုနပြောသလိုဒီမှာပြင်းနေဖွဲ့လိုက်တယ်ဆိုရင်လည်းကျွန်တော်မြင်ရဒီဟာဟိုတမိုင်းစင်စားရှိခဲ့တဲ့မကျေနပ်မှုတွေပြည်လဲသွားမကျေနပ်မှုပေါ့အဓိကမကျေနပ်မှုပြည်လဲသွားကောင်းပြည်လဲသွားနိုင်တယ်ဒါတော့ကျွန်တော်လက်ခံတယ်မကျေနပ်မှုပြည်ဒါမဲ့အဲ့ဒါမကျေနပ်မှုပြည်လဲရဆိုတာမကျေနပ်မှုပြည်လဲသွားရုံပဲဆိုလိုချင်တာမကျေနပ်မှုပြည်လဲသွားရုံပဲကျွန်တော်တို့ကပြဿနာကိုဖြေရှင်းတဲ့အာမှာကျွန်တော်တို့အဆင့်တက်သွားလိုက်မယ်လို့ကျွန်တော်မထင်ဘူးတော့ထင်ရဘာလို့မကျေနပ်မှုရဲ့အခြေခံဆိုလိုချင်တာပြီးတော့ကျတော့ကျွန်တော်လက်ရှိတော်လိုင်းမှာဒီကိစ္စလက်တွေ့ပြဿနာရှိရလို့ကျွန်တော်လက်တွေ့မှာကကျွန်တော်တို့ရဲ့အဲ့လိုမျိုးညီညွတ်ရေးမရရှိနိုင်တဲ့အခြေခံညီညွတ်ရေးမရရှိနိုင်တဲ့အခြေခံပြီးတော့ကျတော့ဒီလက်ရှိ NUC မှာဆိုတော့အားလုံးအဲ့လိုမျိုးရက်ဆိုင်ဝတဲ့အခြေခံကျွန်တော်တို့ရဲ့အားလုံးကနိုင်ငံပြဿနာတစ်ခုလုံးကိုလူမျိုးစုတွေပို့ပြီးတော့ကိုစားပြုခံရဖို့ပဲဖြစ်လူတွေရဲ့အထင်မြင်နေအဲ့လိုမျိုးပို့ပြီးတော့ကိုစားပြုခံရဖို့ပဲဖြစ်ပြည်ကကိုစားပြုခံရဖို့ပဲဖြစ်အဲ့လိုမျိုးစံနှုန်းအပေါ်မှာကျွန်တော်တို့အခြေခံပြီးတော့အကုန်လုံးကိုကျွန်တော်ဖွင့်ဆိုရဲဒါကိုဖြည့်ရှင်းဖို့ကြိုးစားနေတဲ့အခါမှာဒီအဲ့လိုမျိုးဖြည့်ရှင်းဖို့ကြိုးစားတဲ့လူတွေကိုနိုင်ကုန်လေဒီဆန်နှုန်းကပြန်ပြီးတော့ပိုင်းဖြတ်တာပဲဒီဆန်နှုန်းနဲ့ပြန်ပြီးပိုင်းဖြတ်ခံရတာပဲအဲ့လိုပိုင်းဖြတ်ခံရတဲ့အခါမှာကျွန်တော်တို့ဘာလို့မှရှေ့ဆက်လို့လုပ်လို့မရဘူးကျွန်တော်အမြင်အဲ့တော့ဒီပြဿနာကိုကျွန်တော်တို့ကဘယ်လိုအခြေခံမျိုးနဲ့ပဲဒီဟာကိုကျွန်တော်တို့ဖြည့်ရှင်းလို့ရမလဲလို့မေးမယ်ဆိုရင်ကျွန်တော်အမြင်ကကျွန်တော်တို့ကလူမျိုးစုတွေပြီးတော့ကျတော့အဲ့လိုမျိုးဘာသာရေးတွေအဲ့လိုမျိုးနယ်မြေပေါ့နယ်မြေပြီးတော့အဲ့လိုမျိုး identity အဲ့လိုမျိုးဇယက်လက္ခဏာတွေအကုန်လုံးကိုဖြတ်ပြီးတော့ကျွန်တော်တို့တည်ရှိနေရတည်ရှိနေရအဲ့လိုမျိုးအကုန်လုံးကိုဖြတ်ပြီးတော့ကျွန်တော်တို့တည်ရှိရအကုန်လုံးကိုဖြတ်ပြီးတော့ကျွန်တော်တို့ကျွန်တော်ကျင့်သုံးရမယ်ကျွန်တော်တို့ကျင့်သုံးရမယ်အဲ့လိုမျိုးအဓိကနိုင်ငံရေးစံနှုန်းအဓိကအဲ့လိုမျိုးကျွန်တော်တို့ဒီလူဖွဲ့စည်းတစ်ရက်လုံးရဲ့လူဖွဲ့စည်းဝင်တစ်ယောက်ချင်းစီတိုင်းရဲ့လူမှုစည်းဝါးဘဝကအခြေခံဇယိုက်လက္ခဏာတွေကိုကျွန်တော်တို့ပြောင်းလဲနိုင်မယ်အဲ့လိုမျိုးမြင့်တင်နိုင်မယ်အခြေခံနိုင်ငံရေးစီမံကိန်းတစ်ခုအဲ့လိုမျိုးနိုင်ငံရေးစီမံတစ်ခုအားဖြင့်ပဲကျွန်တော်ကဒီပြဿနာကိုဖြေရှင်းနိုင်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့လိုမျိုးလူမျိုးတွေဘာသာရေးတွေပြီးတော့ကျွန်တော်အနေမြေတွေဒီဟာတွေအားလုံးကိုကျွန်တော်ဖြတ်ပြီးတော့ဒီရှိရဲ့အဲ့လိုမျိုးနိုင်ငံရေးအစီအမံတစ်ခုကိုကျွန်တော်တို့အဲ့လိုမျိုးစဉ်းစားနိုင်မယ်ကျွန်တော်မြင်တယ်ပြီးတော့အဲ့အစီအမံကခုနပြောလို့လူတွေရဲ့အထင်မြင်ပဲဖြစ်ဖြစ်ပြီးတော့လူမျိုးစုတွေရဲ့အထင်မြင်ပဲဖြစ်ဖြစ်လူမျိုးစုတွေရဲ့ကိုစားပြုတာဖြစ်ဖြစ်ကိုစားမပြုတာဖြစ်ဖြစ်အဓိကကကျွန်တော်တို့ကအဲ့ဒီလိုမျိုးအစီအမံအဲ့လိုမျိုးဒီဟာတွေအားလုံးကျွန်တော်တို့အားလုံးလက်ခံရမယ်ဆိုတဲ့အစီအမံပေါ့လက်ခံရမယ်ဆိုတဲ့အစီအမံလူနည်းစုပဲဖြစ်ပါစေလူများစုပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးဒီဟာကိုကျွန်တော်တို့လက်ခံပြီးတော့အဲ့လိုမျိုးပေါ်ဆောင်ရမယ်ဆိုတဲ့အဲ့လိုမျိုးအစီအမံကိန်းအဲ့လိုမျိုးနိုင်ငံရေးအစီအမံကိန်းအဲ့လိုမျိုးနိုင်ငံရေးအစီအမံတစ်ခုအားဖြင့်ပဲကျွန်တော်တို့ဒီပြဿနာကိုကျော်လွှားနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အမြင်ကခုနပြောလို့ပဲကျွန်တော်တို့ကလူမျိုးစုရေးပြဿနာပေါ့လူမျိုးစုရေးပြဿနာအပြင်လက်ရှိအလွန်တော်လိုင်းမှာဖြစ်နေအဓိကညီညွတ်ရေးပြဿနာပေါ့ညီညွတ်ရေးပြဿနာကိုဖြေရှင်းနိုင်ဖို့ဒါမှပဲကျွန်တော်တို့ကလူမျိုးစုရေးစဉ်းစားချက်ပြီးတော့ကျခုန populist ဖြစ်တဲ့အဲ့လိုမျိုး public sentiment အနေနဲ့စဉ်းစားချက်တွေကကျွန်တော်မြင်မှာအလုပ်ဖြစ်နိုင်မလို့ကျွန်တော်မထင်ဘူးခုနပြောလို့ပေါ့ကျွန်တော်တို့ကအင်းရံမှာအဲ့လိုမျိုးလူမျိုးစုတွေဘာသာတရားတွေပြီးတော့ကျတော့အဲ့လိုမျိုးဒီနယ်မြေတွေအားလုံးကိုကျွန်တော်တို့ဖြတ်ပြီးတော့တည်ရှိရဖြတ်ပြီးရအောင်လို့ကျွန်တော်တို့တည်ရှိရအဲ့လိုမျိုးတရားမျှတမှုနဲ့ပတ်သက်တဲ့စံနှုန်းတစ်ခုပေါ့စံနှုန်းတစ်ခုကိုကျွန်တော်တို့ရှိရမယ်ကျွန်တော်ဒီနေ့မှာကျွန်တော်အမြင်အဲ့လိုမျိုးကျွန်တော်တို့လူရန်စားအမြင်ကိုကျွန်တော်အနေနဲ့လူရန်စားအမြင်ကိုပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ထည့်သွင်းစဉ်းစားဖို့လိုရပေါ့ထည့်သွင်းစဉ်းစားဖို့လိုလက်ရှိအချိန်မှာဘာလို့လဲဆိုတော့လူရန်စားအမြင်ဟာလုံးဝကိုဘယ်လိုပြောရမလဲဒီလက်ရှိရှိနေရတဲ့အဲ့လိုမျိုးကျွန်တော်လက်ရှိရှိနေတဲ့ populist ဘောင်ထဲကနေဘောင်ထဲမှာလုံးဝကိုကျွန်တော်တို့စဉ်းစားဖြတ်ခံထားရတယ်လုံးဝကိုဒီအကြောင်းကိုကျွန်တော်တို့မဆွေးနွေးဘူးဆိုပြီးတော့ကျွန်တော်တို့ကလုံးဝကိုဒီအရေးကိစ္စတွေက
လုံးဝဖယ်ထုတ်ခံထားရလို့ကျွန်တော်အဲ့တော့အဲ့ဟာကိုကျွန်တော်ပြန်ပြီးတော့တင်သွင်းရမယ်လို့ကျွန်တော်မြင်တယ်လူရန်စားအမြင်ကိုကျွန်တော်တို့နိုင်ငံမှာပြန်ပြီးတော့တင်သွင်းဖို့လိုပဲလို့ကျွန်တော်မြင်တယ်ဟုတ်ဟုတ်ဟုတ်ကဲ့ဟိုကျွန်တော်နည်းနည်းပြန်ပြီးဟိုအဲဒေချာမို့တော့ပြန်မြင်ချင်တယ်ဒီခုနပြောရေကောမို့ပြောပါဒီလူမျိုးဘာသာနေနေတာတွေအကုန်လုံးဖြတ်ပြီးတော့ဗောနော်ဒီအဲဒီနိုင်ငံရေးအစီအမံအစ်တကူလိုပဲဆိုတဲ့နေရာမှာဖြတ်တယ်ဆိုတာဘယ်လိုဖြတ်တာလဲဗောနော်ဥမာဒီလူမျိုးဘာသာနေနေတွေလက်လူရှူတာလားဒါမှမဟုတ်တို့အားနည်းအောင်လုပ်တာလားဒါမှမဟုတ်အဲ့ဒါရှိရတာနဲ့ဖြတ်ကျော်ပြီးတော့ဗောလေနောက်ထပ်ကျွန်တော်တို့ရဲ့ဒီဘုံမှန်းချက်ပဲဖြစ်ဘုံတန်မိုးတစ်ခုဖန်တီးတာကိုပြောတာဘယ်လိုမျိုးဟုတ်ဟုတ်ဟုတ်ဟောပြောတာဘယ်လိုပြောရမလဲဟောဖြတ်ကျော်ပြီးတော့တရှိကြောက်ပြောဆိုလိုချင်တာဖြတ်တာဖြတ်စီကြောက်ပြောတာမဟုတ်ဆိုလိုချင်တာအမှထားပါဒီလူမျိုးစုတွေလူမျိုးစုပြောဘာသာတရားပြောကြောင်းနည်းမြင်ဒီဟာရက်ထားပါတော့ဒေါင်လိုက်ရှိနေရမြင်နေဆိုလိုချင်တာအဲ့ဒီဟာတွေအားလုံးကျွန်တော်တို့ကဒီအာအလျားလိုက်ပဲဖြစ်အဲ့လိုမျိုးကျွန်တော်ကဖြတ်ပြီးတော့ကျွန်တော်တို့အားလုံးကိုအဲ့လိုမျိုးဖြတ်ပြီးတော့တရှိနေရအဲ့လိုမျိုးအာဖြတ်ပြီးတော့ကျွန်တော်တို့အဲ့လိုမျိုးပေါ်ဆောင်မယ်ဆိုရက်ပေါ့ပေါ်ဆောင်မယ်ဆိုရက်အဲ့လိုမျိုးနိုင်ငံအစီအမံတခုနိုင်ငံအစီအမံကိန်းတခုပေါ့ဒီလူ့ဘက်စီမံတူတူယောက်ချင်းစီရဲ့တူတူယောက်ချင်းစီသူကဘယ်လိုမျိုးပဲဖြစ်ပါစေဘယ်လိုမျိုးပဲဖြစ်ပါစေအာဆိုလိုချင်တာဘယ်ဘာသာတရားပဲဖြစ်ပါစေသူကလူအဖွဲ့အစည်းဝင်ဖြစ်နေရဆိုရအချက်နေတယ်ဆိုတော့ကျွန်တော်တို့ကဒီသူ့ရဲ့အဲ့လိုမျိုးလူမှုစီးပွားရေးဘဝကိုအဲ့လိုမျိုးဘဝကိုအဲ့လိုမျိုးအခြေခံအပြင်ပြောင်းလဲနိုင်မယ်အဲ့လိုမျိုးအစီအမံတစ်ခုစီမံကိန်းတစ်ခုကိုကျွန်တော်တို့အခြေခံပြီးစဉ်းစားမယ်လို့ပြောခင်တယ်အဲ့ဟုတ်ကဲ့အပေါ်မှာအခြေခံပြီးမှပဲကျွန်တော်တို့ကအခြေခံတော့မှာပဲဒါလင်းကျွန်တော်တို့ကတကယ်ကိုအဲ့လိုမျိုးဆိုလိုချင်တာလူမျိုးစုရေးပြဿနာပဲဖြစ်ပြဿနာဒီဟိုနန်မိတ်ပြဿနာလည်းဖြစ်နောက်ဆုံးပေါ့နန်မိတ်ပြဿနာလည်းဖြစ်အချုပ်ချာအနာပြဿနာလည်းဖြစ်ကျွန်တော်ဖြေရှင်းနိုင်မှာအချုပ်ချာအနာဆိုတာလည်းကျွန်တော်အချုပ်ချာအနာဆိုတာလည်းကျွန်တော်ဒီအခြေခံပေါ်မှာကျွန်တော်လိုက်ပြီးတော့ကျွန်တော်စီယုံပြီးတော့တိဆောက်ရအရာမျိုးပဲလို့ကျွန်တော်ထင်ခုနပြောလို့တရှိနေပြီးတာဒီဗမာပြည်နယ်ပဲဖြစ်ဖြစ်ဗမာပြည်နယ်ပဲဖြစ်ဖြစ်အဲ့လိုမျိုးဟိုရှေးအစဉ်ဆက်ရှေးအစဉ်ဆက်ရှိလာလို့ဆိုပြီးကျွန်တော်တို့ကဒီအချုပ်ချာအနာအထိုင်ကြီးကိုဆက်လက်ပြီးတော့ဆက်ခံတယ်ဆိုတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကအသက်တစ်ခုပေါ့အသက်တစ်ခုပေါ့ကျွန်တော်တို့ဒီလူဖက်စီတရလုံးပေါ်ကျွန်တော်တို့ကျင့်သုံးလို့တဲ့အဲ့လိုမျိုးလူမှုစီးပွားရေးစနစ်အဲ့လိုမျိုးတကယ်အဲ့လိုမျိုးလူဖက်စီဝင်တူတယောက်ချင်းစီရဲ့ကောင်းကျိုးချမ်းသာကိုအမခံပြီးနိုင်မယ်ဆိုတဲ့စနစ်အဲ့စနစ်ပေါ်အခြေခံပြီးတော့ကျွန်တော်တို့ကအချုပ်ချာအနာကိုပြီးဆောက်အောင်အဲ့စနစ်အဲ့လိုမျိုးအစီအမံတစ်ခုပေါ်အခြေခံပြီးကျွန်တော်တို့ကစီယူရမယ်နည်းမြေတွေပဲဖြစ်ဖြစ်လူမျိုးတွေပဲဖြစ်ဖြစ်အဲ့အခြေခံတစ်ခုပေါ်အခြေခံပေါ်ပေါ်မှာကျွန်တော်တို့ရက်တည်ပြီးတော့စီယုံပြီးတော့မှလာလေကျွန်တော်အချုပ်ချာအနာကိုဒီဘယ်လိုပြောရမလဲတကယ်ကိုအဲ့လိုမျိုးကျွန်တော်ညညွတ်တဲ့အချုပ်ချာအနာထုတ်ပြတာကျွန်တော်တီထောင်နိုင်မလို့ကျွန်တော်ထင်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဆိုတော့နောက်ထပ်ဒီ round တစ်ခုကျွန်တော်ဖိတ်ခေါ်လိုက်ပါမယ်ဟိုဆွေးနွေးတဲ့အခါမှာတက်နိုင်ဆုံးကျွန်တော်တို့ဒိုချုံမင်းဆွေးနွေးပြဖို့လည်းကျွန်တော်မြေတားထပ်ပြီးလက်ခံပါမယ်စင်ထောင်ဟုတ်ကဲ့ပါဆွေးနွေးလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့အတန်းတော့တိတ်မကြဘူးဗျမနက်ဟုတ်လားအခုနည်းတော့ပူကြလားနည်းနည်းတော့ပူကြဟိုမိုးလို့ဟုတ်ကဲ့ပြောပါဦးပြောပါဦးဒီမှာနည်းနည်းပြောချင်တာပေါ့နော်ဒီအခုဗမာလူမျိုးစုကိုပဲဟောပေါ့ဦးတည်ပြောလိုက်မယ်ပေါ့နော်ဗမာလူမျိုးစုတွေရဲ့ဒီနိုင်ငံကြီးအမြင်ထဲမှာကဒီမှာတို့နည်းနည်းလေးကွဲနေတဲ့အချက်ကပါလဲဆိုတော့ဆရာမခုနပေါ့နော်ဆရာမငင်းပြည့်ပြောသွားတာနဲ့အဲကိုဖုံးမော်ပြောတဲ့အချက်ကတွားပြီးတော့သွားပြီးတော့ဟိုတူတူညီတာကဒီ135မျိုးသောလူမျိုးစုပြဿနာ ਨੇ လူစုလူနေစုကဒီဟာရဲ့ပေါ်ပေါ်နိုင်ငံတကူရဲ့ပါဟိုသူကိုဖုံးမပြောသွားတာကဒီနိုင်ငံရဲ့ဟိုကိုစားပြုတ်မလားဆိုတဲ့ဟာရပြီးတော့မှနောက်တစ်ခုကကိုဖုံးမပြောသွားတဲ့ဒီမှာကျမတစ်ခုကဗာကြာကကဟိုကျမအာယုံဟိုအရန်ကြီး attention ဖြစ်သွားတာဗာလဲဆိုတော့ဘာဖြစ်လို့ဒီနိုင်ငံကိုစပြီးထူထောင်လဲလူမျိုးစုအလံကိုတုံသွားတယ်လဲဆိုတော့အဲ့ဒါကလေအမှန်ကဒီနိုင်ငံရဲ့နိုင်ငံရေးစစ်မြစ်ကိုက40ခွန်ပင်လုံးဂရတိစာချုပ်ကိုကလူမျိုးစုနဲ့စပြီးတော့လုပ်ခဲ့တာစတင်ခဲ့တာပေါ့နော်အဲ့တော့ကျမတို့ရဲ့နိုင်ငံရေးကဒီနိုင်ငံရေးစနစ်တစ်ခုကိုချိန်းတာဖြစ်ဘလို့ဖြစ်ဘလို့မျိုးဖြစ်အဲဒီမူလရဲ့နိုင်ငံရေးစစ်မြစ်မှာအခြေမခံပဲနဲ့ဘလို့နီးနဲ့မှအုံမြစ်ဟိုတခြားကိုပြန်ပြီးတော့ချိန်းသွားလို့မရဘူးအဲ့ဒါဆိုပြဿနာကတက်ပြီအခုပြဿနာဒီနိုင်ငံရဲ့နိုင်ငံရေးပြဿနာကအဲ့ဒီ40ခွန်ပင်လုံးဂတိစာချုပ်နဲ့နိုင်ငံရေးပေါ်မှာအခြေမခံပဲနဲ့ရင်းချင်တယ်လို့ရင်းသွားချင်တယ်လို့သွားပြီးတော့ဖြစ်လာတဲ့ကမောက်ကမပြဿနာအသေး35မျိုးဆိုတာကဥနုဟွာပေါ့နော်ဥနေဝင်းလက်ထက်မှာကတည်းကစပြီးတော့ဖွဲ့စည်းလိုက်တဲ့ပြဿနာအမှန်ကဒီနိုင်ငံမှာလူမျိုးစုကနိုင်ငံရေးကနိုင်ငံရေးဒီလူမျိုးစုတွေ꿰တာ꿰တာဒါဒီနိုင်ငံဒီနိုင်ငံရဲ့လူမျိုးစု
ွဲပြားနေတာကနိုင်ငံရေးရဲ့ပြဿနာမဟုတ်ဘူးအဲ့ဒါကိုအခုဗမာနိုင်ငံရေးသမားအများစုကဒီလူမျိုးစုကွဲတာကိုနိုင်ငံရေးပြဿနာလို့ထင်နေကြတယ်ဘလို့မြင်တယ်လဲဆိုဘလို့ဖြစ်နေတယ်လဲဆိုတော့ကျမတို့ကပြည်နယ်ရီဆိုပြီးတော့မှစဖွဲ့စည်းတယ်ဆိုတာကိုလူမျိုးစုမဆိုတမန်ချင်းဆိုရင်ဒုစုချောက်ကိုအမှတ်ပြီးတော့ထပ်ထပ်ပေါ့အဲ့တော့မို့ကချင်းပြည်နယ်ဒီနေလုံးကကြံတဲ့မျိုးနယ်ဆိုလဲနေလို့ရပါတယ်သို့တော်ညာလဲဒါကချင်းပြည်နယ်ပါဆိုပြီးတော့ပြရုပ်လုတ်တယ်ဆိုတာကလွန်ခဲ့တဲ့၄၀ခွန်ပင်လုံးဂတိဆုံးကကချင်းပြည်နယ်ဆိုပြီးတော့မှဘာလို့တတ်မှတ်ခဲ့တာလဲဆိုရင်ကချင်းပြည်ထဲမှာရှိတဲ့ဒီနယ်နမိတ်ကိုရေးဆွဲတဲ့အချိန်မှာနိုင်ငံရေးဆိုပြီးတော့လှုပ်ရှားလာတဲ့အချိန်မှာဥဆောင်လာတဲ့သူကချင်းလူမျိုးတွေဖြစ်နေလို့ပဲအဲ့လိုနီးအဲ့လိုမျိုးပေါ့နော်ကြာနဲ့ဒီပြောရရင်ကဒီ၄၀ခွန်ပင်လုံးကစာချုပ်ကလူမျိုးစုနဲ့ပဲစခဲ့တာပမာပြည်နယ်ဆိုတာပါတယ်British အုပ်ချုပ်မှုတိုင်းရိုက်အုပ်ချုပ်တဲ့ system ကကဗမာပဲသူတော့ညာလဲအဲ့ဒီကကိုဗမာပြည်တော့ရခိုင်မဝါမပါဘူးနော်ကရင်ပြည်နယ်မပါဘူးပေါ့အရင်တော့ကရင်နီပြားပေါ့နော်ငါးပြည်နယ်ထဲမှာကအဲ့မို့အဲ့လိုမျိုးပဲဖွဲ့စည်းခဲ့လာတာကိုကကဒီဗမာတွေကလူဦးရေပုံများပြီးတော့သူတို့ရဲ့နယ်နိမိတ်ကလည်းပိုတော့ကျဲhello sorry ကျွန်မလိုင်းကြလိုင်းကြသွားတာဟုတ်ကဲ့အဲ့လိုမျိုးဖြစ်သွားတော့ဒီဥနုကဟုတ်ကဲ့ဥနုကသူရွေးကောက်ပွဲကတိကိုကဒီဟာ40ခွန်ပင်လုံးကိုဟာပေါ့နည်းနည်းလေးပို့ပြီးတော့မှပြည်နယ်ရဲ့အဲ့ဒီမျိုးပေါ့နော်ဒီ40ခွန်ပင်လုံးစာချုပ်မှာအားကျိုးမှန်တဲ့ပါဝင်ခဲ့တဲ့ဒီမူပြည်နယ်နဲ့အဲ့ရခိုင်တို့ဘာတို့ညာတို့ထပ်ပြီးတော့ရှစ်ပြည်နယ်ဖြစ်လာအောင်ဆိုပြီးတော့မှပြန်ပြီးတော့စစ်စစ်ပို့ပြီးတော့ကောင်းပါပို့ပြီးတော့ဒါညီနာပုံစံစနစ်ကိုရေးဆွဲဖို့အတွက်ဆိုပြီးတော့လိုက်သူကအဲ့ရွေးကောက်ခွဲရွေးကောက်ပွဲနိုင်ခဲ့တာအဲ့ဂတိကိုနဲ့နိုင်ခဲ့တာသူယုံကြည်လို့အကုန်လုံးပဲဒါပေမဲ့သူ့လက်ထက်မှာအဲ့ကိစ္စကိုဆွေးနွေးခဲ့ပြီးတော့ဆွေးနွေးပြီးတော့မှသူကဟိုဒီဖက်ဒရယ်ဆိုပြီးတော့ဖက်ဒရယ်ပြောလာတဲ့အချိန်မှာဟယ်လိုဟုတ်နေဝင်းအာနာတင်းသွားနောက်ပိုင်းမှာပါဟုတ်ကဲ့ဒီ135မျိုးဆိုတဲ့လူမျိုးရေးခွဲခြားရေး planning ကိုထလာတော့တာအဲ့ကတော့ဒီနိုင်ငံရေးရဲ့နိုင်ငံရေးဟာပေါ့ပြဿနာကိုဒီလူမျိုးရေးပြဿနာပုံစံနဲ့ရေးဆွဲသွားပြီးတော့မှဘာပြောမလဲဝါဒချခဲ့တာဒီနေ့ ठी ပဲအခုဘာပြောတယ်လဲဆိုတော့ဗမာအများစုနိုင်ငံရေးဒီမှာအဲ့ဆိုရင်ပြည်နယ်တွေက135ပြည်နယ်ကွဲသွားမှာပေါ့ no ဒါဘာမှမဟုတ်ကွဲစားအကြောင်းရှိဘူးဘာလို့လဲဆိုတော့ရှမ်းပြည်နယ်ရှမ်းပြည်နယ်မှာဘယ်လူမျိုးပဲနေပါစေကျမတို့ကအဲ့ဒါကိုကောင်းကောင်းမမမြင်နိုင်တာနိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးစနစ်ကမတူဘူးအုပ်ချုပ်ရေးစနစ် system ဆိုတာကဒါန်တူညီမြဘယ်သူပဲနေပါအောင်တော့ဒီနိုင်ငံသားဆိုပြီးတော့မှခံယူထားမှပုံတင်ခံစားခွင့်ရှိနေပြီဒါဒါန်တူညီမြပဲသို့တော်ညာလဲနိုင်ငံရေးစနစ်နဲ့မတူဘူးဆိုတာကဒီပြည်နယ်ကြီးဆိုတာပြည်နယ်ရဲ့ကိုစားပြုတွေကြီးပဲဒီ stakeholder ဆိုတဲ့အာဏာကဒီပြည်နယ်ကြီးရဲ့ခုနလူမျိုးစုတွေပဲဆက်ဆိုင်နေဆိုတာဒါကနိုင်ငံရေးစနစ်အဲ့ဒါကိုခုတမတို့ကတရ35မျိုးလုံးကိုပြည်နယ်ခွဲပေးရမယ်ဒါမှမဆိုင်တာဒါနိုင်ငံရေးပြဿနာမဟုတ်လူမျိုးအဲ့လောက်များနေနိုင်ငံရေးပြဿနာမဟုတ်ဘူးအခုဒီမှာကအဲ့ဒါကိုမားနေကြတာပေါ့နော်အဲ့ဒါတော့ရှမ်းပြည်နယ်ကသူ့စီမှာဘလောက်ပဲရှိနေပဲဘယ်လူမျိုးပဲရှိနေသူ့ရဲ့ stakeholder သူ့ရဲ့နိုင်ငံရေးတမိုင်းရှမ်းပြည်နိုင်ငံရေးတမိုင်းကိုအခြေခံပြီးတော့သူ့ဟာသူ stakeholder ကိုသူ့ဟာသူရွေးချယ်သွားလိမ့်မယ် ASL အမျိုးပဲကချင်ပြည်နယ်မှာလည်းအဲ့ဒီလိုပါပဲကျမတို့ကချင်ပြည်နယ်မှာလည်းကချင်ကြီးပဲအုပ်ချုပ်မယ်လို့ပြောတာမဟုတ်ဘူးဒီ federal ဆိုတာကလေဒီဗမာလဲလာပြီးတော့ဖက်เสียအကြောင်းရှိဘူးဘယ်သူမဆိုဘယ်သူပြည်နယ်မှာသူတို့ရဲ့ federal constitution ကိုသူနိုင်ငံရေးတမိုင်းအရသူတို့ဟာသူတို့ stakeholder တွေကိုသူတို့ဟာသူတို့တတ်မှတ်ပြီးရွေးချယ်သွားလိမ့်မယ်ကျမတို့ကချင်ပြည်မှာဆိုရင်ကျမအမြဲတမ်းပြောမယ်အခုဒီမှာကတော့ပထမဆုံးပေါ့နော်အရင်တော့ကဟိုကျမတို့နိုင်ငံရေးပါတီတွေစီးဝေးတဲ့အမြဲတမ်းပါဝင်ဖြစ်တဲ့နိုင်ငံရေးစနစ်ဘက်မှာကျမတောင်းပေးပြောတယ်။ဘာလဲဆိုတော့ပြည်နယ်တွေရဲ့ constitution ဆိုတာပြည်နယ်မှာလဲ federal ကျင့်သုံးရမှာကျမတို့နိုင်ငံရဲ့တခုထူးခြားတာကဘယ်ပြည်နယ်မှာမှလူမျိုးတစ်မျိုးတည်းကြီးဟွာပေါ့နော်ဟွာပေါ့ဒီနိုင်ငံရေးတမိုင်းပြည်နယ်ရဲ့နိုင်ငံရေးတမိုင်းလူမျိုးတစ်မျိုးပဲအဲဟွာပေါ့ဥဆောင်ပြီးတော့အဲ့လိုမျိုးကြိုးပမ်းခဲ့တာမဟုတ်ဘူးအခုကျမတို့ကချင်ပြည်နယ်မှာဆိုရင်ရှမ်းကိုကျမတို့ stakeholder ဖြစ်အဲခေါ်ရမယ်
นากอ๋อแลขอยามะกะเชนแลดีต้องต้องอยู่မျိုးต้องคู่กะอู้ส่งเปกะเชนปีเนี่ยคอนสติทิวชั่นကိုวายวนပြီးရေးဆွဲရမှာวายวนပြီးတော့အဲ့ခါကျတော့ဒီကะเชนปีเนี่ยคอนสติทิวชั่นဆိုတာဒီရေးဆွဲလာပြီးပြီးဆိုရင်ကะเชนဘက်ချယ်မန်ဖြစ်ဖြစ်ရှာမဲ့ချယ်မန်ဖြစ်နေပါစေနာကဘက်ချယ်မန်ဖြစ်ဒါကိစ္စမရှိတော့ဘူး အဲ့လာပြောတာအခုကျမတို့နိုင်ငံရေးပါတီသမားတွေပြောနေတာကတလူမျိုးကျမတို့ရဲ့ကိုယ်ပိုင်ပြထမ်းခွင့်ဆိုကချင်ကြီးပဲဆိုမှုစားဖို့မဟုတ်ဘူးပြီးတော့မှတစ်ခုရှိတာကဒီကချင်ပြည်နယ်မှာရှိနေတဲ့ဗမာမဘယ်ဗမာမလဲဘယ်မွတ်စလင်မလဲဘယ်တရုတ်မလဲအင်ချီယာချီပြောဖြစ်ပြောင်းသွားစာအကြောင်းရှိတယ်ကချင်ပြည်နယ်ကွန်စတီကျူရှင်ကသူတို့အကုန်လုံးလည်းဆက်ဆိုင်တယ်ဒီမှာနေသူတို့ဟာကချင်နေတဲ့အတူတ
ုတ်ဟိုပါဘောနော်ဟိုပါဘောအတိဖလဲတာဘောနော်ဒါကျမရဲ့အမြင်ပေါ့ကျေးဇူးပါဟုတ်ကဲ့ဟိုကျွန်တော်နည်းနည်းလေးပြန်ပြီးတေးချောင်းပြန်လေးချင်တာဘောနော်ကျွန်တော်နည်းနည်းလေးပူရှင်းချင်တယ်ခုနပြောဟိုဆရာမပြောတာတော့စိတ်ဝင်စားဖို့ကောင်းတယ်ဘောနော်ဆိုတော့ဒီမှာဒီလူမျိုးစုတွေအများကြီးကွဲရဆိုတာဒါဥနေဝင်းရဲ့ဒီဝါရဖြန့်ချီဖြစ်တယ်ဒါလေးတော်တော်ကျွန်တော်စဉ်းစားစရာဖြစ်တယ်နောက်တစ်ခုကအဓိကပြောသွားတာဒီနိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးစနစ်မတူဘူးပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်နားလည်လိုက်တာပေါ့နော်ဟုတ်တာဒီပြန်ပြောပြပါဦးအုတ်ချွေစနစ်ဆိုတာဒီလိုမျိုးဒီပြီးနေအတွင်းမှာရှိတဲ့အုတ်ချွေစနစ်ပေါ့နော်သူပြီးနေအဖွဲ့စည်းပုံနဲ့ဒီနေအုတ်ချွေညနေရနဲ့တော့သူတည်တန်းလောက်ဆောင်တဲ့အုတ်ချွေစနစ်ပေါ့နိုင်ငံရေးစနစ်ဆိုတာပြောချင်တာကဒီပို့ပြီးတော့အပေါ်ညာ level ပေါ့နော်ဒီပြီးနေတစ်ခုနဲ့တစ်ခုကြားလေရဒီတိုင်းလူကြီးပုံစံဖြစ်မလာအဲ့လိုမျိုးပေါ့နော်ပို့ပြီးအပေါ်စည်းကြတဲ့နိုင်ငံရေးစုဖွဲ့မှုပုံစံကိုပြောချင်တာလားပေါ့နော်အဲ့ဒီနှစ်ခုနည်းနည်းလေးထပ်ရှင်းပြပေးလိုက်ရအောင်ဟုတ်ပါတယ်ဆရာနိုင်ငံရေးစနစ်ဆိုတာကအခုဒီမှာဆိုရှစ်ပြည်နယ်ပေါ့နော်ခုနနောက်ဆုံးတယောက်ကဘာသူလဲနာမည်ကိုဟိန်းဆိုတာအေးသူတယောက်တော့ပြောလာတယ်ဒါမှနိုင်ငံရေး policy ပါလားသူစပြောလိုက်ချင်ကျန်တဲ့၃ယောက်ပြောတဲ့မှာ policy စကားတွေတိတ်မပေါဘောနော်အဲ့ကောဒီနိုင်ငံရေးဆိုတာအဲ့ policy ကိုပြောတာအခုကျမတို့က policy ဆိုရတာအခုမြန်မာပြည်ရဲ့ policy မှာကနှစ်ခုရှိနေရခုနရှစ်ပြည်နယ်မူနဲ့၁၄ပြည်နယ်မူဆိုတာအဲ့ဒါက policyအဲ့ဒါမှနိုင်ငံရေးခေါ်တာအဲ့ခါကျတော့ကျမတို့ကဒီနိုင်ငံရေးမှာတန်းတူညီမျှရေးဆိုတာဗမာပြည်နဲ့ထွက်ခဲ့ပါဆိုတာကရှစ်ပြည်နဲ့ okay British အုပ်ချုပ်တုန်းကလည်းဗမာပြည်နဲ့ဆိုတာရှိခဲ့တဲ့အတွက်ကြောင့်မတို့တော်ညာလည်းတဆင့်ပို့ပြီးတော့မှဒီရခိုင်ရှမ်းခုနတခါပြောတာပေါ့နော်ရခိုင်ရှမ်းနဲ့ကယားအော်ကရင်ကိုဟိုပြန်ပြီးတော့ပြည်နယ်တွေအနေနဲ့ပေးလိုက်တဲ့အကြောင်းတော့ရှစ်ပြည်နဲ့ဖြစ်လာတော့အရင်တော့ကတော့ငါးပြည်နယ်ပဲလေအဲ့လိုမျိုးဖြစ်လာတဲ့အချိန်မှာအဲဒါကြောင့်မလို့အချိုးညီညီမျှအမတ်ဘူဟိုထိန်ထုံမှုစနစ်မှာရှစ်ပြည်နယ်ကလုံးဝအော်တော်ရီတီကအာနာဟတန်းသူညီများရှိနေရမှာဒါကမှနိုင်ငံရေးစနစ်ခေါ်တာပြည်နယ်ရဲ့ constitution အောက်မှာဟိုခုနကတန်းဟိုပါဘောနော်ဟိုပါတော့ဗာလဲလူသားချင်းစာနာမှုတွေဘာရင်းရ human right တွေဘာရင်းညာတွေဆိုတာကအဲ့ဒါကအုပ်ချုပ်မှု frame အောက်မှာရှိရမယ်လူသားတိုင်းအကျိုးတူညီညီမျှမျှခံစားရမယ်စနစ်ပေါ့နော်ဒါကအုပ်ချုပ်ရေးစနစ်အဲ့တော့အခုကတချို့ကတိတ်မကွဲပဲနဲ့နိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးစနစ်ကိုရိုးပြိုးပြီးတော့ဒီမိုကရေစီလေလားပြောနေတာကျမတို့ကကျမတို့ရဲ့မြန်မာနိုင်ငံရဲ့ညီပထွေနဲ့အနေအနေထားရတမိုင်းကြောင်းအရာနိုင်ငံရေးတမိုင်းကြောင်းဒီမိုကရေစီလုံးဝလုံးလို့မရဘူးဒီမိုကရေစီလုံးနေကျမတို့ပြည်နယ်တွေဘယ်တော့မှလဲတန်းတူညီမျှမရဘူးရှင့်အဲ့ဒါကြောင့်မို့ကျမတို့ကနိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးစနစ်ကိုလည်းကွဲသေးတာဟာပေါ့အဲ့လိုဖြစ်နေတာပေါ့နော်ဒီမှာကโอเคชินไปตัวชื่อสุดมาเลยโอเคครับสรุปเราเอาตัวอย่างก่อนแท้ไปไล่ไปมั้ยดีเซตพัมโอเคชินไปได้ครับโอเคครับคุณน่ะเสียมัดก็ตําแหน่งอถอถาเนี่ยดูชิมเป็ดไล่တော့ตลอดเลยก้องတယ်ป่ะเนาะจนเราဒီมาหน้าท่องจ่อได้อารมณ์ก็สิอานาสินสนิทกูมุ่งตีပြီးတော့มาไต่ไข่ในเนี่ยปกกูฤทธิ์ဖြစ်มั้ยလို့ကျွန်တော်อยู่ซะได้ป่ะเนาะဆိုတော့စစ်အာဏာစင်စနစ်ကိုကျွန်တော်တိုက်ခိုက်ပြီးတော့မှဘူချုပ်ကြီးနေဝင်းက1984မှာဒီဗမာပြည်နယ်ကိုတူးချဲ့ပြီးတော့မှတိုင်းဆိုပြီးတော့တူးချဲ့လိုက်တာပေါ့နော်ဆိုတော့စစ်အာဏာစင်စနစ်ကိုလည်းတိုက်ခိုက်တဲ့ဘူချုပ်ကြီးနေဝင်းရဲ့အထာကိုလည်းတိုက်မလို့လူတိုက်မလို့နဲ့ဖြစ်တဲ့အခါကျတော့ဘာဖြစ်လို့ဗမာပြည်နယ်ကိုဖွဲ့စည်းဖို့မလိုဘူးလို့သူတို့ယူဆလဲပေါ့နော်အဲ့ဒါနိုင်ငံကြီးအရာအတာချစ်တွေကိုတိုင်းနယ်ပြည်နယ်ခုနှစ်ခုနဲ့ကျွန်တော်တို့တွားနေမယ်ဆိုဘာတွေကအတာချစ်ရှိလဲနိုင်ငံကြီးအရာအဲ့ဒါလေးတွေကိုကျွန်တော်တို့ဆွေးနွေးပေးလို့ရမလားဆိုတဲ့ဟာလေးမေးချင်ပါတယ် thank you ဟုတ်ကဲ့ဆိုတော့မေးခွန်းကဗမာပြည်နယ်
မဖွဲ့ရင်ဒီအခုလက်ရှိအခြေအနေကဒီဂိုင်းနဲ့ဒီနဲ့လက်ရှိဖွဲ့စည်းပုံကဘယ်လိုမျိုးပမာဏတွေအတွက်ပို့အကျိုးဘယ်လိုအကျိုးရှိမယ်ဘယ်လိုတက်ရမှုရှိမယ်လို့မေးရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီနေဝင်းကလောက်ပြီးတော့အမအာနာစင်စနစ်ကိုလည်းတိုက်သေးတယ်ကျွန်တော်တို့ကသူ့ရဲ့လောက်ဟန်ကိုလည်းသဘောကျသေးတယ်ဆိုတော့ဒီဟာကတော့ဒီတိုင်းပဲတည်သွားမယ်ဆိုလို့ရှင်တော့အေးနိုင်ငံကြီးအရာပေါ့နော်ကျွန်တော်တို့မကောင်းခက်လို့ဒီပြဿနာကြီးကရှိနေပြီဒါပါဖြစ်လို့ဒီဟာကိုအမိကိုတွေးနေပြီးတော့အမတော့ချင်းဒေးတယ်ပေါ့နော်ဘာနိုင်ငံကြီးအာတာချက်တွေရှိနေလို့လေပေါ့နော်ဘာတွေရှိလဲပေါ့အစတဖြစ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဆက်စပါဟုတ်ကဲ့အမ်ကိုကျော်တင်ထားလို့ရအောင်ဆွေးနွေးလို့ရပါတယ်ဟုတ်အခုတော့ကျွန်တော်လည်းအဲ့နာဖက်ဒရယ်ကိစ္စပေါ့နော်နည်းလေးပြန်ပြီးတော့ပြောချင်တယ်ပေါ့နော်ခုနဟိုဆီယမဆွေးနွေးပါတော့လေကျွန်တော်ထောက်ခံပြီးပြောရတဲ့ဘောပေါ့နော်ကျွန်တော်တို့ဒီပေါ့နော်နိုင်ငံတွေကိုညာမိကြည့်လို့ရအဓိကဒီမှာခုနဒီဗမာပြည်နယ်မှာဖွဲ့ကျင်တဲ့သူတွေကအခုဆိုရင်ပေါ့နော်လူမျိုးရေးဘာတွေကအရေးမကြီးပါဘူးလို့လားဒန်းသူအခွင့်အရှင်ပြီးတာပဲဆိုတာမျိုးပြောကြတယ်ပေါ့နော်တကယ်တကယ်ကတခြားဒီဖက်ဒရယ်နိုင်ငံကြီးပေါ့နော်အိန္ဒိယပဲပြည်အမေရိကန်ပဲပြည်ကြည့်လို့ရှိရင်ပြည်နယ်ဆိုတာအဲ့လိုမျိုးခွဲကျင်နိုင်လျှောက်ပြီးခွဲလို့မရဘူးပေါ့နော်ဥမာဆိုကြပါဦးအခုအမေရိကန်မှာဆိုရင်ပြည်နယ်50ရှိတယ်ပေါ့ပြည်နယ်50ရှိရင်ကယ်လီဖိုးနီးယားဆိုရင်ပြည်နယ်မှာလူကြီးအဲအများကြီးနေတယ်ဟဲ့လားချို့ဘာမောင်းလို့ဘာလို့ပြည်နယ်ဆိုလို့ရှိရင်လူကြီးနည်းနည်းလေးပဲနေအေးရတယ်သေးတယ်ပေါ့နော်အဲ့လိုမျိုးနောက်ဒီအဲ့လိုမျိုးဆိုလို့ရှိရင်ကယ်လီဖိုးနီးယားတွေဘာလို့ကနေပြောလာပြည်နယ်ကိုကိုယ်ကိုနှစ်ခု၃လောက်ခွဲပြီးတော့ငါတို့ကပြည်နယ်၃လောက်ယူမယ်ဆိုပြီးယူလို့မရဘူးပေါ့သူရဲ့ဒီနိုင်ငံကြီးတိုက်ခိုက်တမိုင်းကြောင်းနဲ့သူကနဲ့သူလာတာပေါ့အဲ့ပြည်နယ်ဆိုတာဟဟလာလူမျိုးအများကြီးများတယ်လို့ဆိုပြီးတော့ရှောက်ခွဲလို့ရတဲ့ဟာမျိုးလည်းမဟုတ်တလို့အဲ့ဒီလူဒီပြည်နယ်ခွဲလိုက်တယ်ဆိုတဲ့ဟာဒီနိုင်ငံကြီးပုံမှာအများကြီးဒုစရိုက်မှုရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအမေရိကန်မှာဆိုလို့ရှိရင်ဟာဒီပြည်နယ်တစ်ခုကနေပြီးလွတ်တော်မှ2ရက်ဝယ်ပို့ရတယ်လူကြီးတန်း20 30ရှိတယ်ပဲ2ရက်ဝယ်ပို့လို့ရတယ်လူကြီးတန်းမှမရှိဘူးနဲ့တင်းငန်းနိုင်မှရှိတယ်ပဲလူစင်ဒါနည်းရပို့လို့ရမှာထက်လွတ်တော်နဲ့လက်တော်ဆိုတာလည်းအားကြီးအာနာရှိရဲ့နေရာပေါ့ဘာလို့ဖြစ်တာလဲဆိုတော့ဒါကျွန်တော်တို့မျက်စိထဲမှာမြင်အောင်ပြောရရင်ဥပမာဆိုပါဆိုကျွန်တော်တို့ညီမာပြည်နဲ့ထိုင်းနိုင်ငံနဲ့ကပူးပေါင်းပြီးတော့နိုင်ငံတစ်ခုတည်ဆောက်မယ်ဆိုပါဆိုအဲ့ဒါဆိုလို့ရှိရင်ဒီပေါ့နော်ဖွဲ့စည်းပုံရပါတော့ဒါကလားညီမာပြည်နဲ့ကိုယ်စားဆက်လုပ်မယ်ဆိုတာထိုင်းနိုင်ငံကိုယ်စားဆက်လုပ်ပြီးတော့ဟလာဆုံးမကြမယ်ဆိုတဲ့ပုံမျိုးအဲ့ဒါမှမှညီမာပြည်နဲ့ခက်တည်နေဟာငါတို့နိုင်ငံတစ်ခုခွဲလိုက်မယ်ဆိုပြီးတော့၃ခုဖြစ်သွားပြီးတော့ငါတို့က20လုပ်မယ်ဆိုတော့20လုပ်မယ်ဆိုလုပ်လို့မရအဲ့ဒါဆိုလို့ရှိရင်ငါကိုသဘောတူထားတာကနေပြီးတော့ကွဲသွားပြီးတော့တစ်ဖက်ကထိုင်းနိုင်ငံကအများကြီးနေတာတော့မှာပေါ့တဘောကအဲ့လိုမျိုးပေါ့နော်အဲ့လိုပဲကျွန်တော်တို့ငကူဘတ်တို့ငါးပြည်နယ်ရှိနေတာဘာခုနပြည်နယ်ရှိပြည်နယ်ရှိဆိုပြီးအဲ့လိုကနေပြီးတော့မှနောက်ပိုင်းကျခက်တီနယ်ဗမာပြည်နယ်နေရာကိုတိုင်းခွနဲ့တိုင်းဆိုခွဲကြပြီအခုဆိုရင်တစ်ထက်လွတ်တော်လွတ်တဲ့ကောင်မှာတိုင်းတစ်ခုစီတစ်ခုစီကနေပြည်နယ်နဲ့ဒန်းတူပေါ့ဟုတ်လားလူရေခွနရောက်ဆိုခွနရောက်ရှိရောက်ဆိုရှိအဲ့လိုမျိုးလွတ်နေဆိုတော့ကျွန်တဲ့ဒီပြည်နယ်တွေကအများကြီးနာပါတော့ဗောနော်ဒီမှာတစ်ချက်ကရင်တစ်ချက်မဟုတ်တော့ပဲနဲ့ဒါကဗမာခွနတစ်ချက်ကရင်တစ်ချက်ဖြစ်သွားတယ်ဆိုတာမျိုးပြောကြတာဗောနော်အဲ့လိုမျိုးဆိုလိုတာကဟိုကိုကိုခွနစိတ်ခွဲပြီးတော့ဟုတ်လားလုံးလို့မရအောင်အဲကြောင့်တချို့ကဗာပြောလဲဆိုတော့အဲဒီပေါ်တော့ကရင်ပြည်နယ်တို့ဘာလို့လဲ50ခွဲရင်ခွဲပါလို့အဲ့လိုဆိုရှောက်ခွဲနေရင်ဘာထူးလဲပေါ့နော်အလားအလုံး50ချောက်ပြည်နယ်ဖြစ်သွားမှာအဲ့တော့ဟိုကျွန်တော်ခုနကမောင်စောင်းကပြောသလိုပါဟိုဟိုဘယ်လိုများပြည်နယ်တွေကအကြမ်းတော့30 40ဖြစ်လို့ရတယ်ဆိုတာမဟုတ်ဘူးပြည်နယ်ဆိုတာကအဲ့လိုမျိုးရှောက်ပြီးတော့ဖွဲ့ကျင်နိုင်ဖွဲ့လို့မရဘူးသူရဲ့နိုင်ငံရေးနောက်ခံတမိုင်းကြောင်းနဲ့သူ့ဟာသူတည်ရှိမှုအရာပဲဖြစ်ကြမယ်ပြီးတော့လူမျိုး335မျိုးပဲရှိလူမျိုး500ပဲရှိတာပြည်နယ်900တွေပဲဖွဲ့ကြလဲမလို့ပေါ့သူ့ဟာသူပဲဟလာဒီရှိတဲ့အတိုင်းပဲဖြစ်ကြမယ်ပြီးတော့ဟိုခုနကပြောသလိုပေါ့လူမျိုးကြီးဘာကြီးအရေးမကြီးပါဘူးဘာလို့လဲလူမျိုးအတန်ကောင်းခင်နေရဆိုဘာလို့ဘာနာပြင်ဖို့ကြပေါ့အကြောက်ကငင်းလဲပေါ့အဓိကအကြောက်ကငင်းလို့ရှိရင်အမြင်နဲ့ဟိုဘောနော်ဒီဝီဆွဲခေါ်တိုင်းခေါ်လာမယ်ဟလာတခြားပေါ့နော်ပေါင်းစုံတွေပြောမယ်ပေါ့နော်တကယ်ဟာရုပ်ထီတိုင်းဘာကြောင့်လဲဆိုမေးလိုက်ခုနကဟိုဆရာခုနကကျွန်တော်ရှိရဆရာတယောက်မေးလို့ဘာကြီးအကျိုးရှိလို့ဒီဘာပြင်းနေဖွဲ့ကျင်တာလဲဘာလို့ဒီတိုင်းခုနှစ်တိုင်းကိုအရင်ဖတ်တွေ့ထားရလဲဆိုတာတကယ်မေးရမယ်မေးကုန်မှာနော်ကျွန်တော်ဟိုပေါ်တော့ Facebook မှာလိုက်ပြီးတော့မေးဟိုပေါ်တော့ comment တွေဖတ်ကြည့်ပြန်ပြီးညင်းကြီးခုံကြီးတို့မျိုးသားမျိုးတို့ကြောက်တာတခုခုကြောက်နေရပါတော့နော်တို့ဟလာငါတို့များပေါ်တော့မပီနေဆိုတော့တိတိကျကျဖြစ်သွားမလားဒါမှမဟုတ်ငါတို့မပီဖွင့်လို့ရှင်တော့တိုင်းသားတွေကငါတို့နှိတ်ကုတ်တော့မလားဆိုပြီးတော့တွေးလာတော့မသိဘူးအားလည်းနည်းနည်းတော့ထူးဆန်းတာပေါ့နော်ဒီမှာလူမျိုးကနိုင်ငံမှာလူကြီး600ကျော်လောက်ရှိပြီးတော့တို့ကကျန်တဲ့လူကြီးတွေတိတိလေးတို့ပြန်ကြောက်နေတယ်ဆိုတာမျိုးကြောက်ချင်အောင်ဆောင်နေဆိုတာမျိုးကတကယ်ကိုတိတိမရှိဘူးပေါ့နော်အဲ့လိုမျိုးကထူးဆန်းတယ်ပေါ့အဲ့တော့ဟိုတကယ်ဗမာပြည်နယ်မခွက်ကျင်မှုဆိုလို့ရယူသားနဲ့ဘာလို့မခွက်ကျင်တာလဲဆိုတော့ပုံလင်းပြောကြပါဘူးအဲ့တော့မှသာပဲစနေတိုင်းသားတွေအော်ဒါကြောင့်မဲဆိုတော့နားလည်မျိုးကငါဘလို့ညှိကြမလဲဆိုတော့ရှင်အခုကျတော့ဗမာပြည်နယ်ဖွဲ့ဖို့ကြောက်တဲ့သူတွေကဘာလို့ကြောက်လို့ကြောက်နေမှမသိရကျွန်တော်မြင်တာတော့အဲ့ဒါအဲ့ဒီပြဿနာလေးတစ်ချက်လေးဖြေရှင်းပေးကြပါဘူးပုံလင်းပြောပါဘူးနော်ဟာလူမျိုးအလုံးတန်းတူပဲလို့ identity ဖြောက်မယ် identity ကအမေရိကန်ရောက်ဝင်တာဘယ်သူမှဖြောက်တာမဟုတ်ဘူးအီတလီမှာဆိုအီတလီကနေပြီးအမေရိကန်ရောက်သွားလို့ဆိုပြီးတော့အီတလီရဲ့သူ့ရဲ့ identity ကိုင်ထားတော့မယ်တော့တခြားအိန္ဒိယနေပြီးတော့လည်းလူမျိုးလူမျိုးတွေသွားကြတော့ဗောနပြောမှဆိုကဘာမှာတကယ်လူကြီးအများဆုံးရှိတဲ့နိုင်ငံအမေရိကန်တော်ဖြစ်နေပါဆိုကဘာမှာရှိတဲ့လူကြီးအများကြီးကအမေရိကန်သွားကြတာဗောအဲ့တော့ဒီလောက်ဘယ်လောက်ပဲလူမျိုးမျိုးများသူတို့ identity သူမဖြောက်သူတို့ကသူဆက်လက်ပြီးရစ်ရှင်နဲ့ရက်တည်နေကြတာဗောအဲ့တော့ဒီဒီဗောနတကယ်ကဘာဒီမိုကရေစီနိုင်ငံဟာလာတကယ်လူခွင့်တွေပြေးသွားရဲဆိုနိုင်ငံမှာလည်းသူက identity သူနေကြတာပဲဗောနဒါဟုတ်သွားပြီးတော့သူကမှဖြောက်လိုက်ပါလားဗာလားနဲ့ပြောကြဘူးဗောသူတို့အရင်ကဒီအင်းရန်တို့ဗာရဲ့အင်းရန်တို့ဆိုလို့ရှိရင်သူတို့ကဒီဆိုင်မှာသူတို့ရဲ့ဟလာဟန်ပန်နေထားနေပဲသူတို့ကတိဆောက်ပြီးတော့ဦးနေတာဒါငါတို့ကဒီမိုကရေစီရနေပြီပဲဒါနုကိုရနေပြီပဲငါတို့ဒါထင်းသိမ်းကြမလို့ဘာလို့ဘယ်သူမှမတွေးဘူးနော်ဒါအဲ့တော့အခုညီမဒီမကျတော့အဲ့လိုအမေရိကန်လိုအခြေအနေပေါ့နော်ဒီမိုကရေစီတောင်မှအဲ့လိုကြီးအာမကောင်းသေးပဲနဲ့
အဲမဟုတ်အစင်းနေကြော်ပြီးတော့မှဟာဘာမလို့ပါဘူးပေါ့နော်ဒါတွေဟာဟာကလစ်လိုက်ဖြတ်သားပါပြီကြံခဲ့ပါပြီဆိုတာမျိုးတွေပြောတာနည်းထူးဆန်းတယ်ပေါ့နော်နည်းနည်းဟိုဥစားဖြစ်နောက်တစ်ခုကဒီခုနတယောက်ပြောသားဆိုမကြည့်နှမှုတွေကိုပြည်လဲသွားရင်ပြည်သွားလိမ့်မယ်အဲ့တော့ဒါပေမဲ့ကိစ္စမရှိတခြားအရေးကြီးလောက်မယ်မကြည့်နှမှုမပြည်လဲဘဲနဲ့ဘယ်လိုလုပ်ပြီးတော့တခြားအရေးကြီးလောက်မယ်မကြည့်နှမှုပြည်လဲဘူးဆိုပထမအဆင့်ပြီးမှဒါကျွန်တော်ခုနပြောမပြည်လဲဖွဲ့ုံနေတော့ပြဿနာအားလုံးပြည်လဲတော့မဟုတ်သေးဘူးလားပထမအဆင့်ပဲဖြစ်နေစီမယ်နောက်ဘာပြဿနာမှမပြည်လဲလားဖြစ်ခင်ဖြစ်မယ်ပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒါကအခြေခံအဆင့် first step ပေါ့နော်ပထမအခြေခံလောက်တော့ဖြစ်ကြမှာဘယ်လိုဖြစ်ပြီးတော့မှတခြားလာမှာဘီနေကိုဥစားအခြေခံဥရေဒီဆွဲရအောင်ပြီးတော့ကိုပီနေကိုတိုက်ရိုက်ဟလာတိုက်ရိုက်တင်တင်မြောက်ခုဆိုရင်လက်ရှိဒီမှာဒီမှာဘူဟိုဆိုးကနေပြီးတော့အကုန်လုံးလိုက်ခန့်နေတာဒါလုံးဝပြီးနေကိုဘောနော်တိုင်းသားကြီးအများဟလာစန့်ကျင်တဲ့ကိစ္စတစ်ခုပါတော့အဲ့တော့အဲ့လိုမျိုးပဲနဲ့ဟလာကိုပီနေ constitution နဲ့ကိုကတော့ဟလာကိုပီနေတွေကပြည်သူတွေအကုန်လုံးဘောနော်ဒီလူမျိုးမဟုတ်ပါကချင်ပြည်လူမျိုးကချင်ပြည်နယ်ဆိုလို့ဆိုကချင်လူမျိုးကလည်းမဲထည့်လို့ရတာမဟုတ်ဘဲဘယ်လူမျိုးဆိုမဲထည့်လို့ရပြီးတော့သူတို့ရဲ့ခေါင်းဆောင်သူတို့ရွေးချယ်တင်မြောက်ခွင့်ရှိရဲဆိုတဲ့ဟာမျိုးဖြစ်လာဘူးကနောက်တစ်ဆင့်နောက်ဆင့်သွားမှာဘောနော်လောဆယ်ကတော့ဒီနော်မပြင်းနေအရင်ဖွဲ့ပေါ့နော်အမျိုးလေးဒီကိုဥစားဟိုပြောချင်တယ်ပေါ့နော်နှုံးဆိုရင်တောင်တောင်ရဲကဘာကြောင့် तू ကဘာလို့ကြောက်နေလဲဆိုတော့ဒီဘက်ကနားမလဲဘူးဒီဘက်ကလည်းဘာလို့လူချင်းမနားမလဲဘူးဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲဟိုနှိမ့်နိုင်ရတာထက်မယ်ပေါ့နော်အဲ့လိုမျိုးလေးတစ်ချက်ဟိုဆွေးနွေးချင်ပါတယ်ဟုတ်ကဲ့ဆွေးနွေးပြရကြည့်စုပါဆိုတော့ဒီအထည်ကိုကျွန်တော်တစ်ဖြတ်ဖြတ်ပြီးတော့ကျွန်တော်တို့စပီကာနဲ့ပြန်ဆွေးနွေးလိုက်ပါမယ်ချက်ထဲမှာလည်းအများကြီးဆွေးနွေးထားတယ်ပေါ့နော်ကျွန်တော်တက်ထိုင်တော့စူးစမ်းပြီးပြန်ယူပြီးဆွေးနွေးမယ်အကုန်လုံးတော့ကျွန်တော်ဟိုကောင်းကိုမိကြမှာပြိလိမ့်မယ်ပေါ့နော်ဆိုတော့အဲဆိုဒီ speaker နဲ့ဒီကားကိုဖတ်ပြီးတော့အဲကိုတင့်တော်တဲ့အချက်ကိုယူပြီးတော့ဆွေးနွေးလို့ရလိမ့်မယ်ပေါ့နော်ဆိုတော့အာဆိုတော့ဒီမှာဆိုလဲဒီ hand to ဝင်ကနေထားရှိရပေါ့နော်ပမာပြီးနေဖွဲ့ကြီးကဒီမှာဆုံးဖြတ်မှာပေါ့နော်ဆုံးဖြတ်မှာဆိုတော့ဒီကားကြီးမှာပမာလူတွေဘယ်လိုစီယုံကြမလဲပေါ့နော်အာဘယ်လိုပမာပြီးနေဆွဲကြိုင်နေသူတွေကဘယ်လိုမျိုးစီယုံကြမှာလဲနော်ဆိုတော့ခုနကဟာနေပြန်ဆက်တယ်ပေါ့နော်ဒီမှာလူမျိုးတွေလက်ရှိဘာချောက်ဒါကိုကြောက်တာလေဒါမှဘာချောက်ပါတဘောမတူတာလေအဲ့အနေနဲ့သွားဆက်ဆက်လိမ့်မယ်လို့ထင်တယ်ပြီးတော့အချိန်ထဲမှာခုနကဆီယမဆွေးနွေးသွားတဲ့ဒီဒီမိုကရေစီနီးနဲ့တော့ပေါ့နော်ဒီမဖြစ်လောက်ဘူးဆိုတဲ့ဟာမျိုးလည်းရှိတယ်ပေါ့နော်ဒီမိုကရေစီနီးလည်းတက်တက်နေတော့ကျွန်တော်ဒီနိုင်ငံရေးပြဿနာကိုပြင်းရှင်းနိုင်တော့ဘူးတစ်ဖြစ်ဒီဒီမတူညီမှုတွေချားနေမှာပေါ့နော်ဆိုတဲ့ဟာမျိုးအမြင်လည်းရှိကြရှိတယ်ပေါ့နော်ဆိုတော့အဲ့ဟာပဲနောက်မှလည်းထပ်မေးထားရှိတယ်ဒီဒီပမာပြည်နယ်ဖွဲ့စည်းအတွက်ဘယ်လိုမျိုးစိတ်ပါဝင်စားမှုတွေဘယ်လိုရှိကြလဲဘယ်လိုမျိုးစီယုံမှုလိုမလဲစသဖြင့်ပေါ့နော်ဒီမျိုးမေးထားရှိတယ်ဆိုတော့အဲ့ပုံမှာကိုစောင်းခဆွေးနွေးချင်တာရှိတာပြည့်ဟုတ်ကဲ့ကျွန်တော်တို့ဒီနိုင်ငံရေးဆိုတာကကျွန်တော်မြဲပြောတာပါပဲဒီနိုင်ငံရေးဆိုတာကဟိုနိုင်ငံရေးလုပ်တယ်ဆိုတာကကိုယုံကြည်တာကိုအများကလိုက်ပါယုံကြည်လာအောင်လုပ်ရတဲ့ကိစ္စပဲအဲ့တော့ကျွန်တော်တို့ကဗမာပြည်နယ်ကိစ္စကိုဟိုပြောတာပေါ့ဒီဒီဟိုပထမပိုင်းမှာကိုအောင်ဖုံးမော်လာကိုဟိန်းလာတော့မသိဘူးဗျာဒီဒီဒီကျွန်တော်တို့ဗမာပြည်နယ်အော်ကိုဟိန်းပြောတာဖြစ်မယ်ဗမာပြည်နယ်ကိစ္စကကျွန်တော်ဒီနောက်ပိုင်းမှာပြောတဲ့လူတွေကဖိုင်အိုနီယာလူလူပြောနေတယ်ဆိုတာမျိုးအဲ့ဒါကလည်းမဟုတ်ဘူးဗျာကျွန်တော်တို့ကအာဒီဒီဒီနောက်ပိုင်းပြောနေကြအုပ်စုတွေထဲမှာကျွန်တော်တို့ ਨੇ မနှိစက်တဲ့လူရှိပါအောင်ဘယ်သူမှဖိုင်အိုနီယာလူပုံစံမျိုး ਨੇ ပြောတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်တို့ထူထောင်ကြတဲ့ဒီဗမာဗမာပြည်သူလူမျိုးရေးတက်တော်ပေါ့ဗျာဒီဒီဗမာတက်တခုနည်းနည်းဗမာလူငယ်တွေဥဆောင်ပါဝင်တယ်ဗမာလူငယ်တွေနဲ့ထူထောင်ထားတဲ့ဒီအစုအဖွဲ့တခုနည်းနည်းကတော့ဒီဗမာပြည်နယ်ကိုပြောတာကတော့ဒါပထမအဦးဆုံးလို့ပြောလို့ရတယ်ဗမာနိုင်ငံရေးအင်အားစုအနေနဲ့ပေါ့နော်ရှေ့ရှေ့မှာကျွန်တော်တို့ကပြောခဲ့တာတိတ်မရှိဘူးရှေ့မှာပြောခဲ့တဲ့ဟာတွေကဗမာမဟုတ်တော့အခြားတိုင်းရင်းသားတွေကပဲပြောခဲ့တာဗမာပြည်အုပ်စုတွေထဲမှာဗမာနိုင်ငံရေးအင်အားစုတွေထဲမှာတော့ဗမာပြည်နယ်ကိစ္စကိုကျွန်တော်တို့စပြောတယ်လို့ပြောလို့ရပါတယ်ဒါကဒါအဲ့ဒီပုံမှာပြင်ရှင်းတာပေါ့နော်အဲ့တော့ကျွန်တော်တို့နေနဲ့လဲဒီဗမာပြည်နယ်ကိစ္စကိုဗမာလူလူနားလည်လက်ခံလာအောင်တို့ဟိုတို့ကျွန်တော်တို့ယုံကြည်လို့ယုံကြည်လာအောင်ကျွန်တော်တို့ဒီလိုမျိုးပေါ့နော်တဖြည်းဖြည်းချင်းတော့လောက်ရမှာဖြစ်တယ်ချက်ချင်းလက်ငင်းရတော့ဟိုမလွယ်ကူပေါ့ဗျာပြီးရင်ခဏကျွန်တော်တို့အစုဖွဲ့မှုကလည်းတိတက်ပို့ပြီးတော့ဒီဒီအင်အားကြီးကြီးဖို့လည်းလိုအပ်တယ်တကယ်လဲလုတ်ပြကင်ပြနိုင်မှုလည်းလိုအပ်တယ်ကျွန်တော်တို့ကဒီစကားကြီးပဲပြောနေပြီးတော့အလုပ်လည်းမရောက်ဘူးရှစ်ပွဲတွေပါလေဆိုလဲကျွန်တော်တို့ကရှေ့မရောက်နိုင်ဘူးအစ်မတိုက်ပွဲလည်းမရှိဘူးဒါမျိုးတွေဆိုပဲဖြစ်နိုင်မယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီခဏဗမာအများစုနေထိုင်တဲ့ဗမာဒေတာတွေကိုလည်းကျွန်တော်တို့ကိုယ်တိုင်လည်းချင်းချင်းဝင်ရောက်ဖို့လိုအပ်တယ်အဲ့ဒီမှာရှိတဲ့ဒေတာကန်တွေနဲ့လည်းကျွန်တော်တို့ကဒေတာကန်တိုင်ရင်းတစ်ဖွဲ့တွေနဲ့လည်းအရှင်ပြေအရှင်ပြေပြီးတော့သူတို့နဲ့အတူလည်းဒီရှစ်ကောင်စီကိုလက်တွဲပြီးတော့တိုက်ပွဲဝင်ဖို့လိုအပ်တယ်ဒါတွေကတစ်ချင်းချင်းသွားမှာပေါ့ဗျာအဲ့တော့ချက်ချင်းလက်ငင်းကတော့ဗမာလူလူကလက်ခံမှာမဟုတ်ဘူးဒါပေမဲ့လူလူဟာရဲ့နိုင်ငံရေးအခြေအနေဘယ်တော့မှအမြဲတမ်းတသက်မတ်တယ်မဟုတ်ဘူးတဆင်ချင်းပဲကျွန်တော်တို့ကတွားခဲ့ကြတာ
အရင်တော့ဗမာလူတို့ဒီဆန္ဒဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ဒီရွှေဉာရီနဲ့ပတ်သက်ရင်ပဲဖြစ်ဖြစ်သူတို့ရဲ့အမြင်တွေကတမျိုးပါဒါပေမဲ့အခုနေဦးတော်လန်ရေးမှာသူတို့ရဲ့အမြင်တွေကပြောင်းလဲလာခဲ့တာရှိတယ်အဲအဲ့လိုတွေမဟုတ်ရှားလူမျိုးစုတွေနဲ့ပတ်သက်တဲ့နိုင်ငံရေးအမြင်တွေတိုင်းရင်းသားတွေပေါ်မှာရှုမြင်တဲ့ပုံစံတွေဒါပြောင်းလဲလာတာတွေရှိတယ်ဆိုတော့အဲ့ဒါလိုပဲကျွန်တော်တို့ကဒီဗမာပြည်နယ်နဲ့ပတ်သက်တဲ့အမြင်တွေအားလည်းအချိန်တိုင်းတာတစ်ခုမှပြောင်းလဲလာဖို့ရှိတယ်လို့ကျွန်တော်ယုံကြည်တယ်ဒါကိုလည်းဖြစ်အောင်ကျွန်တော်တို့ကဟိုကျွန်တော်တို့ကဒီကျွန်တော်ယုံကြည်တာကိုဆိုက်လိုက်မတက်နဲ့တော့ဟိုလှုပ်ဖို့လိုတယ်ပြောဆိုနေဖို့လိုရတယ်ဥဆောင်နေဖို့လိုရတယ်လို့လည်းကျွန်တော်တို့ကမြင်တယ်အရင်တော့ဒီဗမာပြည်နယ်ကိစ္စပြောတဲ့လူကနည်းတယ်ဒါပေမဲ့အခုနောက်ပိုင်းဆိုရင်ဒီထက်ပိုပြီးအတန်ကျယ်ကျယ်ထွက်လာတယ်အဲဖြစ်လာတယ်ဒါအခုဆိုရင်လည်းဒါသခိုင်းတို့ဘာလို့ပုံမှန်လဲအဲသခိုင်းဖိုရန်တို့ဘာလို့ ਨੇ ဒီသခိုင်းပြည်နယ်ကိစ္စတွေအဲသခိုင်းတိုင်းတိုင်းပြည်ငံကောင်စီကိစ္စတွေထွက်လာတာတွေလည်းရှိတယ်ဒါတွေဟာကျွန်တော်ပြောလို့ပဲကျွန်တော်တို့ပုံမှန်တွေဟာကျွန်တော်တို့ကိုယ်တိုင်လေကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုစဉ်းစားရမယ်ဆိုတဲ့ concept ရဲ့နားလည်မှုလို့ကျွန်တော်ကမြင်တယ်အရင်တော့ဆိုအဲ့လိုမျိုးစဉ်းစားမှုတွေအဲကလမ်းပေါက်ပိတ်နေခဲ့တာပေါ့ဗျာတစ်ဖက်မှာဒီအခြားသောဒီအစုအဖွဲ့တွေရဲ့ပိတ်ဆို့မှုကြောင့်ပဲပြောဘလိုမျိုးပဲပြောကျွန်တော်တို့အဲ့လိုဒီကိုပိုင်ဗမာရီကကိုပိုင်ပြဋ္ဌာန်းခွင့်နဲ့ပတ်သက်ပြီးတော့ဟိုသူများရဲ့ကိစ္စတွေပဲဝင်ဆက်ဖက်ပြီးတော့ကိုပိုင်ပြဋ္ဌာန်းခွင့်ကိုမေ့လျော့နေခဲ့တာလို့လည်းကျွန်တော်တို့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆိုတော့လက်ရှိတော့ဟိုစီယုံမှုခက်တဲ့ဒါပေမဲ့ဆန်နှုံးတစ်ခုအကင်ကျွန်တော်တို့လုပ်သွားမယ်ဆိုပြီးသူကသဘောထားပြောင်းလဲတဲ့ပုံရှင်ဒီလိုမျိုးတော့ကျွန်တော်နားလည်ရတယ်ပေါ့နော် chain out จนจนเน่นี่ปะเนาะสรุปตัดหันจนเราที่เมโกนี่จนเราก๊อปปี้เนาะนอกตรงจังจนเราโหซ้อมตัดไปตั้วတော့มั้ยปะเนาะพี่เนาะจนเรา recording ไปพี่อลุดပြောได้ session จนเราทาไปပါมั้ยสรุปจนกูติสสาโหสวนิบุไปไล่ขึ้นเลยพี่จนเราแท้สวนิจาปะเนาะติสสาสวนิรู้อย่าปะဟုတ်ကဲ့ခင်ဗျမင်္ဂလာပါခင်ဗျဟုတ်ဟယ်လိုဟုတ်ကဲ့ကြားပါတယ်ဟယ်လိုအိုးဟုတ်ကဲ့ကြားဟုတ်ကဲ့အဲဟုတ်ကဲ့ခင်ဗျကျွန်တော်ကဒီအစတုန်းကလို့ကျွန်တော်ကနားထောင်နေဆိုပြီးတော့မှအဲကိုဆောင်သားတို့ပါတယ်နောက်ပြီးတော့ဒီဟိုဟာညင်းညင်းတို့ပါတယ်ပေါ့အဒီပါတယ်ဆိုကျွန်တော်နားထောင်မဲ့အစင်းတော့ပါတယ်ဒါပေမဲ့နောက်ပိုင်းမှာဒီတက်တနာကဘာဖြစ်လဲဆိုတော့ကျွန်တော်ဗမာပြည်နယ်လို့ပြောလိုက်ရင်ဒီတွန်းတွန်းသွားရဲ့ပြဿနာပေါ့ဗျကျွန်တော်ကဗမာမဟုတ်တဲ့အတွက်ကြောင့်မူလို့နည်းနည်းစကားဝဲတဲ့ခါကျတော့ဒါကိုလည်းနည်းနည်းပြီးခံပြီးတော့မှနားထောင်ပေးရဖို့တည်းကျွန်တော်မြစ်တရဲခံလို့ပါတယ်အဲ့တော့ဟိုကျွန်တော်ဒီစကားဖုံးတစ်ခုကျွန်တော်ပြောမယ်ဆိုရင်ပြဿနာကဒီဟိုဟိုတုန်းကကျွန်တော်တို့စကားရှိတယ်မလားအင်းငယ်ကိုညိုင်းညိုင်းပါလိမ့်မယ်ခဲဟွာကိုအနာလုတ်လုတ်တယ်ဆိုလို့ပဲကြားပြီးဒီမှာဗမာပြည်နယ်ကိုဖွင့်ရင်တခြားပြည်နယ်တွေမှာရှိတဲ့ဗမာတွေကဘယ်လိုလုပ်မလဲဆိုတဲ့ကိစ္စမျိုးနောက်တော့ဥပမာရှမ်းပြည်နယ်မှာရှိတဲ့လူနေစုရဲ့ဘယ်လိုလုပ်မလဲဆိုတဲ့မျိုးတွေဒီကိစ္စတွေကဗျာကျွန်တော်ပြောတာဟိုတချို့ကျွန်တော်လိုငမြောက်ငချောက်ဘာပွဲမှလည်းမရဘူးတက်ကတော့ဆိုတာဘာမှတော့မမြင်ဘူးတဲ့လူတယောက်ကပြောတယ်ဆိုရင်တော့ဒါသိပ်ပြဿနာမရှိဘူးဗျာအဲ့ဒီအဲ့ဒီလိုစကားမျိုးကိုအခုဒီနိုင်ငံရေးရဲ့တက်ဥမဥဆောင်နေတဲ့တကယ့်ပုံကိုယ်တွေကပြောနေတာအင်တန်ပြဿနာရှိတယ်အဲ့လိုကျွန်တော်ကအဲ့ဒါလိုမြင်တာပေါ့ခင်ဗျာအခုလည်းပဲဒီအထဲမှာပါဝင်နေကြတယ်ဒီကိုဆောင်ခါကတော့ဒီဗမာပြည်နယ်ကိုအမြဲတမ်းတစိမ့်မမဲ့ပြောလာတယ်လို့ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ပြောစရာမရှိပါနဲ့လို့ဒီကျန်တဲ့ဒီအထဲမှာဆွေးနွေးနေတဲ့လူဟူတမျှဟာအကုန်လုံးပညာတတ်တယ်လူခွင့်ရင်းကိုလည်းနားလေတဲ့လူတွေကြီးပဲဖြစ်တယ်လို့ကျွန်တော်အနေနဲ့ယူဆရပါပေါ့ခင်ဗျာအဲ့ဒါဒီလိုလူမျိုးတွေကခုနဒီဒီဗမာပြည်နယ်ကိစ္စကိုအလားကြီးဖြစ်နေတာကြီးကအင်တာမအဲပြဿနာရှိတယ်ရေရှည်မှာမကောင်းမှုတွေဟာမျိုးကျွန်တော်တို့ကမြင်တာပေါ့ခင်ဗျအဲဒီနိုင်ငံရဲ့ပြဿနာကဘာလဲဆိုတော့တများတွေလူများတွေထင်နေကြတဲ့လူမျိုးလူမျိုးရေးပြဿနာမဟုတ်ဘူးကြီးဒီနိုင်ငံရဲ့ပြဿနာအဲအဲ့ဒါဆိုလူမျိုးရေးပြဿနာမဟုတ်ဘဲနဲ့ဗမာပြည်နယ်ကိုဘာလို့တောင်းဆိုရတယ်ဆိုတဲ့ဟာကြတော့အခြေခံပြဿနာကအဲ့ဒီပြဿနာအဲဒီတမိုင်းကိုပြန်ကြည့်မယ်ဆိုဗမာပြည်နယ်မရှိတဲ့အတွက်ကြောင့်မို့လို့အဲကျွန်တော်တို့ဒိုင်းနာတွေဟာလားဗမာတွေကတိုင်းခန္ဓာတွိုင်းယူပြီးတော့မှအဲဟိုဗမာတကြက်ဟိုဗမာခွန်တကြက်ကျန်တဲ့ဒိုင်းနာတွေကြက်ဆိုတဲ့မျိုးတွေဖြစ်နေတယ်ဆိုတော့အယူဆမျိုးတွေဖြစ်နေတာ။အဲ့တချို့ကပြောတာဗမာပြည်နယ်ဖွဲလိုက်တာနဲ့ပဲကိစ္စတွေအကုန်လုံးပြီးဆုံးသွားမှာလား။မဟုတ်ဘူးပြီးဆုံးတော့မဟုတ်ဘူး။ဒါပေမဲ့အနည်းဆုံးကတော့ယုံကြည်မှုရသွားနိုင်တာပေါ့ကျွန်တော်တို့
တိုင်းရင်းသားအနေနဲ့ဗမာတွေကြားထဲမှာဒီဗမာပြည်နယ်ဖွဲ့လိုက်တာတခုလောက်လေးနဲ့ကိုတော်တော်လေးပြည်လည်မှုရသားနိုင်ရသွားနိုင်ခြေရှိတာပေါ့အဲကြောင့်ကျွန်တော်တို့ကဒီကတ္တနာကိုမှဟိုအရင်ဆုံးမရှင်းပေးနဲ့ကျန်တဲ့ကိစ္စတွေလုပ်မယ်ဆိုတော့တော်တော်လေးခက်ခဲတယ်ခက်ခဲတယ်နောက်တစ်ခါကျွန်ကြီးမူရဖို့ကလည်းမလွယ်ဘူးလို့ပဲကျွန်တော်တို့ကအဲ့ဒါလိုမျိုးတုံ့တက်လို့ရတာပေါ့အဲ့တော့အဲဒီပထမအဲ့ဒီပန်နယ်တွေပြောထားတဲ့အထက်မှာဒီဗမာပြည်နယ်ကိုဘသူတရားဖွဲ့စည်းခွင့်ဖွင့်ရှိတယ်လဲဆိုတဲ့ကိစ္စမျိုးနည်းနည်းပါသွားတယ်လို့ကျွန်တော်နည်းနည်းမှတ်မိလိုက်ပါသေးတယ်ကျွန်တော်ပြောတာလွင်လေလွင်နေပါလိမ့်မယ်အဲ့တော့အခုအနေထားမှာကြီးမယ်ဆိုလို့ရှိရင်ဒီနွေဦးတွန်လိုင်းကိုဦးဆောင်နေတဲ့ NUG ဖြစ်တဲ့အတွက်ကြောင့်မလို့ NUG မှာဒီဟာကိုလုတ်ဖက်ဟလာဗမာပြည်သူတွေကိုစီးယုံနိုင်တဲ့အခွင့်အရေးပါဝါရှိတယ်လို့ကျွန်တော်ကမြင်တာပေါ့ဒါပေမဲ့အခုအချိန်မှာဆိုတော့နည်းနည်းလေးနောက်ကျနေပြီလို့ကျွန်တော်တို့ကယူဆလို့ရတယ်။ဟောဆို NUG ထဲမှာလည်းပဲအခုဒီကျွန်တော်တို့တွေးမြင်ရတဲ့လို့ဆိုရင်ပြဿနာတွေအနည်းငယ်ဟိုတယောက်နဲ့တယောက်အဲ့ဒါလိုမျိုးအဲဟိုဘယ်လိုပြောမလဲအထင်းမှာရှိနေတဲ့ပြဿနာတွေနောက်ကဒီ local PDA တွေနဲ့တင့်နေတဲ့ပြဿနာတွေအရဆိုရင် NUG လေးပဲလူထုထောက်ပံ့မှုနည်းနည်းလေးကြာစင်းလာသလားလို့ကျွန်တော်တို့ကတွေးမြင်နိုင်တယ်ပေါ့ခင်ဗျာအဲ့တော့အခုအချိန်မှာဆိုရင်တော့နည်းနည်းလေးနောက်ကျနေပြီလို့ကျွန်တော်ကပြောလို့ရတာပေါ့မြို့တော်လေးစခါသာဒုံကသာဆိုလို့ရှိရင်ဒီဘာမှပြည်နေကိစ္စဟာကိုလုံးလိုက်မယ်ဆိုရင်ဒီတော်လေးကြီးဟာအခုထက်ကတော်တော်ကြီးကိုခီးရောက်နေလောက်ပြီလို့တောင်မှကျွန်တော်တို့ကယူဆလို့ရတယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီကိစ္စပါပဲဒီအတိအကျတော့ဗမာပြည်နယ်ကိုအလားချင်းမဖြစ်ဖို့အတွက်ဒီနိုင်ငံရေးခေါင်းဆောင်တွေကဒီတက်ဦးမှနေတဲ့ဟိုခေါင်းဆောင်တွေကဒီအလားချင်းမဖြစ်ဖို့လိုတယ်လို့ပဲကျွန်တော်ကဒီဟိုဆွေးနွေးချင်တာပေါ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျအခုဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါရှေ့ကမြင်ကုန်တဲ့ဆက်ဆက်တယ်ပေါ့နော်ဒီဘာကိုကြောက်နေကြရတယ်ပေါ့နော်ဒီမှာဒီနေ့ဖက်ကိုကျွန်တော်ဒီမှာဟိုကွန်ဖုန်းပေါ်ကိုဟင်းကိုပြောစရာရှိမယ်ကျွန်တော်နည်းနည်းလေးဖြည့်ဆက်ချင်တာဒီအချက်ထဲမှာလည်းဒီကိုရင်မောင်ဆွေးနွေးထားရှိတယ်ပေါ့နော်ဒီလေးဆက်ခွန်ကလူမျိုးစုကိုအခြေပြုရဆိုတာအရင်းခုန်ရှိကြတဲ့နေမျိုးအခြေပြုရဆိုတဲ့ဒီစဉ်းစားချက်တွေလည်းရှိတယ်ပေါ့နော်ဒီမှာတော့ထောက်ထားနေပြောတော့ရှိတယ်အဲ့ဒါလည်းကျွန်တော်ဒီစကောက်ဝိုင်းနေကြမှာပေါ့နော်ကျွန်တော်ဒီနားထောင်နေစဉ်းစားရတဲ့အချက်တစ်ချက်ပဲပေါ့နော်ဒီကျွန်တော်တောက်လျှောက်ဒီဗမာပြည်နယ်ကိစ္စကိုပြောတဲ့အခါမှာဒါ identity ကိစ္စဒါလူမျိုးစုကိစ္စတို့ပြောသွားပြင်မယ်အမ်ခုနဒီဆွေးနွေးချက်ဒီမှာတကယ်ကြဒါဟိုလူမျိုးစုဆိုတဲ့ identity ထက်ကိုနိုင်ငံရေးဖွဲ့စည်းမှုပုံစံပေါ့နော်နိုင်ငံဒန်းညီရေးပုံစံအဖြစ်တိုင်းတိုင်းပဲကပုံပြီးရှုမြင်သလားပေါ့နော်အဲ့လိုမျိုးလည်းကျွန်တော်ပြန်တွေးဖြစ်တယ်ပေါ့နော်လူမျိုးစုလူမျိုးဗမာက identity ဖြစ်အောင်လုပ်တဲ့ပုံစံမျိုးလည်းမဟုတ်သလိုအမ်ဒီနိုင်ငံရေးပုံစံတစ်ခုထွက်လာဖို့အတွက်ပုံပြီးစဉ်းစားသလားပေါ့နော်ဒီခုနဒီဒန်းတူညီဖြစ်ဖို့အဓိကတော့ကျွန်တော် language တွေကဗမာပြည်နယ်လို့ပြောပေမယ့်ဒီပုံမှာနားလည်မှုတွေကတော်တော်လေးမတူညီကြဘူးပေါ့နော်ကျွန်တော်လည်းဒီပုံမှာပုံပြီးသင်ယူစရာရှိတယ်လို့ထင်ပါတယ်ဆိုတော့အာဒါလည်းစဉ်းစားစရာတစ်ခုပေါ့နော်ဒါလည်းဟိုဖြစ်ဆက်ဆွေးနွေးလို့ရပါတယ်အမ်ဆိုတော့ကိုဟင်းကိုဟိုအထည့်ပေးချင်ပါတယ်ခုနဆွေးနွေးသွားတဲ့ပုံမှာလည်းဘယ်လိုထပ်ကြည့်ဆွေးနွေးချင်လဲပြီးအထူးသဖြင့်ခုနပြောသွားတဲ့ဒီအာဒီပမာတီနယ်ဖွဲ့ဖို့ဘယ်အရာတွေကတွန့်ဆုတ်မှုတွေဖြစ်စီတာလဲပေါ့နော်ဒါလည်းဆွေးနွေးပြပါဦးဟုတ်ကဲ့ဗျာဟုတ်ဟိုပမာတီနယ်ဖြစ်ဖို့ဘယ်အရာတွေကတွန့်ဆုတ်စီရလဲပေါ့ဒီနေရာမှာကျွန်တော်တို့ဟိုဒီမေးခွန်းကိုမဖြေခင်ကျွန်တော်တို့အရင်တတိထားဖို့လိုတာကဘာလဲဆိုတော့အခုကျွန်တော်တတိထားမိသလောက်တော်တော်များများမှရှိနေတယ်ဒီ prejudice ကဘာလဲဆိုတော့ဒီ litmus test ပေါ့နော်ဒါဟိုဒီရောင်မွှင်ဟိုရောင်ပေါ့နော်ဆိုလိုတာကဒီအယူဆကိုလက်မခံရင်ဒီဘောင်ဆိုတော့ဟိုတို့သတ်မှတ်ထားတဲ့ဘောင်တစ်ခုကိုတွင်းတဲ့အယူဆကတော်တော်လေးအာတန်တာကိုကျွန်တော်တတိထားမိဒါကရေရှည်နိုင်ငံကြီးဟို progressive ဖြစ်ဖို့အတွက်မကောင်းပါအောင်ဆိုလိုရလဲဆိုတော့ထားပါတော့ဒီပမာဗီနယ်ဟိုလက်မခံတဲ့တဲမှာဟိုတမိုင်းရကြည့်လို့ရှင်ဟိုဘယ်လိုပြောမလဲအင်အားစုတွေများစွာရှိတယ်စစ်တပ်အင်အားစုလည်းရှိတယ်လို့ဒီဒီမိုကရက်တစ်အင်အားစုဘက်ကလူတွေလည်းရှိတယ်ဆိုတိုင်းရင်းသားတဲမှာလည်းအဲ့ဒါကိုလက်မခံခဲ့တဲ့အင်အားစုတွေရှိတယ်ဆိုဒီဟာကိုကျွန်တော်တို့ကသိဖို့လိုတယ်ဆိုလိုတာကဟိုတိုင်းရင်းသားပြောလို့မှန်တယ်ဒီလူပြောလို့မှားတယ်ဆိုတာမျိုးထက်ဘာကြောင့်မှားလဲဘာကြောင့်မှန်လဲဆိုတာဟာကျွန်တော်တို့ဟိုသုံးသပ်တာပို့ပြီးတင်တော်မယ်လို့ကျွန်တော်ထင်တယ်။ဥမာဟိုမြန်မာမှာဆိုတော်တော်များတိကျပါတယ်။ဟိုကာသုံးလုံးဆိုတာလို့ဒီအကြောင်းအကျိုးရှိရမယ်၊ကျိုးမြတ်ရှိရမယ်၊အကန့်အသတ်ရှိရမယ်ဆိုတာမျိုးပေါ့။ဒီလိုမျိုးဟို criteria အရင်နဲ့သတ်မှတ်တာပို့ပြီးတော့တင်တော်မယ်လို့ကျွန်တော်ယူဆတယ်။ဒါကတော့ဟိုစကားဦးတစ်ခုပေးတာပေါ့နော်။နောက်တစ်ခုကကျတော့ဟိုဒီပမာပေါ့။ကျွန်တော်ဦးရဲ့နေရာတော့ကျွန်တော်ကဒီကာပြားဖြစ်တဲ့ဟိုကချင်ရဲ့ရှမ်းရဲ့ဒီလိုရှိရင်ပမာတော့ပါမပါမသိဘူး။မှုံနေမှာတော့ဟိုအိန္ဒိယတို့ပါကစ္စတန်တို့မရေးချင်တဲ့အတွက်ကြောင့်ဟိုဘယ်လိုရောမလဲဖန်တီးယူလိုက်တယ်ဗျအဲ့တော့ပမာဆိုတာဟာတော့ပါလာတယ်ပေါ့အဲမျိုးရိုးစင်ဆက်ရတော့ကျွန်တော်ဒီတလောက်ပင်ဂါလီပါတယ်ရိုဟင်ဂျာမဟုတ်ဘူးနော်တကယ်ဟိုဘင်္ဂလားဒေ့ရှ်ပင်ဂါလီပါတယ်အဲ့တော့
မြန်မာဟိုကိုစားပြီပြီကျွန်တော်ပြောလို့ရမလို့တော့ကျွန်တော်မထင်ဘူးဒါပေမဲ့ကျွန်တော်ကတော့ဟိုကိုတူရဲ့ခံယူချက်ကိုပဲကျွန်တော်ပြောတာပေါ့ညသောအဖြစ်ဗမာပြည်နယ်ကိုထောက်ခံတယ်မထောက်ခံဘူးဆိုတာထက်ကျွန်တော်အဓိကတွေးတာကတော့ဒီ idea ကဘာကြောင့်ဖြစ်လာသလဲဒီ idea ရှိလာလို့ရှင်ဘလို့အကျိုးအမြတ်ရှိမလဲဘလို့အကန့်အသတ်တွေရှိမလဲဒီဟာကိုကျွန်တော်တို့အရင်ဆုံးတွေးရမယ်ဒီဟာကိုဖြစ်လာတဲ့အတွက်ကြောင့်ရလာမဲ့အကျိုးအမြတ်ဟာဘသူတွေကိုစားပြုနေလဲဆိုလိုတာကဒီဟာဖြစ်လာလို့ဒီ data မှာရှိတဲ့လူတွေရဲ့socio economic condition ကိုဘာတွေမှ impact ဖြစ်နေမလဲဟိုခေအဆက်အဆက်ရအဖိနှိပ်ခံခဲ့ရတဲ့လူတွေကြားမှာအမုန်းတရားညော့နေသွားရုံလောက်တစ်ခုပဲအကျိုးအမြတ်ရှိမှာလားဒီထက်ပိုပြီးရှိမဲ့အကျိုးအမြတ်ကပါလဲဆိုလိုတာကဟိုကျွန်တော် emotional ကောင်းသွားဖို့အတွက်ပဲလားတကယ်ဒီ socio economic condition ကိုဘယ်လိုမှ impact ဖြစ်မလဲဟိုလက်ခံဒီလည်းမပြောဘူးကျွန်တော်လက်မခံဒီလည်းမပြောဘူးကျွန်တော်ဒီကဒီဟိုဒီဘိတ်မှာကျွန်တော်ဝင်ဆွေးနွေးနေတာက critical assessment ပေါ့နော်ကျွန်တော်တို့အရာအတိုင်းကိုကျွန်တော်ခုနပြောသလိုပဲဒီအင်အားစုကလက်ခံနေလို့ငါတို့ကလက်ခံရမယ်ဆိုတာမျိုးကအရန်အန္တရာယ်များတယ်လူဆိုတာဖောက်ပြန်တတ်တယ်ဒါကဟိုသမိုင်းနဲ့ချီပြီးကျွန်တော်တို့ခောက်ခောက်ကကလေ့လာတင်ယူခဲ့ပြီးသားဖြစ်တဲ့အဲ့တော့ဒီလူကဒီယူဆကိုလက်ခံတဲ့အတွက်ကြောင့်ငါဒီလူပြောသမျှမှန်တယ်လို့ယူဆတဲ့ဟာကဘယ်လိုဖြစ်လဲဆိုရင်ကျွန်တော်တို့ဒီဗမာပြည်နယ်ကိုလက်ခံမယ်လို့အခုပြောနေတဲ့အင်အားစုတွေထဲမှာကျွန်တော်ဗာမြင်ရတယ်ဆိုတော့တိုင်းရင်းသားလူမျိုးတစ်ခုကိုနိုင်ငံတစ်ခုပြည်နယ်တစ်ခုမဖြစ်သင့်ဘူးဆိုတဲ့အယူအဆမျိုးကပါလာတယ်။အဲ့ဒီယူဆဟာဒီတိုင်းရင်းသားတွေပြည်နယ်မဖြစ်သင့်ဘူးလို့ယူဆတဲ့ဥပဒေဝင်တို့ရဲ့ယူဆနဲ့ဗာမြန်กว่าနေလဲဆိုတာကိုကိုကတော့ကိုပြန်ဆွေးနွေးဖို့လိုအပ်လိမ့်မယ်။ staff determination ဆိုတဲ့စကားလုံးကိုတို့ဘယ်လိုနားလည်ထားလဲ။အဲ့ဟာကိုကျွန်တော်မေးခွန်းပြန်ထုတ်ဖို့လိုလိမ့်မယ်။လူရင်းအားကြီးလာရင် staff determination ရပြီးတော့လူရင်းအားနဲ့ staff determination မရှိဘူးဆိုတဲ့ definition အရဆိုလို့ရှိရင်သူတို့ပြောနေတဲ့လူနည်းစုအဖိနှိပ်ခံဆိုတဲ့စကားလုံးကဘာအတွက်ရှိနေတာလဲဒီမေးခွန်းကျွန်တော်ပြန်မေးရမယ်ဆိုလိုချင်တာက minority ထဲမှာ minority တွေရှိနေတယ် minority within minority ကိုကျွန်တော်တို့အသိမပြုဖို့လိုတယ်အဲ့ဟာကိုအသိမပြုရတဲ့အခါဘာဖြစ်လာလဲဆိုရင်စံတွေမရှိတာကိုတိတာလာတယ်ပြောချင်တာကဒီ federal ဆိုတဲ့စံကိုမတိတဲ့အခါလူနောက်ကိုလိုက်လာတယ်ခုနကဒီကိုအောင်မောင်ကပြောတဲ့လိုမျိုး populist စံနဲ့နိုင်ငံကြီးဖြစ်လာတယ်လူနောက်ကိုလိုက်မယ်မူနောက်ကိုမလိုက်ဘူးဆိုတာမျိုးဖြစ်လာမယ်လူကြိုက်များအောင်လုပ်လာမျိုးဖြစ်လာတယ်တကယ်တမ်းကျွန်တော်တို့နိုင်ငံရေးတစ်ခုကိုချဉ်ကပ်တဲ့အခါသဘောတရားတစ်ခုကိုချဉ်ကပ်တဲ့အခါကျွန်တော်တို့ကစံတွေအကျိုးအမြတ်တွေအကန့်အသတ်တွေအကြောင်းအကျိုးတွေကိုဆုံးဖြတ်ပြီးတော့ကျွန်တော်တို့ကစမ်းစစ်ပြီးတော့ချဉ်ကပ်မှရမှာအဲ့တော့ဒီ minority within minority စီကိုအတိမတ်မပြုတဲ့လူက federal move ကိုဘလို့လက်ခံပြီးတော့ဒီဗမာပြည်နယ် move ကိုလက်ခံနေရလဲဆိုတဲ့မေးခွန်းကကျွန်တော်စဉ်းစားလို့မရအောင်နံပါတ်နံပါတ်1ချက်ပေါ့အဲ့တော့ဟိုနံပါတ်2ကတော့ဒီမေးခွန်းကိုကျွန်တော်မေးရမဖြေရမှာဆိုရင်တော့ဟို ND ဖြစ်နေတဲ့အနေအထားမျိုးကိုတော့ကျွန်တော်နားမလည်ဘူးကျွန်တော်အမြင်မှာတော့ဒီဗမာပြည်နယ်ဟာဒီ transitional state ပေါ့နော် transitional ဖြစ်တဲ့ demand တစ်ခုအနေနဲ့လိုအပ်ရင်တော့သုံးအားလိုက်မယ်ဒါပေမဲ့ဒီဟာကဟိုအရာအတိုင်းကိုပျောက်စီမဲ့စော်ကြီးစေးမဟုတ်ဒါကိုအတိမပြုဖို့လိုတယ်ဒီဟာကိုလည်းဟိုလက်ခံထားဖို့လိုတယ်ပြီးလို့ရှင်ကျွန်တော်တို့ကအကုန်လုံးအမြင်မှာခြေနေတာကမြန်မာနိုင်ငံမှာဆိုလို့ရှင်အကုန်လုံးကတော့ဟိုဗမာလူမျိုးကြီးဝါဒဆိုတဲ့အသုံးလုံးပဲဆိုတော့လက်ခံတာဒါပေမဲ့ကျွန်တော်ရဲ့ personal အမြင်ရဟိုကျွန်တော်ဗမာလည်းမဟုတ်ဘူးဗိုလ်ဘာသာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်အမြင်မှာတော့ကျွန်တော်ထင်တာကျွန်တော်သိတာကတော့ဗမာလူမျိုးကြီးဝါဒဆိုတဲ့အသုံးလုံးကမပြည့်စုံအဲ့ဒါပိုပြည့်စုံခြင်းလို့ရှင်ဗမာထေရဝါဒဗုဒ္ဓဘာသာလူမျိုးကြီးဘာသာကြီးဝါဒလို့ကျွန်တော်ပြောချင်တယ်ဘာလို့ဆိုတော့ဒီတိုင်းရင်းသားတွေပဲမမှုန်နေခက်ခဲတာမဟုတ်တိုင်းရင်းသားတွေပဲခွဆက်ဆက်နိုင်ခဲရတာမဟုတ်ဗမာထဲမှာဗမာပတိတွေဗမာမွတ်စလင်တွေကစလို့ဒီစစ်တကောင်းဒေသအနယ်ဝင်တွေရိုဟင်ဂျာတို့ဘင်္ဂါလီတို့ပြီးလို့ရှိရင်ဒီတမိုင်းအခုတကွေမှာရွှေပြောင်းနေထိုင်လာတဲ့အိန္ဒိယအနယ်ဝင်စစ်တို့ပြီးကောရခါတို့ပြီးလို့ရှိရင်တရုတ်အနယ်ဝင်တွေဒီလူတွေလည်းမမှုန်နေခက်ခဲတယ်ခွဆက်ဆက်နိုင်ခံရတယ်ဆိုတော့ဒီမြန်မာနိုင်ငံထဲမှာဗမာဗုဒ္ဓဘာသာပဲခွဆက်ဆက်ဆန်တက်တယ်ဆိုတဲ့အမြင်ကအရင်ဘာမန်စန်ထရစ်ဖြစ်လို့နဲ့minority ဈေးမှာရှိတဲ့ minority ကိုလုံးဝလစ်လူရှုလိုက်တဲ့အမြင်ဖြစ်သွားတယ်။အဲ့ settlement ကိုလက်မခံခြင်းတဲ့အတွက်ကြောင့်ဒီနောက်မှလာနေတဲ့ဟိုဒီလူတွေရဲ့ behavior ကိုလေ့လာတဲ့အခါအခုနဒီကိုယ်ဘုံဘုံပြောသလိုမျိုး populist sense နဲ့သူတို့ရဲ့ behavior တွေကျွန်တော်မြင်လာတယ်။ဆိုတော့ကအခုနဒီ minority within minority ကိုလက်မခံတဲ့ဒီတိုင်းရင်းသားတွေကဘာလို့ပြည်နယ်ရမှာလဲဆိုတော့မေးခွန်းမျိုးမေးတဲ့လူတွေကဒီ federal move ကိုဘယ်လိုနားလည်ထားရလဲ။ The federal ဆိုတာကတော့ move ရှိပြီးသားတောက်ကိုလိုရင်းတယ်လို့တတ်မှတ်လို့မရဘူးပြီးလို့ရှိရင်အဖိနှိပ်ခံ
လူနည်းစုဖိနှိပ်ခံဆိုတာ minority ဆိုတဲ့စကားလုံးက definition ရှိပြီးသားဒါကိုကိုလူတို့ပြန်ပြီးတော့ဟိုငါနဲ့အဆင်ပြေလို့မင်းက minority ဖြစ်တယ်ငါနဲ့အဆင်ပြေလို့မင်းက minority ဖြစ်ဘူးလို့ပြောလို့မရအောင်ဒီဟာမျိုးတွေစံနေမရှိတဲ့အခါဟိုကိုယ့်ရဲ့ယက်တီချက်ကိုယ်က osmosis ဖြစ်လာတယ်ဆိုအဲ့ဒီဟာကဘာလို့တူလဲဆိုတော့ဒီအနောက်တိုင်းမှာဆိုရင်ဒါ white guilt ပေါ့နော်ဒီအဖြူတွေကသူတို့ဖိနှိပ်ခဲ့တာများတယ်အမဲတွေပေါ့ဖိနှိပ်တာဖြစ်ဖြစ်တခြားတခြားသော rug တွေပေါ့ဖိနှိပ်တာဖြစ်ဖြစ်အဲ့တော့သူတို့ရဲ့ဖြစ်ဒီမို့သူတို့မုန်းလာအဲ့ဒီသဘောမျိုးပဲဒီဘာမန် guilt ပေါ့နော်ဒီဗမာဗုဒ္ဓဘာသာတွေရဲ့ guilt တစ်ခုရှိလာတယ်ဗမာဖြစ်နေရုံနဲ့ဗုဒ္ဓဘာသာဖြစ်နေရုံနဲ့သူတို့ကသူတို့ guilty ဖြစ်လာတယ်အဲ့ဒါကဟိုအတုံးချတတ်တဲ့လူအတွက်ဆိုရင်ဒါကဟိုနိုင်ငံရေးစိတ်ခါကြီးတစ်ခုအဲ့လိုပြောလို့ဒီဟာလမ်းကြောင်းလွှဲနေတာလားဗမာပြည်နယ်နဲ့ပါဆိုင်လို့လဲဆိုရင်ဗမာပြည်နယ်ဆိုတာကတောင်းဆိုတာမတောင်းဆိုတာကဒီပြဿနာအကုန်လုံးရဲ့အမြင့်မဟုတ်ပြဿနာရဲ့ placebo တစ်ခုပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီ placebo တွေပဲလိုက်ရှင်းနေလို့ရှိရင်ပြဿနာရဲ့အရင်းမြစ်ကိုမရောက်တော့ဘူးအခါကျရင်ကျွန်တော်တို့ကဘယ်လိုပြောမလဲဟိုဘိန်းဆန်လာရပေါ့နော် morphine ထိုးသလိုပဲအဲ့တော့ morphine ထိုးနေတာလည်းမလိုဘူးမဟုတ်ဘူးလိုအပ်တယ်အဲ့တော့ဒီ Burma state ကလိုအပ်ရင်သုံးပေါ့လေဟို transitional demand တစ်ခုနေနဲ့သုံးရင်သုံးလို့ရတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ကအရင်းမြစ်ကိုပြန်သွားဒီနိုင်ငံတော်ဒီအမျိုးသားရေးအလံဘာကြောင့်လိုလာလဲဒီ1948ဒီအရှိမာကလေးကနိုင်ငံရေးခံယူချက်အားဖြင့်အမျိုးသားရေးအလံလိုလာတာဒီအမျိုးသားရေးအလံဘာကြောင့်လိုလာလဲကိုလိုနီယယ်လဇင်ရောက်လိုလာတာလားဒီကိုလိုနီယယ်လဇင်ကဘာကြောင့်ဖြစ်လာတာလဲဒါက socio economic interest ရာဖြစ်လာတာဆိုတော့ဒါတွေကိုပြန်ကြည့်လို့ရှိရင်နောက်ဆုံးအဆုံးသတ်အားဖြင့်ကဒီ socio economics ကိုပဲပြန်သွားတယ်ဆိုလိုတာကဒီ foundation ကဒီ socio economic ပဲအဲ့ဒါကိုမတွေးဘဲနဲ့ကျွန်တော်ကဒီ super structure တွေဖြစ်တဲ့the race the religion တွေကိုတွေးနေရင်ဒီလူတွေကြမှာဟိုဘယ်လိုပြောမလဲ solidarity candy လို့မရဆိုတာကဟိုခုနကကျွန်တော်ပြောသလိုမျိုးဒီကရင်စိုက်ကားသမားနဲ့ဗမာစိုက်ကားသမားကြမှာတူညီချက်ကကရင်စိုက်ကားသမားနဲ့ကရင်ဘီလီယံနာနဲ့ကြမှာတူညီချက်အများကြီးများတယ်ပတ်စောသူတို့နှစ်ဦးလုံးရဲ့ social economic condition ကပိုနီးဆက်တယ်အဲ့ဒီဘိုးကိုကျွန်တော်ကမြင်မှုလို့ဆိုတာကဗမာပြည်နယ်က placebo တစ်ခုပဲဒီဟာရှိတာဒီဖြစ်စီမရှိလာဒီဖြစ်စီကျွန်တော်အမြင်တော့တိတ်မထူးသွားဘူးဟိုတချို့တွေပျော်သွားမှာပေါ့တချို့တွေဖိနှိပ်ခံရတာအရင်များလာတဲ့လူတွေအတွက်ဒီဖြစ်ဒီမှုတစ်ခုကိုလက်မခံနိုင်တဲ့လူတွေအတွက် maybe relief ဖြစ်သွားလိမ့်မယ်ဒါပေမဲ့တကယ်နိုင်ငံပေါ့တကယ်လူတဦးစီရဲ့ဒီ social economic impact သမင်းငန်ရဲ့လူသမင်းလာမကြည့်ရောဘူးပေါ့ဆိုလိုချင်တာကတော့အဲ့ဒီပြဿနာတွေဘယ်လိုဖြေရှင်းအောင်လုပ်မလဲလူဆိုတာကဗျာဟိုအကုန်လုံးကကျွန်တော်နားလည်ဘယ်လိုဆိုတော့ egoist ဖြစ်တယ်ဟိုဗမာတွေဟိုဒီဘာပေါ့ဒီကုမောင်ဆောင်ခပြောဘူးတဲ့ interview တခုကျွန်တော်ဖတ်ဖူးပါတယ်ဒီဗမာတွေရဲ့ privilege ပေါ့ဗမာတွေစင်မပြေဘူးဗမာတွေခွဲခြားဆက်ဆံမှုမခံဘူးစသဖြင့်ပေါ့ဟုတ်ဟုတ်ကဲ့ဗျာဟုတ်ဆိုဒီဟာတွေကဘာကြောင့်ဖြစ်တယ်လဲပေါ့နော်အခုဒီလူဦးတော်လိုင်းကြီးမှာဒီဗမာတွေဖိနှိပ်ခံလာရတယ်ဒီရင်နဲ့ဘုံကျဲခံလာရတယ်အဲ့ဒီအတွက်ကြောင့်လည်းတို့ကပြန်ပြီးတော်လန်လာတယ်ဘာကြောင့်တော်လန်လာလဲဆိုတော့တို့အကျိုးစီးပွားကိုထိခိုက်လာရတဲ့ကြောင့်တော်လန်လာဒီသဘောပါပဲလူဆိုတာကဟို egoist ဖြစ်တယ်သူတို့ကိုထိမှသူတို့ဟောဖြစ်တာအဲ့တော့ဒီဗမာဖြစ်ဗမာပြည်နယ်ဖြစ်တည်မှုနဲ့သူတို့ကြားမှာထိဆက်မှုကိုကိုကမပြနိုင်ရင်တော့အဲ့ဒီသဘောတရားကိုလက်မခံတာသူတို့အပြစ်မဟုတ်ပဲနဲ့အဲ့ဒီနှစ်ခုကြားမှာရှိတဲ့ဆက်ဆံမှုကိုမပြနိုင်တဲ့ကိုယ့်ရဲ့အပြစ်ဖြစ်မယ်လို့ကျွန်တော်ယူဆဟုတ်ဒါပါပဲဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီမှာဒီ debate ဆိုရင်ကျွန်တော်ကတော့တော်တော်လေးသဘောထားအမြင်တူတဲ့အပိုင်းနဲ့အများကြီးရှိတယ်အထူးသဖြင့်ဒီဗမာပြည်နယ်ဆိုတာအဆုံးသက်ပန်းနိုင်မှုပေါ့နော်ဒါကအလေမှာရှိတဲ့အဆင့်တစ်ခုသာဖြစ်တယ်ဆိုတာဒါတို့လိုမျိုးအများစုစဉ်းစားကြတယ်ဒီပုံမှာဟိုအမြင်နဲ့အမျိုးမျိုးတော့ရှိကြတယ်ပေါ့နော်ဒီပုံမှာပြင်းနေရှိခြင်းကတကယ်ပြည်သူလူထုတွေပုံမှာဘယ်လိုတက်ရမှုတကယ်ရှိလဲဒါကိုဟင်းပြင်းမင်းကိုပြန်ထုတ်တာပေါ့နော်တစ်ခါမှလည်းမပြင်းနဲ့မဖွဲ့အောင်ဘယ်ချက်တွေကဒီမှာတွေပုံမှာတင်းခံစရာလဲဘာတွေကြောက်နေရလဲဒီလိုမျိုးလဲစဉ်းစားချက်တွေရှိတယ်ဒါတွေကကျွန်တော်ဟိုတချို့အပိုင်းတွေကတော့ဒါကျွန်တော်တို့ဒီစကားဒီ debate ကဒီမှာလည်းမသိတော့ဘူးပေါ့နော်ကျွန်တော်ဆက်စဉ်းစားဖို့လည်းလိုမယ်ဆက်လက်လုပ်ဖို့လိုမယ်လို့ထင်တယ်ပေါ့နော်ဆိုတော့အဲကျွန်တော်ရင်ကိုအောင်ဖုံးမော်ပြန်အဲ့အရင်ပေးလိုက်ချင်တယ်ပေါ့နော်ကိုအောင်ဖုံးက share ဆွေးနွေးချက်တွေပြီးတော့ဒီ comment မှာပါတဲ့ချက်တွေမှာပဲဖြစ်ဖြစ်အဲဖြည့်ဆွက်ချင်တာမျိုးရှိလားပြီးတော့ဒီမှာမိကွန်းတစ်ခုတော့ရှိတယ်ပေါ့နော်အဲ့ဒါကတော့ဒီဗမာပြည်နယ်ဖွဲ့မဲ့အစားဗမာနိုင်ငံဖွဲ့တာပို့ပြီးတော့လက်တွေ့ကြမလားပေါ့နော်အဲ့လိုမျိုးမိကွန်းတစ်ခုလည်းရှိတယ်ကိုအောင်ဖုံးမော်မေးထားပေါ့နော်ဆိုတော့အဲ့ဒါလည်းထည့်ဆွေးနွေးသွားလို့လည်းရပါဟုတ်ဟုတ်ကဲ့ကျွန်တော်အထင်တော့ပြောကြားလာမသိဘူးဟုတ်ကြားပါတယ်ကျွန်တော်အထင်ကျွန်တော်တို့ဒီမှာရှိနေတဲ့လူတွေအားလုံးကကျွန်တော်အထင်ခုနပြောဆိုပဲဗမာပြည်နယ်ဖွဲ့စည်းရေးဆိုတာကိုအဲ့လိုမျိုး
ညင်းနေရလို့ပါမယ်ပါမယ်လို့ကျွန်တော်မထင်ဘူးကျွန်တော်လည်းမညင်ဘူးဆိုလို့ကျွန်တော်ဗမာပြည်နယ်ကျွန်တော်မဖွဲ့ရဘူးလို့ကျွန်တော်ဆိုပြီးရတယ်အကုန်လုံးကပြောနေရလို့ပြောနေရမဟုတ်ဘူးလို့ကျွန်တော်ထင်တယ်ဗောနော်ကျွန်တော်ရဲ့ဒီကြောင့်ကျွန်တော်အခုနည်းနည်းပြန်ရှင်းကြည့်မယ်ကျွန်တော်ညင်းတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ညင်းတာကျွန်တော်ဗမာပြည်နယ်မဖွဲ့သင့်ဘူးလို့ကျွန်တော်ဆိုလိုတာလည်းမဟုတ်ဘူးဖွဲ့သင့်တယ်လို့ကျွန်တော်ဆိုလိုနေရလည်းမဟုတ်ဘူးကျွန်တော်ညင်းတာကျွန်တော်ဒီညင်းခုံမှုတစ်စုံလုံးပေါ့ဒီဗမာပြည်နယ်ဖွဲ့တဲ့မဖွဲ့တဲ့ဆိုတော့ကျွန်တော်တို့ညင်းခုံမှုတစ်စုံလုံးကိုကျွန်တော်ညင်းတယ်ဆိုလို့ကျွန်တော်ဒီညင်းခုံမှုတစ်စုံလုံးပြီးတော့ကြတော့ဒီညင်းခုံမှုဖြစ်ပေါ်လာစေတယ်ခုနအမတ်တယောက်လည်းပြောပါတယ်ဒီလွတ်လည်ရခါစားရကျွန်တော်တို့အချုပ်ရှားအနာကိုကျွန်တော်တို့ထူထောင်ထားတဲ့ပုံစံပေါ့ဒီဗမာဒီပြည်အောင်စုမြန်မာနိုင်ငံတော်ဖြစ်ဒီမြန်မာနိုင်ငံဆိုတော့ဒီကျွန်တော်တို့ရဲ့ဒီတီရှိနေဒီအချုပ်ရှားအနာကြီးတခုတော့ပေါ့သူ့ရဲ့နယ်နိမိတ်တွေပြီးတော့သူ့ရဲ့ခွဲခြမ်းချက်တွေနဲ့ဒီအချုပ်ချာအနာလူမျိုးစုတွေနဲ့အဲ့လူမျိုးစုခွဲခြမ်းချက်တွေနဲ့အဲ့အချုပ်ချာအနာကိုထူထောင်လာတဲ့ပုံစံတစ်ခုလုံးနဲ့ဒီပုံစံရဲ့ဘောင်ထဲမှာကျွန်တော်တို့အဲ့လိုမျိုးလူမျိုးစုတွေပို့ပြီးကိုစားပြုခွင့်ရရှိဖို့ပြီးတော့ကျတော့လူမကျေနပ်မှုတွေအဲ့လိုမျိုးဖြည့်ရှင်းမှုတို့စသဖြင့်အဲ့လိုမျိုးအဲ့လိုမျိုးစဉ်းစားချက်တွေပေါ့အခြေပြုပြီးတော့ထွက်လာတဲ့မေကွန်းတွေပြီးတော့ကျတော့ခုနဗမာပြည်နယ်ဖွဲ့ရေးမဖွဲ့ရေးလူမျိုးထွက်လာတဲ့မေကွန်းတွေပြီးတော့ထွက်လာတဲ့အဲ့လိုမျိုးနိုင်ငံစဉ်းစားချက်တွေအကုန်လုံးကိုကျွန်တော်ကအကုန်လုံးကျွန်တော်ကတန်တရားရှိနေဆိုလို့ကျတာအကုန်လုံးကျွန်တော်တို့ကပြန်ပြီးစဉ်းစားဖို့လိုပဲလို့ကျွန်တော်ပြောနေတာအဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ရည်ရည်ချက်ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ရဲ့ရည်ရည်ချက်ကခုနပြောတဲ့ဒီပေါ့ကျွန်တော်တို့ကဗမာပြည်နယ်ဖွဲ့ရေးမဖွဲ့ရေးနဲ့မကောက်ဘူးဖွဲ့ရေးမဖွဲ့ရေးမကောက်ဘူးကျွန်တော်တို့ကရှိနေပြီးသားဒီပေါ့နော်ဗမာမြန်မာနိုင်ငံဆိုတဲ့ဒီအချုပ်ချာအနာတစ်ခုလုံးကိုကျွန်တော်တို့ကရှိနေပြီးသားဒီ46အဲဆိုလို့ကျွန်တော်ဒီလွတ်လည်ရခါစားရတဲ့အထဲရပေါ့ရတဲ့အထဲကကျွန်တော်တို့ဒီထူထောင်လိုက်တဲ့ထူထောင်လိုက်တဲ့ဒီအချုပ်ချာအနာကို၌ကိုကျွန်တော်တို့ပြန်လဲပြီးတော့စဉ်းစားဖို့လိုတယ်ကျွန်တော်ဆိုတော့ဒီလူမျိုးစုအခြေခံကျွန်တော်တို့စုဖွဲ့ထားရဲစုဖွဲ့မှုဒီအချုပ်ချာအနာကို၌တစ်စုံလုံးကိုကျွန်တော်တို့ပယ်ပြရမယ်ကျွန်တော်ထင်တယ်ပယ်ပြရမယ်ပယ်ပြီးတော့ကျွန်တော်တို့ကဘယ်လိုမျိုးအချုပ်ချာအနာအစ်တစ်ခုပုံစံအစ်တစ်ခုကျွန်တော်စဉ်းစားမလဲပေါ့အဲ့ဒါကိုကျွန်တော်စဉ်းစားမလို့ကျွန်တော်ထင်တယ်ခုနကပြောလို့ဒီရှိနေပြီးသားအထိုင်ထဲမှာကျွန်တော်ပို့ပြီးကိုစားပြုခွင့်ရတာပဲဖြစ်ဖြစ်ရတာပဲမရတာပဲဖြစ်ဖြစ်ဒီဟာကိုကျွန်တော်တို့စဉ်းစားနေခြင်းထက်ပေါ့ကျွန်တော်နေချင်းတဲ့အဲ့လိုမျိုးဘလိုမျိုးကျွန်တော်တို့ဒီတိုင်ကနေကျွန်တော်ထွက်ပြီးတော့ဒီပြဿနာတစ်စုံလုံးကိုကျွန်တော်ညင်းနိုင်ပြီလို့ဆိုတော့ကျွန်တော်ပို့ပြီးတော့စိုက်ဝင်ပို့ပြီးတော့အာယုံစိုက်စေချင်တဲ့အားလုံးဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်တွေ့မှာလည်းဒီပြဆိုလိုချင်တာဒီအထိုင်ထဲမှာကျွန်တော်စဉ်းစားနေသည်ဒီလူမျိုးစုရဲ့အထိုင်ပြီးတော့ကျွန်တော်ဒီအဲ့လိုမျိုးကိုစားပြုမှုဆိုတဲ့စံနှုန်းပေါ်အခြေခံပြီးစဉ်းစားတဲ့အထိုင်ဒီအထိုင်တွေပေါ့အခြေခံပြီးကျွန်တော်စဉ်းစားနေသည်ကခုဗမာပြည်နယ်ဖွဲ့စည်းမဖွဲ့စည်းအပြင်လက်ရှိအဲ့လိုမျိုးဒီပြဿနာပြည်လဲနော်ကျွန်တော်တို့မပြည်လဲနိုင်တဲ့အလိုမျိုးမကျေနပ်မှုပေါင်း16,000ကျွန်တော်တို့နောက်မှာစောင့်ဖြုံနေလဲပဲကျွန်တော်ပြောပြသေးတယ်အခုလက်ရှိဖြစ်နေတဲ့ဒီ NUC ရဲ့မှာဖြစ်နေတဲ့အလိုမျိုး deadlock ပေါ့နော်လုံးဝအလိုမျိုးအလုံငန်းစင်တွေအကုန် yes လုံငန်းစင်တွေအားလုံးဒီပါရက်ဆိုင်နေတဲ့ပြဿနာကလည်းပြဿနာလည်းဘလို့မအောင်ကျွန်တော်တို့အလိုညှိနှိုင်းလို့ရတဲ့ပြဿနာအဖြစ်ရှိမနေတော့အခုဆိုရင်ရှိမနေတော့ဒီဟာတော်တော်ကြာနေပြီပေါ့နော်အဲ့တော့ဒီပြဿနာတွေကအဲ့လိုမျိုးဆိုလို့ကျွန်တော်တို့ကလူမျိုးစုကြီးကစဉ်းစားချက်ပြီးတော့ကြတော့ဒီကိုစားပြုရေးပေါ့ကိုစားပြုရေးပြောအောင်ပေါ့ဒီလူမျိုးစုတွေပို့ပြီးတော့ကိုစားပြုရရှိရေးထားပါလူတွေအကုန်လုံးအထင်မြင်နေပါဝင်နိုင်ရေးစသဖြင့်အဲ့လိုမျိုးစံနှုန်းတွေအားဖြင့်အဲ့လိုမျိုးအထိုင်တွေအားဖြင့်ကျွန်တော်တို့ကစဉ်းစားနေသေးတယ်ကခုနပြောလိုပဲကျွန်တော်တို့ကဒီမကျေနပ်မှုပေါင်း16,000ကကျွန်တော်တို့ကဖြည့်ရှင်းနေရဖြည့်ရှင်းနေရအောင်ပါပဲပြီးတော့ကြတော့ဖြည့်ရှင်းနိုင်မှာလဲဟုတ်မယ်လို့ကျွန်တော်မထင်ဘူးအဲ့လိုမျိုးချင်းကပ်ပုံမျိုးနဲ့ဖြည့်ရှင်းနိုင်မယ်လို့လည်းကျွန်တော်မထင်ဟုတ်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ရည်ရည်ချက်ကပြန်ပြောရရင်ပြန်ပြောရရင်ဒီအချုပ်ချာအနာအထိုင်တစ်ခုလုံးကိုကျွန်တော်တို့ကစွန့်နိုင်ပုံပဲမြန်မာနိုင်ငံပဲဖြစ်ဖြစ်မြန်မာနိုင်ငံပဲဖြစ်ဖြစ်ဒီအဲ့လိုမျိုးသူ့ရဲ့နန်နမိတ်တတ်မှတ်ချက်တွေရောခွဲခြမ်းချက်တွေရောလူမျိုးစုတွေအကုန်လုံးကိုကျွန်တော်တို့အဲ့ဒါကိုခဏလောက်ဆိုလိုချင်တာအကုန်လုံးကိုကျွန်တော်တို့စွန့်ပြီးတော့ကျွန်တော်ကဘယ်လိုမျိုးအဲ့လိုမျိုးအချုပ်ချာအနာမျိုးကိုကျွန်တော်ကပြန်ပြီးစဉ်းစားရမလဲဆိုရင်ဒီနေ့မှကျွန်တော်ဥမာတစ်ခုပေးခြင်းဥမာတော်များမပေးကြတဲ့ဥမာတစ်ခုကိုကျွန်တော်ပြန်ပေးခြင်းနဲ့ဥမာဘယ်လိုမျိုးလဲဆိုတော့တော်လိုင်းနဲ့ပတ်သက်လို့ဥမာပေးရရင်ကျွန်တော်အထင်အသင့်တော်ဆုံးကတော့ဒီဟိုဟာဒီဆိုဗီယက်တွေရဲ့အော်တိုဘတ်တော်လိုင်းလေးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ဒီတော်လိုင်းခင်းချင်းကိုကျွန်တော်တို့အဲ့လိုဒီတမိုင်းမှာဖြစ်ခဲ့တဲ့ဒီပေါ့နော်ဒီ community တော်လိုင်းပေါ့ဒီဆိုဗီယက်တွေရဲ့ဒီအော်တိုဘတ်တော်လိုင်းလေးကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင်ဒီဆိုဗီယက်ယူနီယံပေါ့နော်ဆိုဗီယက်ပြည်ထောင်စုဆိုတဲ့ဒီအချုပ်ချာအာဏာဘယ်လိုမျိုးထူထောင်လာလဲဆိုတော့အခြေခံကိုကျွန်တော်တို့အခြေခံကတော်တော်လေးကိုအဲ့လိုမျိုးကွာခြားတာကိုတွေ့ရတယ်ဘယ်လိုပြောရမလဲတော်တော်လေးကိုကျွန်တော်တွေ့ရတယ်ဒါကိုးကွားစရာဖြစ်တယ်ကိုကျွန်တော်တွေ့ရတယ်ဆိုလိုချင်တာက
ဒီဆိုဗီယက်ဆိုတဲ့ချုပ်ချာအာဏာပေါ့နော်ဆိုဗီယက်ဆိုတဲ့ချုပ်ချာအာဏာပဲပြည်တော်စုဆိုတာဆိုဗီယက်ဆိုတဲ့ဒီတယုတ်လက္ခဏာတယုတ်လက္ခဏာဒီတော်လှန်ရေးမတိုင်ခင်အထိကျွန်တော်တို့ရှိခဲ့တဲ့နာမည်တစ်ခုမဟုတ်ရှိခဲ့တဲ့ရှိခဲ့တဲ့အဲ့လိုမျိုးဟိုတယုတ်လက္ခဏာတစ်ခုမဟုတ်ခဲ့ဘူးဆိုတာပေါ့မဟုတ်ခဲ့ဘူးဆိုတာအဲ့ဒါအရင်လွန်ကိုအဲ့လိုမျိုးထူးခြားတဲ့အချက်ပဲလို့ကျွန်တော်ထင်ဆိုလိုချင်တာကျွန်တော်ကတော်လှန်ရေးတရက်အားဖြင့်ဆိုလိုချင်တာကျွန်တော်အဲ့လိုမျိုးတယုတ်လက္ခဏာအစ်တစ်ခုဆိုလိုချင်တာဒီအချုပ်ချာအာဏာကိုတစ်ခုလုံးကိုတစ်စုံလုံးကိုပြန်လဲစဉ်းစားရတဲ့အဲ့လိုမျိုးစဉ်းစားချက်တစ်ခုခက်ခဲတယ်ဆိုတာခက်ခဲဆိုတာအလွန်အဲ့လိုမျိုးကိုးကားစရာကောင်းတဲ့အချက်ပဲလို့ကျွန်တော်ထင်ပြီးတော့ဒီအဲ့လိုမျိုးဖွဲ့စည်းခဲ့တဲ့အဲ့လိုမျိုးဆိုဗီယက်ဆိုတဲ့ဒီအချုပ်ချာအာဏာဖွဲ့စည်းမှုပုံစံဟာအဲ့လိုမျိုးလူမျိုးစုဆိုတဲ့စဉ်းစားချက်ပေါ်အခြေခံတာလည်းမဟုတ်ဘူးဘာသာတရားဆိုတဲ့အဲ့လိုမျိုးစဉ်းစားချက်ပေါ်အခြေခံတာလည်းမဟုတ်ဘဲနဲ့ဟုတ်ဘဲနဲ့တကယ်ပဲဆိုလို့ကျွန်တော်လူဖွဲ့စည်းဝင်တယောက်ချင်းစီတယောက်ချင်းစီတိုင်းရဲ့တယောက်ချင်းစီတယောက်ချင်းစီတိုင်းရဲ့အဲ့လိုမျိုးလူမှုစီးပွားရေးဘဝနဲ့တက်ဆိုင်တဲ့အဲ့လိုမျိုးနိုင်ငံရေးစီမံကိန်းတစ်ခုပြီးတဲ့အပေါ်အခြေခံပြီးပဲကျွန်တော်တို့ဒီအချုပ်ချာအာဏာကိုထူထောင်ခဲ့တာဆိုတော့ထောင်ခဲ့တာဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးတော်တော်လေးကိုးကားစရာကောင်းတဲ့ဥပမာပဲလို့အဲ့တော့ကျွန်တော်အမြင်မှာအခုလက်ရှိပေါ့ဒီလူမျိုးစုရေးပြဿနာတွေရောဒီကိုဒီ populist ပြဿနာတွေရောဒီကိုစားပြမှုဆိုတဲ့ပြဿနာတွေဒီအားအားလုံးကျွန်တော်အနေနဲ့ကြော်လာဖို့ဆိုရင်နောက်ထပ်အဲ့လိုမျိုးခုနပြောလို့ပို့ပြီးတော့အဲ့လိုမျိုးအစွန်းရောက်တဲ့ပို့ပြီးအစွန်းရောက်တဲ့ဆိုတာပို့ပြီးအစွန်းရောက်တဲ့ခြေဖြတ်မှုမျိုးလိုတယ်လို့ထင်ဆိုလို့ကျွန်တော်ဒီတည်ရှိနေပြီးသားအချုပ်ချာအာဏာအထိုင်ထဲမှာကျွန်တော်ကဗမာပြည်နယ်ဖွဲ့ဖို့ကြိုးပမ်းတာဖြစ်ဖြစ်အဲ့လိုမျိုးပို့ပြီးရကိုစားပြမှုရရှိအောင်ကြိုးပမ်းတာဖြစ်ဖြစ်ကျွန်တော်အဲ့အချုပ်ချာအာဏာတထိုင်အထိုင်တစ်ခုလုံးကိုကျွန်တော်ကပြန်စဉ်းစားကြည့်ပေါ့ပြန်စဉ်းစားဖို့ပြန်လဲစဉ်းစားပြီးတော့အစ်စ်ကျွန်တော်တို့တစ်ခုကိုဖန်တီးနိုင်ဖို့ပေါ့နော်အဲ့လိုမျိုးလောက်ထိကိုကျွန်တော်စဉ်းစားရမယ်ကျွန်တော်ထင်တယ်ပေါ့နော်ဟုတ်အဲ့ဒါပါโอเคလေဆိုတော့โอเคစဉ်းစားစရာအများကြီးရှိပါတယ်တခြားဟိုကျွန်တော်ဒါနောက်ဆုံးလှည့်ပေးပါတော့ဒီလှည့်ပြီးတော့ကျွန်တော်သိပ်သွားလိုက်ပါတော့မယ်အဲဆိုဆွေးနွေးချင်တာရှိတယ်ဆိုရင်ကျွန်တော်တို့ဆွေးနွေးချင်လို့ရပါတယ်ဟုတ်ကိုကျော်သင်ပြောပါမယ်ဟုတ်ကဲ့နော်ဟယ်လိုဟယ်လိုအခုပေါ့နော်ကျွန်တော်ဘာလို့သွားတွေးမိလဲဆိုတော့လေကျွန်တော်တို့ဒီပေါ့နော်ဒီမာဘီနယ်ဖွဲ့ဖို့ဒီပေါ့နော်သိပ်ပြီးတော့ဟိုဘက်ကနေပြန်ပြောတဲ့ဟုတ်စုကိုပြန်ပြီးနားထောင်ကြည့်တော့သူကဒီဟာဖွဲ့လို့ရှိရင်ဘာအကျိုးရှိမလဲပေါ့နော်လူတွေရဲ့ထမင်းပွိုင်းတွေကိုထမင်းရောက်လာမှလားတို့ဟိုလားပြဿနာကြီးပြည်လေသွားမှလားဆိုတဲ့စကားကိုအမြင်နဲ့မြင်နေအဲ့မေးခွန်းလွဲနေပါဘူးတကယ်ပိစာတစ်ခုလုံမယ်ဆိုလို့ရှိရင်မလုံချင်တဲ့သူတွေပြောရမှာဒါလားလို့ကျွန်တော်ဒါဒီဒါကြီးပြဿနာကြီးဖြစ်မှာပါဒါဒီဒါကြီးကြောင့်ဒီလိုပြဿနာကြီးဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်ဟုတ်လားမလို့သိမှဥစားမျိုးပဲပြောရမှာဥမာဆိုပါဆိုဟုတ်လားတကယ်ပြည်ပြည်နယ်ဖွဲ့လို့ရှိရင်လားတိုင်းသားချင်းချင်းတွေပဲဖြစ်မှာနဲ့တိုင်းသားတွေဂျာမာဖြစ်ဟုတ်လားအကြီးကြီးတွေပြဿနာကြီးတက်ကုန်မဲဟုတ်လားတကယ်ဒီကိုယ်တွေဖြစ်ကုန်မဲဒါကြောင့်မဖွဲ့သိဘူးဆိုတော့ဒါကိစ္စမျိုးတွေဒါလက်ခံတာဟုတ်လားဟုတ်လားဒါမဖွဲ့သိဘူးဒါပြဿနာကြီးဥကပြဿနာဘလို့ဖြစ်မယ်လို့မပြောနိုင်မင်းနဲ့ဟာဘာတွေကပြည်လဲသွားမှာမဟုတ်လို့လေဒီထက်ပြည်ရှုပ်ထွေးတဲ့ပြဿနာကြီးရှိရဒီထက်အခြေခံကြတဲ့ဟာကြီးရှိဆိုလို့ကမာပီနဲ့ဖွဲ့ပြီးလို့ရှိရင်အားလုံးပြီးသွားပါပြီလို့လည်းဘယ်သူမှပြောနေမှာမဟုတ်ဘူးမင်းကဆက်မှညင်းချင်းပြည်လာမသိဘူးပြောရမှာလေဒါသီးဟလာဘိုးစားဖြစ်ပါတယ်ဟလာဟိုနော်အားလုံးပြည်လဲသွားမယ်ဟာအားလုံးပြီးမှဟာဆိုဘာလဲဆိုတော့တခုတည်းမှထုတ်ပြောလို့မရပါဘူးဆိုတော့လေသူပြောခဲ့တယ်ပေါ့နော်အဲ့တော့အားလုံးပြီးသွားမှာမဟုတ်ဘူးလို့တခြားဘာပြဿနာဟိုဘာနော်ဘာပြည်သွားမှာမဟုတ်လို့လဲလို့ဆိုတာမျိုးတွေကမိကုံကလွဲနေတယ်တကယ်မိကုံကမာပီနဲ့ဖွဲ့လို့ရှိရင်ဘာပြဿနာဖြစ်မှာထင်လို့ဟလာဒီလိုမျိုးဟလာစန့်ကျင်နေကြရလဲဆိုတော့အဓိကမေးရမယ်ပြအာဒီကဟိုငင်းခုံနေရတာကြာပြီပေါ့ကြာပြီဆိုတော့ကြာနေမှာပဲဘာလို့ဆိုတော့တစ်ဖက်ကတိုင်းသားတွေကဟလာဒါမောင်မြဖွဲ့မယ်ဆိုပြီးတော့တောင်းဆိုတယ်တောင်းဆိုတဲ့ဟာကဘာအရေးကြီးလို့လဲဘာလဲနဲ့ငင်းနေလို့ရှင်တော့အဲ့ဒါနှစ်ပေါင်းများစွာပေါ့နော်၄၅၀တက်ကိတ်ပေါင်းများစွာကိုကြာပြီးတော့ဒီဒီကဒါကြီးကလက်ခဲတလေးဖြစ်နေဖြစ်နေတဲ့အပြင်ကိုဟိုခုနကကိုဟင်းသားမျိုးပြောတာကျွန်တော်တို့ကဒီပေါ့နော်ဒီဟိုအမပီနေဖွဲ့တာကိုလက်မခံဘူးဆိုလို့ရှင်ဒါပဲလို့ပုံစံတက်မှတ်တာမဟုတ်ဘူးမပီနေဖွဲ့တာဆိုတဲ့ဟာဒီ placebo သူပြောသလို placebo ဆိုတာကပိုင်းစိမဟုတ်ဘူးပေါ့နော်အစိမ့်မဟုတ်ဘူးလေးစဘောဆိုတာတာမန်ဘာမှအဆမ်းမရှိဘူးနော်ယောဂအောင်စိုးစရလည်းမဟုတ်တဲ့ကောင်းစရလည်းမဟုတ်တဲ့ရိုးရိုးပေါ့နော်စေးမျိုးပေါ့အဲ့ဒါဆိုလို့ရှိရင်ဒီလိုမျိုးပလေးစီဘူးလို့မြင်နေဆိုရင်တော့ဘာမှကြောက်စရာမရှိဘူးပြဿနာအဲ့ကြောက်စရာမရှိတဲ့ဟာကိုပဲအသေးအသေးညင်းနေလို့ရှိရင်ထိုင်းတိုင်းတယ်ဟောဒါတော့မှသူကကြောက်နေရဆိုရင်တော့တခြားတခြားသောဓာတ်ညူညီမြာကြီးတို့တခြားခြားသောဟာတွေကတော့သူတို့တွေကစိတ်တောင်ဝင်စားမှမဟုတ်တော့ဘူးလို့တွေးမိမှာပဲဒါဟုတ်တာမဟုတ်တာပတ်ထားပေါ့နော်ဘာပြင်းလို့အဖွဲ့ကျင်နေသူတွေရိုးသားအောင်ငါတို့ကဟုတ်တကယ်လူတွေကဟာဓာတ်ညူဖြစ်စေချင်မာတဲ့ဘာဖြစ်ပါတယ်လို့မြန်မာပြည်နေတော့ဖွင့်နိုင်ဘူးဆိုတာမျိုးနော်ဟိုတစ်ဖက်လူတွေကဓာတ်လုံးတဲ့သူကကြားလို့ရှိရင်တော့ဒါရိုးသားပြောနေလို့ထင်မှာမဟုတ်ဘူးဒါသူကလူကြားကအောင်ရှောက်ပြောပြောတကယ်ကတော့သူ့ရဲ့အတွင်းကစိတ်ကတော့ဟာမာပီနံဖွဲ့ရေးကိုပဲလမ်းဆုံးနေရလို့ပဲတွေးမှာပြောအဲ့တော့ဒါဒီဟာဘယ်လိုပြောမလဲမိကုံပေါ့နော်အမြဲတမ်းဟိုဘယ်လိုပြောမလဲရှောင်လဲပြီးတော့ပေါ့နော်တခြားဟာအကြောင်းပဲချက်တွေပေးပြီးဒါတွေကဘာတွေဖြစ်နေမှာတခြားတခြားရေးကြီးရရှိရဆိုတခြားရေးကြီးရရှိနေထပ်ဆက်ပြီးလုပ်ပေါ့နော်ဒါမာပီနံဖွဲ့ပြီးွားလို့ရှိရင်ဆက်လုပ်လို့ရဘူးဘယ်သူမှမာပီနံဖွဲ့ပြီးွားလို့ရှိရင်ဒါတွေခြားရင်ဆက်လုပ်စရာမလိုတော့ဘူးလို့ဘယ်သူမှမပြောနေရဖြစ်လို့တကြောင်ဒါတခြားပူရေးကြီးရဒီထက် frame ကြတာတွေလုပ်ချင်နေဆိုတဲ့သူတွေဆက်လုပ်လို့ရတာပဲတော့ကဒါပေမဲ့အဲ့ဒါတွေလုပ်မဲ့အတွက်ကြောင့်ဒီဘမပီနေရမဖွဲ့သိမ်းဘူးဆိုတာမျိုးညင်းနေတာကသိပြီးတော့ logical မကြောက်ဘူးကောနော်အဲ့ဒါလေးတော့တစ်ချက်ထောက်ပြခြင်းနဲ့ပြီးတော့ဒီကိုကျွန်တော်တို့ဖိတ်တဲ့တဲမှာပေါ့နော်ဒီကျွန်တော်ဒီ Facebook မှာဆိုလို့ချင်းတချို့ဟိုအဲ့လိုဘမပီနေဖွဲ့ဖို့ပြင်းပြနေဆက်နေတဲ့သူတွေရှိတယ်ဒီမှာတော့မပါဘူးကောနော်ဒါပေမဲ့အဲ့လိုတွေဆိုလည်းဖိတ်တင်နေသူတို့တွေဘာတွေတွေးလဲပေါ့ကျွန်တော်ဒီနေ့လာတက်တဲ့ခါမှာဒီအဲ့ဒါလေးကြားခြင်းတာပေါ့နော်ဒါပြောစာနဲ့ဖတ်ရတဲ့စာနှုတ်နဲ့ပြောတာပို့ပြီးတော့ဟိုစာဖြစ်မယ်ဆိုပြီးတော့သိကျွန်တော်စိတ်ဝင်စားသူတို့ရဲ့
ဒီဖီးယားဘာလဲပေါ့နော်ဘာလို့ဘာကိုကြောက်တာလဲဆိုတာသိကြတော့ဘိုးစားဖြစ်တာပေါ့နော်အဲ့တော့ဒါပေမဲ့အခုတွေ့ရတော့တိတ်ပြီးတော့အဲ့ဒီဟာကိုသိချာမကြောက်ဘူးပေါ့နော်အဓိကဒါပေမဲ့ခုနပြောသူကတကယ်ပြင်းနဲ့ဆန့်ကျင်တဲ့သူတွေမဟုတ်ဘူးတကောင်လုံးကတော့ဟလာဒီဒီပေါ့နော်လက်ခံတဲ့သဘောတော့ရှိရပါညာမင်းဖြစ်နေဆိုတော့လေဒါကြောင့်လည်းဖြစ်နေဖြစ်နေတချို့ဆိုရင်တော်ပြင်းထန်ပြောတာဘာမှမဖြစ်လို့ရှင်တော့ဟလာတော်တော်ဒုက္ခရောက်သွားမယ်ဆိုတာမျိုးတွေအောင်ပြောဒါပေမဲ့ဘာကြောင့်လဲဆိုတော့လေညာသားပြင်းအကြောင်းပဲချက်မပေးနိုင်ကြဘူးပေါ့နော်အဲ့တော့အကြောင်းပဲချက်ခံရမှာနဲ့ဒီပြဒါဘာမှမဖြစ်လို့ရှင်ဘလို့ပြစ်တယ်ဖြစ်မှာပေါ့အဲ့ကြောင့်မလုတ်တင်မှာဘူးဆိုတာမျိုးပြောရတာပို့ပြီးတော့ logic ကြမယ်အဲ့လိုမျိုးပဲနဲ့ဒါကဘာဖြစ်လဲမှမဟုတ်လို့လဲဆိုတာမေးစရာမလိုဘူးပေါ့နော်အဲ့ဒါတော့အဲ့လိုမျိုးဟုတ်စားဘာမှပြည်မှာမပြည်စက်တာမှမပြည်လဲဝဲထားပါတော့ထားပါတော့ဒါပါတခုမှမပြည်လဲဘူးဆိုရင်တော့မှဖွဲ့လို့ရတာပဲပေါ့နော်ဒါပါဆိုပြဿနာမရှိဘူးဆိုရင်ဒါဖွဲ့လို့ရတဲ့ကိစ္စပဲဒီဖြစ်လာမဲ့အကျိုးကျေးဇူးတခုမှမရှိဘူးဆိုရင်တော့မှဒါဖွဲ့လို့ရသေးတယ်ဆိုပြောလို့ရတယ်ပြဿနာဖြစ်မယ်ဟလာဆိုးကျိုးရှိရဆိုမှသာမဖွဲ့တင်ဘူးမလုတ်တင်ဘူးဆိုတာမျိုးပဲပြောတင်တယ်လို့ထင်တယ်ပေါ့နော်ဟုတ်အဲ့ဒါလေးဘုံဆွေးနွေးကြပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဆွေးနွေးပြချစ်စုပါအဲကွန်ဖုံးပေါ်ခဏလေးထားလိုက်မယ်ကျွန်တော်အပိတ်ကြမှာပဲကျွန်တော်စုပြီးတခါရဆွေးနွေးလိုက်တော့မှာပေါ့နော်ဆိုတော့အခုဒီတခြားသူတွေကျွန်တော်လည်းပြလိုက်ပါမယ်Sama sing kong Sama suni lu ya ba de Okay khuna ko phom mo pyo de ha bo no Chuma khuna patthama takha pyo rong ga bo Chuma ro ga ai la ko anit ko ma ti lut da dilo myo lan pyaung ni da ba no Ama ga naingan yi ga naingan yi atai twa ya ma twa ma ya ma au chou yi system ga au chou yi system twa ma ya ma ဘယ်လိုအုတ်ချုပ်ရေးကအုတ်ချုပ်ရေးမှာဘယ်လိုရတောင်မညီမျှမှုဖြစ်လာတယ်လဲဆိုတာကနိုင်ငံရေးမှာမညီမျှမှုရှိနေတာကြောင့်အုတ်ချုပ်ရေးမှာမညီမျှတာလေးဖြစ်လာတာပေါ့ခုနကကိုဖုံးမော်ပြောတဲ့ပုံစံကဒီလိုမျိုးဟာတွေလူမျိုးဆွဲတွေဘာသာဆွဲတဲ့အကုန်လုံးလုံးဝကိုဟိုပါဘောဆွဲချလိုက်ပေါ့နော်လုံးဝမလုပ်ဘူးစနစ်တစ်ခုကိုတတိရေးမယ်အဲ့ဒါကိုမဖြစ်တာအဲ့လိုမျိုးစနစ်ကအရန်အန်တီညားတယ်အခုတောင်မှအခုတောင်ဒီလိုမျိုးစနစ်ဒီ2008လို့ဖွဲ့စည်းပုံမျိုးနဲ့တောင်မှအဲဒီပြပရဲ့ဝင်ရောက်ဆက်ဖွဲ့မှုကလုံးဝကို openly လို့ဖြစ်နေတာလေနော်အဲ့ကတော့ constitution ဆိုတာကတကယ်ကလေအမေရိကကိုပဲဥပမာယူပြီးတော့မှ human right မော် ordin ဘူးတကယ်ကအမေရိကရဲ့ constitution ကိုကပို့ပြီးတော့ခိုင်းပါသေးတယ်ဘာလဲဆိုတော့အခုသူရဲ့နိုင်ငံထဲမှာအဲတကဘာလုံးကလူတွေ open လုံးဝသွားခွင့်ရှိတယ်သို့တော်ညာလဲအဲ့ဒီလူတွေကသူတို့ရဲ့အဲအမေရိကန်ထဲမှာအမေရိကထဲမှာပြည်နယ်တောင်းဆိုခွင့်မှမရှိတာသွားမတောင်းနဲ့လေဘယ်ပေးမလဲအဲ့ဒါပြောတာ constitutional rights ဆိုတာအဲ့ဒါနိုင်ငံရေး rights ဆိုတာအဲ့ဒါကိုပြောတာကျမတို့ကနိုင်ငံရေး right နဲ့အဲဒီအုပ်ချုပ်ရေး right လဲမကွဲဘူးဖြစ်နေတာအဲ့တော့ကျမထပ်ပြောတာအခုထပ်ပြီးတော့ညင်အောင်ပြောချင်တာပါခုနပြောသလိုပဲနိုင်ငံရေးကတန်းတူညီမျှလေးမရှိတော့ဘူးဆိုဘယ်လိုနည်းနဲ့မှဘယ်လိုနည်းနဲ့မှအုပ်ချုပ်ရေးထဲမှာတန်းတူညီမျှလာစရာအကြောင်းမရှိဘူးနောက်တစ်ခုဒီနိုင်ငံရေးကမူလရဲ့နိုင်ငံရေးသမိုင်းမှာအခြေမခံဘဲနဲ့ဒီဟာကိုမူမကင်ဘဲနဲ့နည်းနည်းလေးလမ်းလွဲသွားမယ်ဆိုရင်ဘယ်တော့မှပဲဒီနိုင်ငံကမညီညွတ်နိုင်တော့ဘူးပြီးတော့မှငြိမ်းချမ်းလာစရာအကြောင်းကိုမရှိတော့ဘူးအဲ့ဒါကျမတို့ကဘယ်ကိုပြန်သွားရမလဲ40ခုကိုပြန်ကိုသွားရမှာဒါကြောင့်ဗမာပြည်နယ်ကဖွဲ့ကိုဖွဲ့ရမယ်ဗမာပြည်နယ်ဖွဲ့တဲ့ပြီးမှသာလေဒီနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ပြည်နယ်ရဲ့အုပ်ချုပ်ရေးစနစ်အကုန်လုံးဟာတန်းတူညီမျှလူတိုင်းကတန်းတူညီမျှအကျိုးခံစားခွင့်ရှိမှာကဒီဟာအနိုင်ငံရေးစနစ်ကိုအရင်မူလအုပ်မြစ်တဲ့ကိုပြန်သွားဖို့လိုနေတယ်ဖောင်ဒေးရှင်းက40ခွန်ပြည်လုံးအဲ့ဒါမတိဘူးပေါ့နော်အဲ့ဒါမတိနေကြမတိချင်းဆောင်ဆောင်ကြတာလားမတိရလားဥနေဝင်းရဲ့ဝါဒကအရန်ကြီးလွားမှုနေအဲ့ဒါတော့ခုနကကျွန်မပြောတာအဲ့ဒါတော်တရား35မျိုးကနိုင်ငံရေးပြဿနာမဟုတ်ဘူးဖက်ဒရယ်မဟုတ်ဖက်ဒရယ်ပြဿနာလည်းမဟုတ်ဘူးတရား35မျိုးကဖက်ဒရယ်ဆိုတာပြည်နယ်ရဲ့ state holder တွေသူတို့ကသူစီမံခွင့်ရှိတယ်ဗမာစိတ်ညစ်ပေးစရာလည်းမလိုဗမာဝင်းချန်ချီပေးစရာလည်းမလိုဗမာကသူတို့ဗမာပြည်နယ်ဖွဲ့စည်းရေးအတွက်သူတို့ဗမာပြည်တို့ဘလောက်ဆိုတာကိုဟိုချိန်ညာဖို့အတွက်ဒါပဲလုပ်ရမှာသူတို့ဗမာအလုပ်သူတို့ဟာလုပ်ရမှာတန်တဲ့ပြည်နယ်ဒါကိစ္စတွေပေါ့ဗမာအခုဒီဟာကြောင့်မို့လို့အဲဒီဗမာနဲ့ပြည်ထောင်စုခဲ့တယ်မှာအနစ်နာဆိုတော့ကျမတို့ကချင်းပဲကျမကချင်းပါပါလဲဆိုတော့ဥနေဝင်းလက်ထက်မှာလဲဟောဟုတ်တယ်ဥနုလက်ထက်မှာလဲကျမတို့ပချင်းပြည်နယ်ကရောင်းစားခံရတယ်တရုတ်ကိုရောင်းစားပေးခံရတယ် now နေဝင်းရဲ့54 constitution ရဲ့ထွက်လာပြန်တော့လဲစကိုင်းတဝက်လုံးကကချင်းပြည်နယ်ထဲဟောပေါ့နော်စကိုင်းကချင်းပြည်နယ်တဝက်နီးပါးကစကိုင်းတိုင်းပါဆိုပြီးတော့မှဖဲ့ယူသွားပြန်လဲအဲ့ဒါလေအဲ့လိုမျိုးတွေလေအဲ့ခါကျတော့ကျမတို့အရန်နစ်လာတာကချင်းတွေကလေအဲ့ဒါမူလအခုပြောချင်တာကအဲ့ဒါလိုပြန်ရော်ပေးပါလို့ပြောချင်တာမဟုတ်ဘူးမူလနိုင်ငံရေးပမာပြည်နယ်ပေါ်ဆောင်ရေးကိုပေးချတတ်မှတ်ရအောင်ဒါပြီးမှနိုင်ငံရေးပြန်လာရှင်းလို့ရတာဒီလေးချက်ကအရင်ဆရှင်းရမှာဒီဟာမရှင်းမနဲ့ကြော်ခွားပြီးဘာမှရှင်းလို့မရဘယ်တော့မှပြန်နိုင်ပြီးမှာမဟုတ်ဘူးပေါ့နော်ဒါကျွန်မမြင်ပါ
Okay, hope that was soon to be at this about it. Who saw me to say the yaman? Oh, don't not how they were. You know, got on a yama, your out, how can a general pama being a poesy boo, loaded, you know, got pama, I say. Pama, a paper, mammy, a mula, a chilla, a legend, or a talk of my young pama, a chilla, the government, and all pama. Okay. Hello? Okay, bien chavi. Okay, chavi, la bia. Okay, chavi. Oh, chen. ฉันรู้ว่าโหปมาพี่เนี่ยพ่อซิเป็นเลยสุบิฉันว่าทอกแค่เนี่ยดูฉันว่าประมาณเสร็จอ้าวอธิกะเปล่าจังนะก็ Sona here, Pio was Poma, you may for the line by Yama, Lemma for the and by Yama, Lesuda Tabono. General Pamati may for the Puga, Lu, Lu, and Lira, General Ruga, Tumian and Ganga, Federated Democracy, Lighty, Blue General Pion is a Yay, Malu, General Rune, Kaini, Agapale, General Ruti, something Agapale. Then also in the Pawanjama, Kanakana, Pio, General Ruga, Tola, Yellow, then Mahofu, General Ruga, Tisau, Yellow, Kama. General Ruga, Tola, Yellow, Melu, Pion, Lilo, Shane, T. He, and so, and it had who are the General Anna. มาตั้งแก่หาอุปยันตวาจนะเราอานามาตั้งแก่หาอุปยันตวาจนะตรงนั้นเนี่ยลุกขึ้นน่ะหมออูเราก็ดีสาวยีก็ลุกขึ้นน่ะสู้เปลี่ยนลงซะจังก็ไม่ปี่สมบูรณ์แม่นอะไรไม่ปี่สมไงหาอูเราปี่สมเอาน้องกันนี่แทบพี่เจนเลยอันนี้ถ้าอะแล้วอธิกะเปล่าจังนะก็บาเลยก็บ่มาพี่แม่พั่วสิไล่ตัวมาเราอ่ะยงจิมุตะคู่อย่ามาสนน่ะเสียมาเปล่าซะโหลเว้ยเราอ่ะดียงจิมุบ่มาอี อยู่ๆแล้วมาเราอ่ะสับพี่ตัวแม่ฉีแลนเนี่ยสัดแซงอ่ะมาถ้าปฐมฉีแลนมั้ยเออโหเราตลอดเนี่ยอย่างน้อยก็ตะเน้นหน้าดิโอประมาณดิโอป่าได้อพ่อที่ตะคู่อ่ะหลุดท้าปู่ดาฉีเลยไอ้ตัวรู้เนี่ยอสุอยาสวยเนาะประมาณพี่เนี่ยพ่อสีปู่ตัวมาก็เราย่างกงมาป่าอูตะเน้นหน้าอีมาป่าอูย่างกงได้ตะอีมาป่าอูตะเน้นหน้าอีได้ตะอีมาป่าอูเจนเนี่ยหาดิตลอดเนี่ยเหมียวตัวประมาณพี่เนี่ยนี่เนี่ยพ่อสีได้ย่างกงกูพี่เราซุเน
ိုင်းนี่ก็တော့ဟိုအခုဒါနဲ့မဆိုင်လို့ကျွန်တော်အရင်ကြီးမပြောတော့ဘူးသူတို့တောက်လျှောက်လောက်ခဲ့တာကလည်းဗမာပြည်နယ်ဖော်ဆောင်ဖို့အများကြီးစူးစမ်းခဲ့တာကျွန်တော်ဘာကြောင့်စူးစမ်းခဲ့တယ်ဆိုတဲ့အချက်လက်တွေကလည်းအများကြီးရှိတယ်ဆောနာပြောလို့ကျွန်တော်တို့ကယုံကြည်မှုမရှိတဲ့ယူဘာမှလုပ်လို့မရဘူးအခုကနေထားမှာကျွန်တော်တို့တော်လည်းရေးလုံးနေတဲ့သားပြောတာ NUG ကယုံကြည်မှုတည်ဆောက်နိုင်လားဆိုကျွန်တော်ကတည်ဆောက်နိုင်တယ်လို့အရင်ကြီးမမြင်သေးဘူးမမြင်သေးလို့လည်းဒီအခြေအနေကိုရောက်နေတာပေါ့ဟိုအဲ့ဒါကြောင့်ကျွန်တော်တို့ကအခုလက်ရှိမှာဗမာပြည်နယ်ဖွဲ့စည်းရေးကလိုလားဆိုရင်လိုတယ်ဒါပေမဲ့စက္ကမန့်တစ်ခုအနေနဲ့လိုတယ်အဓိကလှုပ်တဲ့နာကကျွန်တော်တို့ကတည်ဆောက်ရေးကိုလှုပ်တဲ့နေအဲ့တည်ဆောက်ရေးရဲ့အစကိုဗမာပြည်နယ်ဖွဲ့စည်းရေးကနေတွားတဲ့နေဘလို့ဖွဲ့စည်းတဲ့နေဆိုတော့ဟိုအကြိမ်နဲ့ပြန်ဆွေးနွေးရမယ်ကိစ္စဘာကြောင့်ဖွဲ့စည်းတဲ့နေဆိုတော့ဆွနာပြောလို့ပဲကျွန်တော်တို့ဟိုအရှိမတောက်လျှောက်ပြောလို့ကရင်တကြဗမာတကြဒါတွေလည်းမှန်တယ်ဒါပေမဲ့ကျွန်တော်တို့တောက်လျှောက်လောက်လောက်ကမှယုံကြည်မှုတည်ဆောက်ဖို့တော့လိုတယ်အဲ့ဒီကနေမှကျွန်တော်တို့ဆက်သွားလို့ရတော့မှာအဲ့တော့ဒီအကိုအမြန်ကိုကျွန်တော်တို့ဖြစ်နိုင်ရဲ့ကောင်တဲ့ပေါ်ဖို့လိုအပ်တယ်လို့ကျွန်တော်ပြောချင်တာဗျာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဆိုတော့ကျွန်တော်ဒီမှာဂျာဝင်ရင်းနဲ့ဆွေးနွေးချင်တယ်ပေါ့နော်တကယ်ကျွန်တော်မော်ဒရေတာဆိုတော့မော်ဒရိတ်ပဲတော့မှာဒါပေမဲ့လက်ရှိကဟိုဘယ်လိုပြောရမလဲနှစ်ဖက်လုံးက debate ဆိုပေမဲ့လည်းကျွန်တော်တို့ကဟို clash မဟုတ်ဘူးပေါ့နော်ဘယ်လိုပြောရမလဲတဖက်ကလည်းစံနှောင်းချေပြူပြီးတဖက်ကလည်းဒါလက်တွေ့ပေါ့နော်လက်တွေ့နိုင်ငံရေးခြေထမ်းတစ်ခုချင်းစီဒါ real politics အထိုင်ကပြောတာဖြစ်တယ်တိတ်ဟိုမထီဘူးပေါ့နော်ဘယ်လိုပြောရမလဲခုနကကျော်တန်ပြောတယ်ကျွန်တော်တကယ်ဘယ်လိုမျိုးဒီဟာကိုဟိုအခြေဘက်ကလည်းတကယ်စိုက်ကျင်နေဆိုတာဒီထက်ပိုတဲ့အဖြေလိုရယ်ဆိုရရှုတော့ကလည်းအဓိကပြောနေတာဖြစ်တာပေါ့နော်ဆိုတော့ကျွန်တော်အိမ်မှာကျွန်တော်နည်းနည်းဆွေးနွေးကြည့်မယ်ပေါ့နော်တနေ့တည်းများဒီစဉ်းစားပြီးတော့ဘာကြောင့်ဒီပမာပြည်နယ်ကိုလူတစ်ပြည့်ဒီအမ်ငင်းဆန်နေကြတယ်ပေါ့နော်ဒီငင်းဆန်တဲ့ပုံစံမျိုးမျိုးရှိကြနေမယ်ဟိုဟိုဒါပေမဲ့အိမ်မှာဒီအထူးသဖြင့်ဒီတော်လိုင်းမှာပါဝင်နေတဲ့ပုံပြီးဒီလွတ်လပ်ပွင့်နေတဲ့ပဲပြောရမယ်ဒီအမြင်ရှိရဲ့အင်အားစုတွေဒီမှာလည်းငင်းဆန်တဲ့သူတွေရှိကြတယ်သူတို့ရဲ့ငင်းဆန်တဲ့ပုံစံကျွန်တော်ပြန်ပြီးဟိုကပြန်ပြီးဟိုဆွေးနွေးကြည့်ကြမယ်ပေါ့နော်ဆိုတော့အမ်အဓိကဒီဗမာပြည်နယ်စဉ်းစားရင်ခမအတိုင်းအတာအနေနဲ့ကဒီဗမာကတနိုင်ငံလုံးကြီးစိုးရိုက်ဆိုတော့ဒီဟာကိုကျွန်တော် short ချဖို့ပေါ့နော်ဒီနိုင်ငံရေးရပေါ့နော်ဒါက identity လူမျိုးရေးကျွန်တော်နားလည်မှုပေါ့နော်ဒီနေ့ဆွေးနွေးပွဲရလေဟိုမှားရတယ်ပြန်ဆွေးနွေးပြပါပေါ့နော်ဆိုတော့လူမျိုးရေးအရာဒီအဲဆိုတာအထက်ကိုဒီနိုင်ငံရေးရတန်တူညီရေးဖြည့်အောင်ပေါ့နော်ဆိုတော့ဒီအဲပြည်နယ်တွေခုနှစ်တစ်ခုချိန်မှာတန်တူညီတဲ့အဲမဆော့ဖက်အောင်တစ်ဖက်ဟိုတော်မှုမရှိအောင်လုပ်တဲ့ပုံစံမျိုးတစ်ဖက်မှာကြတော့ဒါက
identity ya pyan chin yin chuno di di po bi lut lat de a myin khuna lu ngei ri bae phwe shi ma le swin ni twa shi de bo no lu ngei ba ka pyan chin yin ja da nga ro akon lo di ba ma swa identity ta khu de to twin lai da la ma iya wori ya lu bae phwe ma kwe ya lu bae phwe sakai ya lu bae phwe mandali ya lu tu ma tu identity shi bi da bae bo no sai identity akon lo go akon lo ba ma swa identity ta khu de ma nga ro ya twa bi a lak khan ma la so so language ya chuno mi na di niya ma kwe ni da bo no တိုင်းနိုင်မျိုးစုတွေဒီဘက်ကတောင်းဆိုတဲ့ပုံစံဟုတ်ပြီးခဲ့တဲ့ဒီနိုင်ငံရေးစနစ်ပုံစံကိုနိုင်ငံရေးစနစ်ကိုအဓိကပြောတာဖြစ်ပြီးဒီဘက်ကကန့်ကွက်တဲ့သူတွေပုံစံအကြတော့ဒါရဲ့လူမျိုးစုတစ်ခု เสียมาโอ้กูจะต้องเอาเปลี่ยนมีเปลี่ยนมีโหเนาะซื้อนี่จินน่ะရှိလာပါဘောเนาะအဟုတ်ကျွန်တော်ဟိုဘောเนาะကိုတကယ်ရဲ့မြေတော့နားထောင်ပြီးတော့ဆွေးနေจินน่ะじゃခုနပြောသူလို့ identity ဟလာတယောက်ကပြောလို့ရှိရင်လုံးဝမခံနိုင်ဘူးလို့ဟာဘာအဲ့လိုမျိုးပေါ့နော်ဟိုဆိုလို့ကလူမျိုး ဒီအိန္ဒိယရောပါကစ္စတန်နဲ့ကွဲတယ်လို့မျိုးဟာလားတောင်းတော့အဲ့ဒါသူရောင်းစီးပွဲကြီးတွေဖြစ်မယ်ဟာတကယ်အကြီးကြီးတွေဖြစ်ကြမယ်တက်ကြမယ်ဟေ့ဆိုလို့ရှင်တော့ဒါမလုပ်တင်တားရမယ်ဆိုတာမျိုးဖြစ်တယ်သို့သော်အဲ့လိုမဟုတ်ဘူးဒါဒီဟာလားဒီလိုဖြစ်သွားတဲ့ပုံပြီးရင်းနှီးမှုရမယ်ပုံပြီးယုံကြည်မှုရမယ်ဆိုလို့ရှင်တော့ဒါလုပ်တင်တယ်ဆိုတဲ့ဟာမျိုးပဲဖြစ်ရမှာပေါ့နော
ော့နောက်တစ်ဆင့်မှကြာလဲသူကပြန်ပြီးတော့တနိုင်ငံလုံးကိုစားပြူပြန်ပြီးဆွဲရင်လည်းဆွဲနေရမျိုးရှိတယ်ပြီးနော်ဟာကဘာလုံးပြူပေါ့နော်ဆိုကြပါစားဆက်ကြပါလားအာလာဘီလာဘီလာနိုင်ချင်းနဲ့ဆိုလို့ကြာငါတို့ကဘာသားကိုလာမလို့နဲ့ဆိုတာမျိုးဖြစ်ချင်တာဆိုတော့လူ့ identity ရဲ့ခံစားချက်ကိုလည်းအဲ့လိုမျိုးတသက်မတည်းရှိရမှာတော့သူသူကလည်းသူသူဖြစ်ပေါ်တဲ့အနေအထားပေါ်မူတည်ပြီးတော့ပြောင်းလဲနေအဲ့တော့အဲ့ဒါအကြီးကအခုကျွန်တော်တို့ညီမပြင်းနေဖို့ပြစ်ဆက်မှာဘာမှအရေးကြီးတဲ့ကိစ္စမဟုတ်ပြောမယ် identity ရောလူမျိုးရေးတို့ဘာလို့ဆိုတာဘာမှမဟုတ်ဘူးတကယ်စန့်ကျင်တဲ့သူတွေကအဲ့ဒီကိစ္စကိုဆိုးဆက်ထည့်ပြီးတော့ခုနကပြော135ပြင်းနေဘာလို့မဖွဲ့ပေးတင်တာလဲတို့ဘာလို့စသဖြင့်မျိုးတွေပေါ့နော်အပြင်းနေလူမျိုးနေလို့ရှင်လည်းပြင်းနေဖွဲ့စင်တာပေါ့တို့ဘာလို့ဒါမျိုးတွေပြောတာကနည်းနည်းလေးဥစားဖြစ်နေတယ်ပေါ့နော်အဲ့ဒါလေးပဲပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆိုတော့အခုအချိန်လည်းရှိတယ်ပေါ့နော်ဆိုတော့ဟိုဟာဟိုဟိုဆောင်းခါလည်းသူဟိုအချိန်လေးလည်းရှိတယ်ပြီးမိုးလည်းရွာနေတယ်ပေါ့နော်ဆိုတော့ line အချိန်လေးရှိတယ်ကျွန်တော်တို့ကိုအဆုံးသက်ကိုတွားလိုက်ပါမယ်ကျွန်တော်လည်းအချိန်ကဟိုမှန်တာတကယ် run out ကျသွားတယ်ပေါ့လေဆိုတော့အဲ့ဒါတောင်းပန်ပါတယ်အာဆိုတော့အာကျွန်တော်ဟိုအခုဆွေးနွေးထားတာပေါ့ကျွန်တော်တန်းတော့အဖြစ်မှာဒါပေမဲ့ကျွန်တော်ကတော့ဟိုတော်တော်လေးဒီမကွဲကွဲပြားမှုတွေလို့ထင်ရပါမယ်ဒီကြားထဲမှာလည်းတူညီမှုတွေရှိတယ်ပြီးတော့ကျွန်တော်တို့ပိုပြီးနားလည်အောင်ကြိုးစားမယ်ပိုင်းနေရှိလို့ထင်တယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးနောက်ဆုံးဖိတ်ပေါ့နော်အဆုံးသက်အနေနဲ့အဆွေးနွေးပြဖို့မောင်ဆောင်ခါဖိတ်ချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဟိုကကျွန်တော်ဘက်ကမိုးရွာတော့ကျွန်တော်လည်းနားထောင်ရတာမကြားတော့သိပြီးတော့အဲ့ဒါကြောင့်မလို့လေဆိုတော့အခုကျွန်တော်ပြောရတာကြားလားမသိဘူးဗျ Hello ဟုတ်ကဲ့ကြားရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ thank you thank you ဟိုဒီနေ့ကျွန်တော်ကလာပြီးတော့ဆွေးနွေးပေးကြတယ်အဲကိုဟိန်းတို့နောက်တစ်ခုကအဲကိုအောင်ဖုံးမော်တို့ကျေးဇူးအများကြီးတင်တယ်အဲဟောပေါ့နော်ကျွန်တော်တို့မှာဒီမတူညီတဲ့အမြင်တွေရှိပေမဲ့လည်းကျွန်တော်တို့မှာဒီလက်ရှိဒီကျွန်တော်တို့ရဲ့နိုင်ငံပေါ်မှာပို့ပြီးတော့တည်တပ်ပို့ကောင်းအောင်စဉ်းစားကြတဲ့ပုံစံကတော့အတူတူပါပဲဆိုတော့ကျွန်တော်တို့အထိုင်အားလုံးပြူတယ်ပေါ့နော်ဆိုတော့AWFPP ကျွန်တော်ကျေးဇူးတင်တယ်အဲဒီနေ့တက်ရောက်ကြတဲ့လူအားလုံးကိုလည်းအဲဘနော်ဒီစရာနားထောင်ပြီးတယ်ဝင်ဆွေးနွေးပေးကြတယ်အကုန်လုံးလေအားလုံးကျေးဇူးအများကြီးတင်တယ်ကျွန်တော်အနေနဲ့ကျတော့ကျွန်တော်တို့ဒီ
ရေးရှိမှာပေါ့နော်ဒီထဲမှာလည်းသူဒီဗမာပြည်နယ်ကိစ္စတွေရတော့ပြရဆိုတော့အိတ်ပြဏာဖြစ်ရောဒါပေမဲ့ကျွန်တော်တယောက်ကပြောတယ်ကျွန်တော်ကဒီဗမာပြည်နယ်340ဆိုတဲ့ကိစ္စမှာအဓိကပြောချင်တာဟိုကပြည်နယ်ဒီကိစ္စတွေကျွန်တော်လက်ခံမှုလိုရတယ်လို့ပြောချင်တာပါအဲ့တော့ဒီနယ်340ရှိသမျှဟာအကုန်လက်ခံမှုပြောတာမဟုတ်ဘူးပြည်နယ်မှာဆိုရင်ကျွန်တော်တို့ကဒီနယ်တစ်ခုဖွဲ့စည်းဖို့အတွက်လိုအပ်တဲ့ criteria တွေရှိတယ်ဆိုတော့အဲ့ဒီ criteria တွေဒီဆန္ဒပြောလို့ပဲဒီအဲတမိုင်းအောင်ဆောင်ဆိုင်ရာအထောက်အထားတွေလိုအပ်တယ်ဆန္ဒယဉ်ကျေးမှုနဲ့ပတ်သက်တဲ့အဲ့တဲ့ဒီကိုယ်ပိုင်အမှတ်လက္ခဏာတွေရှိဖို့လိုအပ်တယ်ဘာသာစကားတွေလိုအပ်တယ်စသဖြင့်ဒီလို criteria တစ်ခုမှာဘလို့ဟာဘလို့ criteria တွေရှိတဲ့ဆိုတော့တတ်မှတ်ချက်တွေအရင်လိုတာပေါ့ဗျာဆိုတော့အဲ့ဒီကနေမှတဆင့်အဲဒီအဲ့ဒီ criteria နဲ့ကိုက်ညီတဲ့ data တွေနည်းမြေတွေဆိုတော့လူမျိုးစုတွေကပြည်နယ်အနေနဲ့ပေါ်လာနိုင်တာရှိတာဟယ်လိုကြားရလားဗျာဟုတ်ကဲ့ကြားရဟုတ်ကဲ့ဟာဟော sorry ကျွန်တော် line ပြုတ်ကြပါတယ်အဲ့တော့ဟိုပါပေါ့ပြည်နယ်30ဆိုလို့ကျင်တာမဟုတ်ပါဘူးအဓိကကတော့အဲ့လိုမျိုးတက်မှတ်ထားတဲ့ကျွန်တော်တို့နောက်ကျရင်တက်မှတ်မဲ့ဒီပြည်နယ်တစ်ခုရဲ့ criteria နဲ့ကိုက်ညီတဲ့ဘယ် data ကိုမဆိုပြည်နယ်အဖြစ်ပေးကိုပေးရမယ်လို့ဆိုလို့ကျင်တာဖြစ်ပါတယ်ဗျာဆိုတော့အဲ့ဒါလေးတစ်ခုရှင်းကျင်တယ်နောက်တစ်ခုကကျတော့ဗမာပြည်နယ်ကိစ္စလေကျွန်တော်ဘယ် data တွေဖြစ်တင်တယ်ဘလိုကိစ္စတွေပါတင်တယ်ဆိုတဲ့ကိစ္စကလေတဖြည်းဖြည်းချင်းဆွေးနွေးယူရမယ်ကိစ္စလက်တော့မှာဂတိပြတ်ပြောလို့မရဘူးဗောနော်ဟုတ်အရင်ကတော့ကျွန်တော်တို့ကပြည်နယ်တစ်ခုတက်မှတ်မယ်ဆိုရင်ပြည်နယ်တစ်ခုဟာလူမျိုးစုပြည်နယ်တွေကိုစဉ်းစားတဲ့အခါမှာလူမျိုးစုတစ်စုဟာပြည်နယ်တစ်ခုတက်ပို့ပြီးလို့မရပြည်နယ်တစ်ခုကကျတော့အဲ့ဒီပြည်နယ်တွေကိုလည်းကျွန်တော်တို့ကဒီပြည်နယ်တစ်ခုယူမယ်ဆိုရင်နယ်နိမိတ်ကလည်းဆက်ဆက်တည်းရှိဖို့လိုအပ်တယ်နယ်နိမိတ်ကြားထဲမှာခံသွားပြီးတော့လှမ်းပြီးတော့အဲ့နှစ်ခုပေါင်းထားပြီးပြည်နယ်တစ်ခုဆိုတာမျိုးတတ်မှတ်လို့မရဆိုတော့ဒါမျိုးတွေကလည်းရှိသေးတာ။အဲ့တော့အဲ့လိုမျိုးပုံစံအနေနဲ့ကိုက်ညီတဲ့ဟာတွေကိုလည်းကျွန်တော်တို့ကမဖြစ်မနေပြန်စဉ်းစားရမယ်လို့ထင်ပါတယ်။အဲ့တော့ဒီထဲမှာအထူးမေးခွန်းတွေလည်းကျွန်တော်ဟိုပြန်ဖြေချင်တာရှိတယ်။ဒါပေမဲ့ကျွန်တော်ချက်က reply လို့မရဘူး။ဟိုကျွန်တော်ထွက်လိုက်ဝင်လိုက်ဖြစ်သွားလို့လားမသိဘူး။ဆိုတော့အခုတစ်ယောက်ကတော့ကျွန်တော်အကြံပြုတယ်ပေါ့နော်။ဒါကျေးဇူးများကြီးတင်တယ်။စစ်တပ်တစ်ခုအေးကိစ္စတွေပြောရအောင်ကျွန်တော်ကစစ်သားလားနိုင်ငံရေးသမားလားဆိုတဲ့ကိစ္စမျိုးပေါ့နော်ဆိုတော့ကျွန်တော်ဒီညမှာအဲဒါဒီဗမာပြည်နယ်ကိစ္စရှင်းနေတဲ့တခါတည်းဒါရှင်းရှင်းလင်းလင်းပြောချင်တာရှိတာကကျွန်တော်တို့စစ်တိုက်နေရလက်နက်ကင်နေရတာဒီနိုင်ငံရေးပြိပခကြောင့်ကျွန်တော်တို့စစ်တိုက်နေရတာဖြစ်တယ်လက်နက်ကင်နေရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာအဲဘာကြောင့်တိုက်နေရလဲဆိုတဲ့နိုင်ငံရေးရည်မှန်းချက်နဲ့နိုင်ငံရေးပါပဲအဲ့တော့ကျွန်တော်တို့ဟာနိုင်ငံရေးစကားလေးပြောရပါတယ်အဲဒါပြီးတော့နော်လာအဲဒီအောင်စုတစ်ပေါ်ထွက်လာတဲ့အခါကျမှဒါလေအဲ့ဒီစစ်သားတွေဟာဒီမိုကရေစီနီးကြရွေးချယ်တင်မြှောက်ထားတဲ့အစိုးရရဲ့အမိန့်ကိုပဲနာခံမှာဖြစ်ပြီးတော့အဲ့ဒီစစ်သားတွေကတော့ဒီနိုင်ငံရေးတဲ့ကိုလုံးဝပါလို့မရဘူးနိုင်ငံရေးတဲ့ကိုပတ်သက်လို့လည်းမရဘူးစစ်သားတွေအဲဒီဒီမိုကရေစီအစိုးရရဲ့ရွေးချယ်ခံထားတဲ့အစိုးရရဲ့အမိန့်အာဏာတွေအောက်မှာပဲအဲရက်တီလှုပ်ရှားရတာဖြစ်တယ်နိုင်ငံရေးစကားလည်းပြောလို့မရဘူးနိုင်ငံရေးလည်းပါလို့မရဘူးပေါ့နော်ဆိုတော့ဒါအဲ့ဒီဟာမှကျွန်တော်နားလည်အောင်ရှင်းလင်းကျင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တော့အထူးမရှိဘူးအပိတ်ဖြစ်တဲ့အတွက်အများကြီးလဲကျွန်တော်မှအာဂီလို့ဆရာမလို့လို့ထင်တယ်အဲကျွန်တော်တို့ပြောတဲ့ဗမာပြည်နယ်ကလည်းထပ်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီအန်ဒီမပန်းနိုင်မဟုတ်ဘူးကျွန်တော်တို့ဟာခြေလန်းတစ်ခုပဲအဲဒီကျွန်တော်တို့ဒီခြေလန်းကိုမလန်းမနဲ့ဆွမ်းနာနောက်ဆုံးသွားမယ်ပန်းနိုင်မရောက်ဘူးအဲ့တော့အဲ့ဒီထဲကခြေလန်းနေတဲ့ကတစ်ခုနေနေပဲကျွန်တော်တို့ကပြောတာဖြစ်ပါတယ်ဆိုတော့နောက်ဆုံးပိတ်မှာတော့ကျွန်တော်တို့ဟာလူမျိုးစုတွေကိုအခြေမခံတဲ့အဲဒီ data အခြေပြုထားတဲ့ federalism နေဆန္ဒ unit တွေနောက်ပိုင်းနေမှာဒီထက်အဲပြုတောင်းပြီးတော့ပေါ်လာဖို့ကျွန်တော်တို့ကအဆင်ညင်ကြိုးစားသွားရမယ်ဆိုတာကျွန်တော်ဒီနေရာနေပြောချင်ပါတယ်ခင်ဗျာအကျေတူဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကောင်းဆုံးဟုတ်ကဲ့ဆိုတော့ကျွန်တော်တို့နောက်ထပ်အပိတ်ဆွေးနွေးဖို့ဟုတ်ကဲ့ sorry ဟောဥဆောင်မင်းထွေးဆိုတဲ့ပြောတဲ့တရားဟိုဟာဟိုကောင်းနေပြတယ်လားကျွန်တော်သူနဲ့တဘောတူတယ်ကျွန်တော်ဒါလေးချက်ပြောတာနော် thank you ဟုတ်ကဲ့ thank you ဆိုတော့ဟုတ်ကဲ့ကျေးဇူးပါဆိုတော့အခုကကျွန်တော်ကိုဟဲကိုဖိတ်ချင်ပါတယ်ဒီအပိတ်အနေနဲ့ပေါ့နော်အခုဆွေးနွေးတဲ့အပေါ်မှာဘာတွေသုံးသပ်နေလဲဘာတွေစဉ်းကျင်နေလဲကျွန်တော်ရှေ့ဆက်ကောဘယ်လိုဆက်ပြီးတော့ဖြေရှာဖို့အကြံပြုချင်တယ်ပေါ့နော်ဟုတ်ကဲ့ဆွေးနွေးပြပါအချိန်5မိနစ်ကျွန်တော်နောက်တော့ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ပထမတစ်ခုကတော့ဟိုပါဘောเนาะဒီကိုကျော်သူဟန်အခုရဲ့ဒီဟိုဟာ feedback အဲဟာကိုတော့ကျွန်တော်ပြန်ပြောပြမယ်ထင်တယ်
di pattern of proof ပေါ့နော်ဒီ p နဲ့ဟိုဘာကြောင့်မလို့ကျင်တာလဲ reason ကိုမပေးနိုင်ဘူးဆိုတာမျိုးပေါ့ဟိုအဲ့ဒါ pattern of proof လို့ခေါ်တယ်ကျွန်တော်တို့ကဟိုဘာကြောင့်ပေးတင်တာလဲဆိုတော့ reason ကိုကျွန်တော်တို့ကြားမှာဘာကြောင့်မပေးတင်ဘူးလဲဘာကြောင့်မဖြစ်တင်ဘူးလဲဆိုရယ် reason ကိုကျွန်တော်တို့ကပြန်ပြောလို့ရမှာပေါ့အခုလက်ရှိကျွန်တော်ကြားရသလောက်တော့ဗမာပြည်နယ်ဖြစ်တည်လာခြင်းအားဖြင့်တိုင်းရင်းသားတွေအနေနဲ့ဟိုဘယ်လိုပြော fair ဖြစ်တယ်လို့ခန့်စားလာရမယ်အဲ့ထက်ပိုတဲ့ solid ဖြစ်တဲ့ socio economic impact ကိုကျွန်တော်မကြားရသေးဘူး so အဲ့ဒီတော့ကြောင့် confidence မဖြစ်သေးဘူးပေါ့ဟိုဒါကဒီ balance of proof နဲ့ပတ်သက်ပြီးပြောပြရအောင်ပေါ့ပြီးလို့ရှိရင်ကျွန်တော်တို့ကဒီ federal လို့ပတ်သက်ပြောလို့ရှိရင်ဒီကိုမြအေးနဲ့အေးအော်ပြည်တင်တဲ့ဌာနနဲ့ဆက်သွယ်မေးမြန်းတဲ့ဟာလေးကိုကျွန်တော်တော်တော်သိသဘောကျတယ်တော့ဗာပြောလဲဆိုတော့ဒီ federal ဆိုတာဟုတ်လေကိုသဘောနဲ့ကိုပုံဖော်လို့မရဘူးလေသူ့မှာတက်ဆိုင်ရာစံတန်မိုးတွေရှိပြီးသားလေငါကမင်းကိုပေးရတယ်မင်းကငါစီကတောင်းရတယ်ဆိုတော့အယူဆတွေကိုဖယ်ပြီးတော့ငါတို့အားလုံးပြည်ထောင်စုအစ်စ်ကိုတိစားရအောင်ဆိုတော့အခြေခံကိုသွားမှသာ federal စစ်လိမ့်မယ်အဲ့ဒီဟာလေးကိုကျွန်တော်တော်တော်လေးသဘောကျတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်အခုကြားနေရတဲ့အချိန်မှာဒီပြည်ဟိုဒီတိုင်းရင်းသားတိုင်းကိုပြည်နယ်ပေးလို့မရဘူးဆိုတာမျိုးပေါ့နော်ဟိုပြည်နယ်ပေးလို့မရဘူးဆိုတာကိုယ့်ရဲ့အမြင်ကသွားပြည်နယ်ကိုပေးရတယ်ဆိုတော့အခုဒီစစ်တပ်ကပြောနေတယ်တိုင်းရင်းသားတွေကိုဖယ်ဒရယ်ပေးပါမယ်လာတောင်းပါပေါ့နော်သူတို့နဲ့လာပြီးဆွေးနွေးပါလို့ပြောနေတဲ့ပုံစံမျိုးနဲ့သွားတူတယ်အခိုင်အမာသွားတူနေတာပေါ့လေအော်ဒီနေရာမှာကျွန်တော်တို့ကဟိုဖြစ်တင်တာကဟိုဒီတိုင်းရင်းသားအင်အားစုဖြစ်စေဟိုလူမျိုးစုဘယ်အင်အားစုဖြစ်စေဘယ်အစုအဖွဲ့ဖြစ်စေသူခရိုင်တင့်ရင်ခရိုင်ပြည်နယ်တင့်ရင်ပြည်နယ် unit တင့်ရင် unit သူထိုက်တင်တယ်လို့ပေါ့နော်သူတို့ရဲ့ self determination ကိုကျွန်တော်တို့လက်ခံပေးဖို့လိုတယ် respect ပေးဖို့လိုတယ်ပြီးမှကျွန်တော်တို့ဆန်တစ်ခုကိုတတ်ပတ်လို့ရဘယ်လိုဆန်နဲ့ညီလို့ရှိရင်ပြည်နယ်ဖြစ်မယ်ဘယ်လိုဆန်နဲ့ညီလို့ရှိရင်ခရိုင်ဖြစ်မယ်ပေါ့ဒါကလည်းတော့နိုင်ငံတကာနဲ့ import လုပ်စရာမလိုကျွန်တော်ကဒီ American လို့ Australia လို့ဆိုတာက colonial line တွေဗျာပြောမှဆိုလို့ရှိရင်ဒီ redneck တွေ aboriginal တွေကိုတတ်ဖြတ်ပြီးတော့ကျွန်တော် site တွေလုပ်ပြီးတော့ပြည်မနိုင်ငံဝင်ယူထားတာအဖြူတွေရဆိုအဲ့ဒီဟာကြီးကိုကျွန်တော်ကကိုကားနေပြီးတော့အမြင်နဲ့ပြောနေလို့မရကျွန်တော်တို့မှကျွန်တော်တို့ကိုပိုင်ဟို mutually acceptable ဖြစ်တဲ့ terms တွေနဲ့ကျွန်တော်တို့ကဘလူဟာပြည်နယ်ဖြစ်မယ်ဘလူဟာ unit ဖြစ်မယ်ဘလူဟာခရိုင်ဖြစ်မယ်ဆိုတော့မျိုးကျွန်တော်ဆွေးနွေးလို့ရမယ်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုပြောချင်တာကဒီ decolonize your mind ပေါ့နော်ကျွန်တော်တို့ကတစ်ခါကျရင်ဒီစစ်တပ်ကိုစန့်ကျင်တယ်ဒီနေဝင်အစိုးရဆားလို့ဒီဗမာအမေရိကန်နဲ့စစ်အာဏာရှင်တွေကိုစန့်ကျင်တယ်လို့ပြောပေမဲ့သူတို့ပေးခဲ့တဲ့မိုင်းတွေကျွန်တော်တို့ယူရာရှိတယ်ခံနေကြရင်သူတို့ပေးတဲ့တိုင်းရင်းသားဆိုတာမှတ်တင်ရာတွေသူတို့ပေးခဲ့တဲ့မြေပုံတွေသူတို့ဆွဲပေးခဲ့တဲ့မြေပုံတွေသူတို့ပေးထားတဲ့ territories တွေသူတို့ပြောခဲ့တဲ့သူတို့ဟာဗမာကိုပူဇော်ပြုတယ်ဆိုတဲ့အမြင်အဲ့အမြင်တွေကျွန်တော်ခွာချဖို့လေလိုအပ်တယ်အဲ့လိုမှမဟုတ်လို့ရှိရင်ဒီပြည်နယ်ရဲ့ဒီ self determination ကိုတော်တော်လေးပိတ်ပင်တဲ့အနေအထားကိုရောက်လိမ့်မယ်ဆိုထားပါတော့ကျွန်တော်ကချင်းရောတယ်ဆိုတော့ကချင်းကြောင့်တော့ပြောလို့ရမှာထင်ပါတယ်ဆိုထားပါတော့ကချင်းပြည်နယ်ဒီတိုင်းမရှိရမယ်လုံးဝခွင့်မထွက်ရဘူးဆိုတာမျိုးကဒါ minority within minority အမြင်အရဆိုရင်ဒီကချင်းလူမျိုးစုကိုယ်တိုင်ကသူ့အောက်မှာရှိတဲ့ဒီလူမျိုးစုအနည်းလေးတွေကိုပြန်ပြီးတော့ပမာဆန်နဲ့ဖိနှိပ်မှုပြန်လုပ်တာမျိုးဖြစ်လာတယ်ဒါပမာဆန်လို့ဆိုကျွန်တော် metaphorically ပြောတာပေါ့နော်နေဝင်ဆန်တယ်လို့ပြောအောင်ပါပြလို့ရှိရင်ဒီ federal ကဒါတိုင်းပြည်ကိုခွဲထွက်သွားစီတယ်ဆိုတော့ဒီစစ်တပ်ရဲ့ဂျင်အောက်မှာ federal ဆိုရင်ခွဲထွက်ရေးမပါဘူးဆိုတော့ဒီစစ်တပ်ရဲ့မှိုင်းကိုဟို reactionary ပြန်တံပြန်တဲ့အမြင်တွေအားလည်းရှိလာတယ်တကယ်တော့ဒါ federal ဆိုင်ရခွဲထွက်တာဖြစ်ဖြစ်ပေါင်းစည်းတာဖြစ်ဖြစ် mutually acceptable ဖြစ်ရင်လုပ်လို့ရတယ်ဖြစ်တဲ့ပြည်နယ်အနေနဲ့ကတော့ပမာပြည်နယ်ဖွဲ့စည်းခြင်းမဖွဲ့စည်းခြင်းကဒီအမျိုးသားရေးအမုံတရားတွေကြားမှာအသုံးပြမဲ့စေကွက်တစ်ခုဖြစ်မယ်ဆိုရင်တော့ transitional demand အနေနဲ့တုံးဖို့လိုရင်တော့တုံးပေါ့လေဒါပေမဲ့ကျွန်တော်ခုနပြောလို့ပဲဒါက placebo ကိုတတာပဲရှိတယ်တကယ်ပြဿနာအရင်းမြစ်ကိုလည်းမရောက်နိုင်သလိုဒါဖြစ်ပြီးလို့ရှိရင်ဘလို့အကျိုးအာနိသင်တွေရမယ်ဆိုတာကိုလည်းကျွန်တော်တို့ဒီ PPR လေးကစလို့တခြားဒီ scholar တွေဖြစ်တဲ့ဦးအောင်ထူးတို့ပါတော့စလို့ဒီ scholar တွေအကုန်လုံးစီကနေပို့ပြီးခိုင်မာတဲ့ socio economic impact ကိုကျွန်တော်မကြားဘူးသေးဘူးမကြားလည်းမကြားရသေးဘူးဒါပေမဲ့တေချာတာကတော့ဟိုဘလို့ပဲပြောရှစ်ပြည်နယ်မူကတော့တော်တော်လေးခေဟောင်းနေပြီ1960ကျော်လေးကရှိခဲ့တဲ့မူအဲ့တော့အခုခင်မှာတော့ဒီကိုမြာရေးရဲ့ခုနအင်တာဗျူးပဲထပ်ကူကရရင် unit 14ခုလို8ခုလို9ခုလို့တိုင်းပုံတွေမထားပါနဲ့တိုင်းရင်းသားတွေမှာလည်း minority ကိုလည်း minority ဆိုတာရှိပါတယ်အဲ့ဒီဟာလေးကျွန်တော်သဘောကျတယ်ပြီးကျွန်တော်တို့ဒီခိုင်ကျရင်ကျွန်တော်ကလက်တွေ့လို့ပြောရင်းနဲ့ဒီရေဒူပြဿနာတွေကိုဖြေရှင်းတဲ့တည်ထက်နိုင်ငံရေးရလည်းရှိတတ်တယ်အရင် pragmatic ဆန်လုံးတော့တစ်ဖက်မှာလည်းဒီစာအုပ်ကြီးဆန်တာပေါ့နော်ဟိုဘုရားဟော ideology ဆန်တဲ့ဒီ dogmatic ဖြစ်တဲ့ဟာတွေကလည်းရှိပြီးလို့ရှိရင်ဒီအရာတိုင်းကိုလူမျိုးရေးအမြင်ကိုဆွဲချတဲ့အမျိုးတွေရှိပြန်ရောတခုဆိုရင်ဒီဆက်အာနာရှင်နဲ့ဗမာနဲ့မကွဲတော့တာမျိုးတွေပြီးလို့ရှိရင်ဒီအကျိုးမြတ်အာနာရှာတဲ့ဟာတွေရှိမယ်ဒီလိုနိုင်ငံရေးတွေကနေကင်းလွတ်ပြီးတော့ကျွန်တော်ဒီတကယ်ဟိုအဖိနှိပ်ခံတွေထဲမှာရှိတဲ့အဖိနှိပ်ခံတွေရဲ့ဖွင့်တူညီမျှတရားမျှတမှုတွေအတွက်ဒီ international shutdown ကနေပြီးတော့ယထာကူတာကြက်ကြနဲ့အစွဲကင်းကင်းတစ္ဆာရှိရှိနဲ့ယက်တည်နိုင်ကြဖို့ပဲကျွန်တော်ဆန္ဒပြုပဲ
ပြီးလို့ရှိရင်ဒီဟန်နာဝေဦးဝင်းတင်ရဲ့စကားကိုပြောပြောပါမှာပေါ့နော်ထွက်ပေါက်ဆိုတာမရှိရင်ဖောက်ထွက်ရတယ်မဟုတ်လို့ရှိရင်သူကသူများဖောက်ထားတဲ့လမ်းကိုပဲဆက်လျှောက်လို့ရှိရင်သူများစခဲ့တဲ့လမ်းရဲ့အဆုံးကိုပဲရောက်မှာကိုသွားကျင်တဲ့အဆုံးတော့ကိုကတော့ရောက်မှာမဟုတ်ဘူးအဲ့ဒါပါပဲဟုတ်ကဲ့ကိုဝင်းစနေပြီးတော့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်အခုကတော့ကိုအောင်ဖုံးပေါ်ကိုသိစနေကိုသိချင်ပါတယ်ကိုအောင်ဖုံးလည်းဒီနေ့ရှင်နေချက်ပေါ်မှာပါတယ်သုံးသက်မိနေကျွန်တော်တို့ရှင်းဆက်ပြီးတော့ပါတယ်ထပ်ပြီးတော့စင်ချင်တင်တယ်ပေါ့နော်ဟုတ်ကဲ့အပိတ်5မိနစ်ရှင်နေပြီဟုတ်ကဲ့အဓိကကကျွန်တော်အထင်အခုနောက်ပဲကျွန်တော်ပြန်ပြီးတော့ဟိုပြန်ထပ်ပြောရအောင်ကျွန်တော်တို့ဒီမှာဆွေးနွေးနေတဲ့အရာကကျွန်တော်တို့နှစ်ယောက်လုံးပေါ့ဒီအခြေဘက်ကဆွေးနွေးရတဲ့နှစ်ယောက်လုံးကဒီဗမာပြည်နယ်ဖွဲ့စည်းနေတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုမဖွဲ့ရဘူးဆိုပြီးကျွန်တော်တို့ဟိုကန့်တတ်တာလည်းစန့်ကျင်တဲ့သဘောမျိုးမျိုးကျွန်တော်တို့ပြန်ပြီးတော့အခြေပနေမှဟုတ်လို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော်တို့အဲညင်းတဲ့အချက်ကတခုလည်းပဲတခုလည်းပဲဆိုလိုချင်တာတခုလည်းပဲဆိုတော့ဘာလဲဆိုတော့ဒီလက်ရှိရှိနေတဲ့လက်ရှိဖြစ်နေတဲ့အလိုမျိုးဒီနိုင်ငံရေးဆွေးနွေးမှုတွေပြီးတော့ဒီကျွန်တော်တို့ရဲ့နိုင်ငံရေးအကြံတွေကိုဖွင့်ဆိုတဲ့ပုံတွေပြီးတော့အဖြေထုတ်တဲ့ပုံတွေဒီတစ်စုံလုံးပေါ်မှာကျွန်တော်တို့အညီဘောင်ခတ်သတ်မှတ်ထားတဲ့ဘောင်ခတ်သတ်မှတ်ထားတဲ့ဒီနေ့ရဲ့ချုပ်ချာနာအခြားဒီမြန်မာနိုင်ငံဆိုရဲပေါ့ဒီလွတ်လပ်ရေးရကြရကျွန်တော်တို့အလိုမျိုးအော်လူမျိုးရေးထိုင်ပြီးတော့ကျတော့လူမျိုးရေးထိုင်တယ်ကျွန်တော်လူမျိုးစုဖွဲ့စည်းခဲ့တဲ့ဒီဗမာနိုင်ငံဆိုတဲ့အချုပ်အခြာအနာအထိုင်ပြီးတော့ကျတော့ဒီခုလက်ရှိပေါ့ဒီအထိုင်အတွင်းမှာအဲ့လိုမျိုးပေါ်ပေါက်လာတဲ့ဒီကိုစားပြုမှုပြဿနာပေါ့လူမျိုးစုတွေပို့ပြီးကိုစားပြုမှုရရှိအောင်လုပ်ရမှာတော့ပြီးတော့ကျလူအဲ့လိုမျိုးလူမျိုးစုတွေလည်းမကောက်ဒီလူတွေအားလုံးလည်းအဲ့လိုမျိုးကိုစားပြုမှုရရှိအောင်လုပ်ရမှာတော့အစသဖြင့်ပေါ့အဲ့ပြဿနာတွေတစ်စုံလုံးကိုကျွန်တော်တို့ကပြန်ပြီးတော့စဉ်းစားဖို့ကျွန်တော်တို့ဘက်ကပြောနေရတယ်ကျွန်တော်ထင်တယ်ပေါ့နော်ဟုတ်အဲ့တော့ပြီးတော့အဲ့လိုမျိုးခုနပြောတဲ့လူမျိုးစွဲတွေဒီပြီးတော့ဒီ identity တွေအကုန်လုံးကိုကျွန်တော်တို့ကစွန့်ပယ်ပြီးတော့စွန့်ပယ်ပြီးတော့အဲ့လိုမျိုးဖြစ်နိုင်လို့လားပေါ့နော်ဖြစ်နိုင်လို့လားဆိုတော့မေးတဲ့အခါမှာကျွန်တော်အမြင်ကစွန့်ပယ်ဖို့မပယ်ဖို့ဆိုတာအထက်အမျိုးလူမျိုးတွေဘာသာတွေပြီးတော့ကျတော့ဒီနယ်မြေတွေကိုကြော်ဖြတ်ပြီးတော့ကျွန်တော်တို့တည်ရှိတဲ့အဲ့လိုမျိုးနိုင်ငံအစီအမံတစ်ခုပေါ့နိုင်ငံအစီအမံတစ်ခုအားဖြင့်အဲ့နိုင်ငံအစီအမံတစ်ခုအားဖြင့်အဲ့လိုမျိုးစုဖွဲ့စည်းတဲ့အဲ့လိုမျိုးနိုင်ငံတော်တွေစုဖွဲ့စည်းတဲ့နိုင်ငံတော်တွေစုဖွဲ့စည်းတဲ့အဲ့လိုမျိုးအခြေခံတယ်ပေါ့အဲ့လိုမျိုးလူမျိုးတွေဘာသာတွေနယ်မြေအားလုံးကြော်ဖြတ်ပြီးတော့ကြော်ဖြတ်ပြီးတော့စဉ်းစားရတဲ့စုဖွဲ့စည်းတဲ့အဲ့လိုမျိုးနိုင်ငံအစီအမံတစ်ခုအားဖြင့်ဤထောင်တဲ့အဲ့လိုမျိုးချုပ်ချာအာဏာတွေကချုပ်ချာအာဏာမျိုးကတကယ်ကိုအဲ့လိုမျိုးရှိခဲ့တယ်လို့ကျွန်တော်ထင်တယ်ရှိရလို့ကျွန်တော်ထင်တယ်ဥပမာအထင်ရှားတဲ့ဥပမာနဲ့ခုနကပဲကျွန်တော်ပြန်ပေးမယ်ဟုတ်လားဆိုဗီယက်ပြည်အောင်စုကိုကျွန်တော်ဥပမာပေးမယ်ဆိုဗီယက်ပြည်အောင်စုဆိုရင်ကျွန်တော်မြင်ပါဒီဆိုဗီယက်ဆိုတဲ့ naming ပေါ့ဆိုဗီယက်ဆိုတဲ့အဲ့အမည်နာမကို၌ဒီအချုပ်ချာအာဏာပုံစံကို၌ကဘယ်တော့မှဒီရုရှားရဲ့တမိုင်းမှာဒီအဲ့လိုမျိုးဆိုဗီယက်ပြည်အောင်စုကိုဖွဲ့စည်းရေးနေမှာပါတခြားနိုင်ငံတွေရဲ့တမိုင်းမှာဆိုတော့ဒီအချုပ်ချာအာဏာဟိုနာမည်ပေးတဲ့ပုံစံပြီးတော့ဒီအချုပ်ချာအာဏာကိုဖွဲ့စည်းတဲ့ပုံစံကဘယ်တော့မှဒီဆိုတော့သူတို့ရဲ့တမိုင်းမှာရှိခဲ့တဲ့အဲ့လိုမျိုးလူမျိုးရဲ့အထိုင်တွေမှာမရှိခဲ့ဘူးဆိုတာကိုရှိခဲ့ဘူးဒီဆိုဗီယက်ဆိုတဲ့ naming อ่ะအဲ့လိုမျိုးနာမည်อ่ะမိနာမอ่ะအစ်စ်ဖြစ်ခဲ့တယ်ဆိုတာကိုကျွန်တော်ပြောခြင်းတယ်ပြီးတော့ဒီအစ်စ်နာမည်အစ်စ်ဟာအဲ့လိုမျိုးလူမျိုးတွေဘာသာတရားတွေပြီးတော့နာမည်တွေအကုန်လုံးအဲ့လိုမျိုးဖြတ်ကျော်ပြီးတော့ကျွန်တော်တို့စဉ်းစားရပြီးတော့အဲ့လိုမျိုးနိုင်ငံအစီအမံတစ်ခုစဉ်းစားချက်တစ်ခုပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကထူထောင်တာဖြစ်တယ်ဆိုတာကိုဖြစ်ကြဆိုကျွန်တော်ဥမာပေးခြင်းခုနကတယောက်ကမရှိဘူးလို့ပြောလို့ပေါ့နော်အဲ့လိုမျိုးမဖြစ်နိုင်ဘူးလို့ပြောလို့ပေါ့နော်ဥမာပြန်ဒါဒီလိုပြောလို့လည်းကျွန်တော်ကဆိုလို့ကျွန်တော်ကကွန်မြူနတီစနစ်ကိုသူက20ရာစုမှာအဲ့လိုမျိုးရုပ်ပြဆင်းမြက်ရုပ်ပြဆင်းမြက်အကုန်လုံးကြာရှုံးသွားတဲ့ဒီကွန်မြူနတီစနစ်ကိုလာပြီးတော့ဒီမှာကျွန်တော်တို့ဒီမှာလာပြီးကျင့်သုံးမှလားဆိုလို့ကျွန်တော်လာပြီးတော့ကျင့်သုံးမှုပြောနေရလားဆိုတာမဟုတ်ဘူးဆိုလို့ကျွန်တော်ပြောချင်တာတစ်ခုတည်းပဲကျွန်တော်တို့ကအချုပ်ချာအာဏာကိုစဉ်းစားတဲ့အခါမှာခုနကတီရှိနေခဲ့တဲ့ဆိုလိုချင်တာဒီလွတ်လပ်ရေးအစကတည်းကကျွန်တော်တို့ထူထောင်လာခဲ့တဲ့ကျွန်တော်လည်းလူမျိုးရေးအခြေခံပြီးပေါ့နော်လူမျိုးစုအခြေခံပြီးတော့လူမျိုးစုတွေနဲ့နယ်မြေနဲ့အဲ့လိုမျိုးချိတ်တွဲတက်မှတ်ပြီးတော့အဒီအခြေခံနဲ့ကျွန်တော်ထူထောင်လာခဲ့တဲ့ဒီအချုပ်ချာအထိုင်တစ်ခုလုံးကိုကျွန်တော်ကပြန်လည်စဉ်းစားဖို့ပေါ့နော်ဒီလိုပြန်လည်စဉ်းစားခြင်းအဖြစ်သာလင်းပြီးတော့ပြန်လည်စဉ်းစားခြင်းအဖြစ်သာလင်းပြီးတော့နယ်မြေတွေလူမျိုးတွေဒီအရာတွေကိုကြော်ဖြတ်ပြီးတော့ကျွန်တော်တို့စဉ်းစားရတဲ့ကြော်ဖြတ်ပြီးတော့တီးရှိရတယ်လို့မျိုးနိုင်ငံရေးအစီအမံတစ်ခုလူမှုစီးပွားစီမံကိန်းတစ်ခုအဖြစ်သာလေအဖြစ်သာလေကျွန်တော်တို့ကလက်ရှိပေါ့လက်ရှိလူမျိုးရေးပြဿနာပဲဖြစ်ဖြစ်ဒီလက်ရှိနိုင်ငံရေးအကျတဲ့ပဲဖြစ်ကျွန်တော်တို့ကပြည်လည်နိုင်မယ်လို့ကျွန်တော်ကယူဆတာခုနကအဓိကဘာကြောင့်လဲဆိုတော့ခုနကဗမာပြည်နယ်ဖွဲ့ရင်းဖွဲ့ရင်းကိစ္စနဲ့ပတ်သက်လို့ပြောရတယ်ဗမာပြည်နယ်ဖွဲ့ရင်းဟုတ်ပြီဗမာပြည်နယ်ဖွဲ့ရင်းကျွန်တော်တို့ကသမိုင်းစဉ်ဆက်တီးရှိလာခဲ့တဲ့မကျေနပ်မှုတွေကိုကျွန်တော်တို့ပြည်လည်ရာပြည်လည်ကြောင်း
ဖြစ်ကောင်းဖြစ်စင်နိုင်တယ်ဖြစ်စင်နိုင်တယ်ဖြစ်စင်နိုင်ဒါမဲ့ကျွန်တော်ထင်အဲ့ဒါတောင်ကျွန်တော်တို့ဆိုချင်တာအဲကျွန်တော်တိတ်လက်မခံချင်ဆိုချင်တာဘာမီနဲ့ဖွဲ့လိုက်ရင်တော့မှပဲကျွန်တော်ကဘာမီနဲ့ဖွဲ့လိုက်ချင်းရာသူဖြည့်ရှင်းမှုဂျိုးပန်းနဲ့ပြဿနာကို၌ကိုတော့ဖြည့်ရှင်းမှုအတွက်မလုံလောက်နေလို့ကျွန်တော်ထင်တယ်ဆိုချင်တာမကျေနပ်မှုပေါ့နော်မကျေနပ်မှုကိုကျွန်တော်ပြေလဲအောင်ဘာမီနဲ့ဖွဲ့ပေးမယ်ဆိုရင်တောင်မှပဲမကျေနပ်မှုကကျွန်တော်ပြေလဲမှာမဟုတ်လို့ကျွန်တော်ထင်တယ်ဘာလို့လဲအခုလက်ရှိတကယ်လက်တွေ့မှာပဲဖြစ်နေတဲ့ပြဿနာလက်တွေ့မှာပဲကျွန်တော်တို့အဲ့လိုမျိုးအချင်းချင်းဒီ CRBH တို့ဒီ NUG ဘက်ကလွေနေပြီးတော့ဒီဘက်ကတိုင်းသားလက်နက်ကိုင်းနေပြီးဒီ CS ဆိုတွေညှိနေအားလုံးပါဝင်နေအားလုံးပါဝင်ပြီးတော့ညှိနေဒီ NUCD မှာတောင်မှပဲအဲ့ပဲကျွန်တော်တို့ကဒီထက်ပိုပြီးတော့အခြေခံကြတဲ့ပြဿနာတစ်ခုကျွန်တော်တို့ကြုံနေရတယ်ပြီးတော့ကျွန်တော်ဒီကနေပြီးတော့ဘယ်လိုမျိုးအကောင်လုံးလုပ်ငန်းစဉ်တွေအခုရက်ဆိုင်နေအောင်တွေ့ရတယ်ပေါ့နော်ဟုတ်ဟုတ်အဲ့လောက်ပါပဲဟုတ်ဟုတ်ကဲ့ဆွေးနွေးပြရချင်ပြတော့ပါတယ်ဆိုတော့နောက်ဆုံးကမန်ကြီးပြီပေါ့နော်မန်ကြီးပြီတော့ပြန်ရောက်နေပြီပြီးတော့ဒီရှေ့ကဆွေးနွေးချက်တွေကျွန်တော်နှိမ့်ချုပ်ပြီးတော့ပို့ထားတယ်ဒီနောက်ဆုံးအပိတ်လည်းပြီးမယ်ထင်တယ်ပေါ့နော်ဆိုတော့ဒီပုံမှန်အခြေခံပြီးတော့မန်ကြီးပြနေတယ်နောက်ဆုံးပိတ်ပေါ့နော်ဒီအဲဆွေးနွေးချက်တာလေးဆွေးနွေးဖို့ဖိတ်ခေါ်ပါတယ်အချိန်ကမရပါဘူးဟုတ်ကဲ့ပါဆိုတော့ဆော့ဆော့တော့အရင်ကြားထဲမှာအများကြီးပေါ့နော်ပြက်ကြံခဲ့တဲ့တကြောင်မလို့အခုနောက်ဆုံးပြန်ပြောတာအချိန်နည်းနည်းတော့ပိုရဖို့တော့မျှော်လင့်ပါတယ်ဆိုတော့အခုနောက်ဆုံးကိုဟင်းတဲ့ကြောင့်နဲ့ကိုအောင်ဖုံးမော်ပြောတာနှစ်ခုကိုတော့မှီလိုက်ပါတယ်မှီလိုက်တဲ့အခါမှာဘာကိုရလိုက်တယ်လဲဆိုတော့လူမှုစီးပွားနဲ့ဒီဆိုဗီယက်ယူနီယံကိစ္စဥပမာပြောတာတွေကိုဟိုရလိုက်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့နည်းနည်းဟိုဖြည့်ပြီးတော့ပြောချင်တယ်ကိုရဲထက်ကြီးဖြစ်နိုင်တဲ့အချိန်နည်းနည်းလောက်ပို့ပေးပါဂျားထဲမှာလည်းမပြောခဲ့ရတာပြီးတော့မကြားခဲ့ရလွတ်ခဲ့ရတာများတော့များတာကြောင့်မလို့ပေါ့ဆိုတော့ဟိုလူမှုစီးပွားနဲ့ပတ်သက်ပြီးတော့ပေါ့နော်အရင်ပြောချင်ပါတယ်လူမှုစီးပွားရှုထောင့်ဆိုတော့ဒီလူမှုစီးပွားလူတန်းစားဆိုတာကကိုနိုင်ကူကဒီလူမှုရေးနဲ့နိုင်ငံရေး identity လေးတဲကိုမှာပါဝင်တဲ့ identity တစ်ခုဖြစ်ပါတယ်ဆိုတော့လူမျိုးရေး identity တစ်ခုဖြစ်တယ်လို့ဒီလူမှုစီးပွားလူတန်းစားဆိုတာလည်း identity တစ်ခုဖြစ်တယ်ဒါပေမဲ့အဲ့ဒါတွေပဲမကဘဲနဲ့ဒီကိုယ်ကိုယ်ယုံကြည်မှုတွေဘာသာစကားတွေဓလေ့ယဉ်ကျေးမှုတွေနောက်ဒီပညာရေးအသက်အရွယ်ကြားမဂျန်ဒါလိင်စိတ်တိမ်ညွှန်းမှုရုပ်ပိုင်းဆိုင်ပိုင်းမတန်ဆွမ်းမှုရုပ်ရည်ပုံမှန်အစရှိတဲ့ identity တွေအများကြီးပဲရှိတယ်ထဲမှာတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်မှာလဲဆိုတဲ့ဟာစဉ်းစားချက်တွေဆိုပြီးတော့ပြောလိုက်တာကိုနည်းနည်းမှီလိုက်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောချင်တာကဒီ Federal Unit ဖွဲ့စည်းရေးဆိုပြီးတော့ပြောနေတဲ့ကိစ္စကဒါကဖွဲ့စည်းပုံအခြေခံဥပဒေရ legally ရှုထောင့်ကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေရနိုင်ငံတစ်နိုင်ငံရဲ့ဖွဲ့စည်းပုံ structure ဆိုတဲ့ကိစ္စဖြစ်ပါတယ်ဆိုတော့ဒါကအဲ့ဒီ structure ထဲမှာအဲ့ဒီအစိပ်ပိုင်းနေထဲမှာနေထိုင်မဲ့အဲ့ဒီဖွဲ့စည်းပုံနေထဲမှာဘာတွေပါမှာလဲဆိုတော့ဘယ်အဲ့ဒီနောက်မှာမှာဒီဘယ် unit မှာပဲနေတဲ့ဘသူပဲဖြစ်ပလေဖြစ်ပလေစေလူများစုပဲဖြစ်ဖြစ်လူနည်းစုပဲဖြစ်ဖြစ်လူနည်းစုတွေအတွင်းကလူနည်းစုတွေ minority within minority ရဲ့ပါဝင်ဒီမှာလဲ minority within minority နဲ့ပတ်သက်ပြီးတော့ထည့်ပြောသွားတာဆော့ဆော့ကကြားလိုက်ပါတယ်အဲ့လိုကြားရတဲ့တည်းလဲဝမ်းသာပါတယ်ကျမတို့တွေဒီကိစ္စကိုအများတန်းပြောနေပြီမဲ့ဒါကအမြဲတမ်းအတန်ကနည်းနေခဲ့တယ်ပေါ့နော်အခုလိုမျိုးဟိုပြောလာတဲ့အတန်ဟိုထပ်ပြီးတော့ရှိလာတဲ့အတွက်ကြောင့်မလို့ဝမ်းသာတယ်ကြိုလဲကြိုဆိုပါတယ်ဆိုတော့ဒါမဲ့ထားပါတော့ပြန်ကောက်ရလို့ရှင်လူများစုပဲဖြစ်စေလူနည်းစုပဲဖြစ်စေဘယ် unit မှာနေတဲ့ဘယ်သူပင်ဖြစ်စေလူနည်းစုတွေအတွင်းကတွင်းမှာထပ်ပြီးတော့အလိုနှစ်ထပ်ကန်းသုံးထပ်ကန်းဖြစ်ရတဲ့လူနည်းစုတွေပဲဖြစ်လေစေပေါ့နော်ဒီအရာအလုံးရဲ့ဒီလွတ်လပ်ရေးတာဝန်ကြီးများရေးတရားမျှတရေးကာကွယ်စောင့်ရှောက်ဖို့အတွက်ဘာတွေထပ်လုပ်ရမှာလဲစစောတော့ကပြောတယ်ဒီ unit ဆိုတာဒီ structure ကိစ္စဖြစ်တယ်အဲ့ဒီ structure ပြီးတော့မှအဲ့ဒီ structure တွေထဲမှာနေထိုင်မဲ့သူတိုင်းသူတိုင်းအတွက်အကာအကွယ်ကာကွယ်စောင့်ရှောက်မှုသူတို့ရဲ့ဒီ identity အားလုံးအတွက်ကာကွယ် identity ဆိုတာနဲ့ပတ်သက်ပြီးတော့လေစစောတော့ကအချင်းပြောသွားတယ်လို့ပေါ့နော်အားလုံးပါဝင်တဲ့ဟာပဲအဲ့ဒီဟာကိုကာကွယ်စောင့်ရှောက်ဖို့ဘာလုပ်ရမှာလဲဆိုတော့ဒီနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြီးတော့ဒီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတွေပြီးလို့ရှိရင်ဒီခွဲခြားဆက်ဆံမှုစန့်ကျင်တဲ့ဥပဒေစန့်ကျင်ရေးဥပဒေဆိုတာမျိုးအစ်တစ်ခုပေါ့နော်လောက်ကြရမယ်အဲ့ဒီဥပဒေအပါအဝင်နောက်ထပ်အလားတူကာကွယ်ပေးတဲ့ဥပဒေတွေနောက်ပြီးတော့ဒီကိုတာစနစ်လိုမျိုးယာယီအစီအမံတွေဒါပေမဲ့ဒီမှာလေကိုတာစနစ်ဆိုတာယူပေါက်ကလေးတွေရှိတတ်တယ်ကိုတာဖြစ်ရင်ပြီးရောဆိုပြီးတော့ထည့်တဲ့ဟာတွေဥပမာအမျိုးသမီး30ရာခိုင်နှုန်းပါရမယ်ဆိုပြီးတော့ဟို30ရာခိုင်နှုန်းဆိုတဲ့နေရာမှာ decision making level မဟုတ်ဘဲနဲ့ဟိုအမျိုးသမီးပါရင်ပြီးရောဟိုထည့်တာမျိုးတွေဖြစ်တယ်လို့မျိုးလူနည်းစုတွေလည်းအဲ့လိုထဲ့တာမျိုးတွေဖြစ်တတ်တာကြောင့်မလို့အဲ့ဒီယူပေါက်ကလေးတွေကိုတတိထားဖို့လိုတာကြောင့်မလို့စစ်ပါစနစ်တွေရှိရမယ်နောက်ပြီးတော့ reserve ပ
bono, seek the loaded Harry Shiame, any loom you amuse on go, Ure down ya muaraya institution ya stretcher ya a gag where be moody lower matchaba. Any negotiation in the music in a unizoraga stretcher gets up it. A stretcher in mamma nitayame, do they do rang you rang the gag where they go, Tilomu Ure down ya muaraya institution ya sabido, loja ma pite. Now be all. Soviet Union and better view of your daughter, let you have it. Soviet Union, Soviet Union, down with your resolution. Soviet Union, the community that could read in Macabu, federal shooter on it, your resolution, and Macauna Ubama, Richard. So a bar below down Macauna resolution, two Ubama count to me as you jam shoe on. So, bar down Macauna resolution, eh? Oh, federal nine and you teach on a bones any bono. They are young, my point. Sorry, va. Go ahead at the child out TV, Luya. Ho, pick up, Yama. Oh, sorry, va. So, Soviet Union, Belule, so, my federal nine and you did tell me solution, and the Mayoja Bones and Ishia, my coming together, holding together as I see the Piemono, I daddy about. So, any Nayama, Soviet Union, Apowing, Idiobiavo, Idiobia solution, a lumioche, beauty, or federal bonsan, so be a biojalish, damn it, Idiobia, Soviet Union, Mephima, through a papier de lace, or Edima, a digger of winnabo, sinine, damo nanga, and atadi, she had to go, eh, when I ya. D nine am I, D downzu, D town may so be do. Through a atadi, you be a general lumiozu, regenerate identity, along with bound heavy do. ဒီတောင်စုဆိုပြီးတော့တီထောင်နဲ့ပုံစံရှိတယ်အဲ့ဒါကိုဖွင့်တင်းတူကဲသားလို့ခေါ်တယ်အဲ့ဒီမှာဖက်ဒရယ်ဆိုတဲ့ပုံစံနေဖွဲ့စည်းပုံခြေကဥပဒေမှာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အပေါ်ယံမှာရှိနေလိမ့်မယ်ဒါပေမဲ့တကယ်လက်တွေမှာအဲ့ဒါဒီပြည်နယ်တွေနဲ့ဒီနယ်တွေမှာနေထိုင်တဲ့လူတွေရဲ့ဒဏ်တူရင်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တကယ်မရှိဘူးအင်အားအသာကြီးရတ
ားတွေကဒီနိုင်ငံမှာရှိတဲ့ပြဿနာတွေကိုတကယ်တမ်းအမှန်တကယ်တမ်းဖြေရှင်းနိုင်စမ်းမရှိဘူးပေါ့နော်ဆိုတော့ဟိုဆိုဗီယက်ယူနီယံဒီအဲ့ဒီလိုမျိုးဟာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါတခုကနောက်ထပ်နိုင်ငံနာမည်အသစ်နဲ့ပတ်သက်ပြီးတော့လည်းကြားလိုက်တာတခုတော့ရှိရယ်ပေါ့နော်ဆိုတော့နိုင်ငံနာမည်အသစ်ကိုဟိုလေလိုအပ်တယ်ဆိုတဲ့ဟာနဲ့ပတ်သက်လို့ရှိရင်တော့လုံးဝသဘောတူတယ်ဒါကျမတို့တွေအမြဲတမ်းလွန်ခဲ့တဲ့နှစ်ပေါင်းများစွာတွေကပြောနေရတဲ့အရာပေါ့နော်ဒါအခုအဲ့ဒီလိုမျိုးဟိုအရင်တော့ကတော့အဲ့လိုနိုင်ငံနာမည်အသစ်ဆိုတာပြောတာနဲ့တည်းဟိုအခုတင်အစဲတန်ကြတာမဟုတ်ဘူးပေါ့နော်လူတွေကအမြဲတမ်းတောက်လျှောက်အရင်တော့ဆိုဒီလောက်တောင်လက်ခံနိုင်စွာမရှိဘူးအခုကတော့နည်းနည်းပို့ပြီးတော့တိုးတက်လာတာလို့တော့ဟိုပြောရမှာပေါ့အဲ့တုန်းကဆိုပို့ပြီးတော့တောင်မှဟိုလက်မခံကြတဲ့အနေအထားရှိတယ်ဒါပေမဲ့ဘာပဲပြောပြောဒီနိုင်ငံမှာနိုင်ငံနာမည်အသစ်ပေါ့နော်ဟိုအားလုံးကိုကိုစားပြုနိုင်တဲ့နောက်ပြီးအထူးသဖြင့်ကတော့တစုတစ်ဖွဲ့ကိုပဲကိုစားပြုတဲ့ပေါ့နော်နာမည်မျိုးမဖြစ်ဖို့အတွက်ကိုဟိုအတူနေကြမယ်ဟေ့ဆိုလို့ရှိရင်တော့အားလုံးကိုကိုစားပြုတဲ့နိုင်ငံနာမည်အသစ်ပေါ့နော်ပါဖို့ဟိုဖွဲ့ဟိုပေးကြဖို့ပေါ့နော်အဲ့ဒါကိုတော့ဖြစ်စေခြင်းနဲ့အဲ့ဒီလိုမျိုးပြောကြတဲ့အမြင်တွေကိုလည်းထောက်ခံတယ်ဆိုတော့နောက်ဆုံးတစ်ခုထပ်ပြီးတော့ပြောချင်တာကတော့အခုပေါ့နော်ဒီလိုမျိုးဗမာမြန်မာဆိုတဲ့ကိစ္စကိုလူမျိုးအခြေပြုဆိုပြီးတော့လောက်ကြမဲ့ကိစ္စကိုလက်မခံတာစန့်ကျင်တာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီအမြင်တွေကိုကောင်းကောင်းနားလည်တယ်ဆိုတာကိုပြောချင်တာပါအဲ့ဒါဘာလဲဆိုတော့လွန်ခဲ့တဲ့73နှစ်နဲ့74နှစ်ကကျွန်မကိုကျွန်မပြန်မြင်ရတယ်လို့ပဲပေါ့နော်အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်အခုဒီဟာကိုအခြေဘက်ကနေစန့်ကျင်ပြီးတော့ပြောကြတယ်လို့ပြောကြတဲ့နေရာမှာကျွန်မရှိနေခဲ့တာဆိုတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဗောနော်ဒီလိုလူမျိုးအခြေပြုပြီးတော့သွားရမယ်ဆိုတဲ့ဟာတွေကိုလက်မခံခဲ့တဲ့မကြိုက်နှစ်သက်ခဲ့တဲ့အထင်မှာကျွန်မလည်းပါခဲ့တယ်ဗောဒါပေမဲ့အဲ့ဒီလိုကနေပြီးတော့ဘာကြောင့်မို့လို့ဒီလိုမျိုးဗောနော်ပြောင်းလဲသွားရတာလဲဆိုတဲ့ဟာကိုနည်းနည်းလေးဗောနော်အချိန်လေးနည်းနည်းယူပြီးတော့ပြောချင်ပါတယ်ဆိုတော့ဟိုနည်းနည်းကြာနေတာ sorry ပါဆိုတော့ဘာကြောင့်လဲဆိုတော့အဲ့ဒီလွန်ခဲ့တဲ့10နှစ်တာကာလအတွင်းမှာကျမကဒီပြည်တွင်းစစ်နယ်ပေါ့နော်ဗမာမဟုတ်တဲ့လူမျိုးစုတွေရဲ့တော်လှန်ရေးတွေရုန်းကန်မှုတွေကိုအဝေးကနေစာတွေ့တာမကဘဲနဲ့ပေါ့နော်မြေပြင်လက်တွေ့ဘဝရုန်းကန်မှုတွေကအနီးကပ်နေထိုင်လေ့လာသိရှိနားလည်နိုင်ခွင့်ပေါ့နော်ရခဲ့တယ်အဲ့ဒါ privilege တစ်ခုလို့ဆိုရင်လည်းဆိုနိုင်မှာပေါ့ဆိုတော့အဲ့ဒီလိုမျိုးအနီးကပ်လေ့လာသိရှိနားလည်ခွင့်ရခဲ့တဲ့အခွင့်အတူရှိတာကြောင့်မို့လို့ဒီကိစ္စကအရင်တော့ကကျွန်မပြောခဲ့တယ်လို့မျိုးဒီလိုလူမျိုးရေးကိစ္စမပြောဘူးဆိုပြီးတော့လွယ်လွယ်လေးညင်းလိုက်ဘလို့လူမျိုးရေးအခြေပြုတဲ့ဟာတွေလက်မခံဘူးဆိုပြီးတော့လွယ်လွယ်လေးညင်းလိုက်ပြီးတော့ရှောင်လွဲလို့ရတဲ့ကိစ္စမဟုတ်ဘဲနဲ့တက်တဲ့ရင်ဆိုင်ပြီးတော့ဗောနော် address လုံးမှရမယ်ဆိုတဲ့အမြင်ကိုရလာခဲ့တဲ့အကြောင်းရင်းတွေတခုဖြစ်တယ်ဗောနော်ဆိုတော့
ลูกမျိုးအခြေပြုတဲ့ဆိုတဲ့ဟာကပြဿနာတွေများတယ်ဆိုတာအရင်တော့ကလည်းမြင်တယ်လို့အခုလည်းမြင်တယ်ဒါပေမဲ့အဲ့ဒါရှောင်လွှဲတဲ့ဟာအဖြစ်မဟုတ်ဘူးအဲ့ဒီရှိနေတဲ့အရှိတရားကိုတက်တက်ဖြည့်ရှင်းပြီးတော့သွားမှရမယ်ဆိုတဲ့ဟာကိုပေါ့နော်မြင်လာတယ်ဒါကပြဿနာဖြစ်လို့အဖြစ်ရဲ့အစိတ်ပိုင်းလည်းဖြစ်တယ်ဆိုတာကိုမြင်လာတယ်ဆိုတော့ဟိုအဲ့ဒါကြောင့်မယ်ဒီလိုမျိုးပ
ဒီလူမျိုးစွတ်ထက်ပြီးတော့အစပိုင်းမှာပြောရတယ်လို့ဆိုလို့ရှိရင်လူမျိုးအခြေပြုဆိုတဲ့ဟာလက်မခံဘူးဆိုတော့အခုပြောနေကြတဲ့ဟာဒီရှစ်ပြည်နယ်မူလည်းမဟုတ်ဘူးအဲ့ဒီရှစ်ပြည်နယ်ဆိုတော့ဘူရဲ့အောက်မှာအစင်းစင်တော့တိုးတက်ပြောင်းလဲမှုတွေဆိုတာလည်းဈာရဲမှာအများကြီးဖြစ်နေပြီအခုပြောနေကြတဲ့ဟာတွေကဘယ်သူမှရှစ်ပြည်နယ်မူပြောနေတာလည်းမဟုတ်တော့တဲ့အကြောင်းမလို့ရှစ်ပြည်နယ
logo, Pietanari, and the Pine Muri inside Nigeria Ludio, a Kulumu Tao, Piacimo, Lampunette, Mono, Adare chain, which I need a kite and Jarama, Lumio Chim, Punello, Tuapio Lucien, Eradi, Cojins, as a Shia, Yaula, Tayaela, Elunine, the Gay Piacin, I'm last, or at Yamio Senao Lue, Lieutenant Bono. So da, a cubionire ha, Lumio de Curele. Mahovu, Lumio, but we each of you all. Now we are Lumiore, so cheer and Nayarima, Mudamia, so at the Mudamia, so there's a galon of a piacin our lure one. So Eddie Lumio Pons and Mules on it, a chony, chomies or a harriga. Dwajavos or a harri, go to carpoon, you are sin as I will lure bono. So Rabab. Janaro Biozari, may I be she one, or Dila Chinkanagalina, Yora, Paluma, or Malone Lahu, Tame, a jam yanime, the Jamuluba, Jesuitima. Okay, Jesus did my daro, general binded body. Now, now Lady Gaysa said the engineer, Sunny Almond. So, general recording of general big light domain, who the charge Sunny International Tapito, and Lutu was really Yabari. Along day out, be that speaker level, not the new day out, the new debate books I'm going to know about, the new balance and the Jesus Niagamai, they are there to be upon us. So, I shall jump my way and like by me.